မင်္ဂလာညချမ်းလေးပါရှင်ကျမတို့ရဲ့ e-story entertainment channel ကနေပရိသတ်တွေကြိုင်ဘုသူတော်ရဆရာစိတ်ဝင်စားဖွယ်ရာအကြောင်းအရာတွေနဲ့ဇာတ်လမ်းလေးတွေကိုအမြဲတမ်းထုတ်လင်းပေးနေပါတယ်။ဒီကနေ့မှာလည်း YouTube channel ပရိသတ်တွေအတွက်စိတ်ဝင်စားဖွယ်ရာဇာတ်လမ်းကောင်းနေတဲ့ကမှစာရေးဆရာတရိတ်ဆက်ကရဲ့နဲ့ရဲတောင်မှနမီအောင်ဆိုတဲ့ဇာတ်လမ်းအသစ်လေးကိုကျမညီမကတင်ဆက်ပေးရမှာဖြစ်ပါတယ်။အဲအကြောင်းလဲ channel ပရိသတ်တွေကဘုသူတော်ရဆရာစိတ်ဝင်စားဖွယ်ဇာတ်လမ်းလေးတွေကိုအမြဲတမ်းဆင်ကျင်နေဆိုရင်တော့ e-story entertainment channel လေးကို subscribe လေးလုပ်ထားပြီးတလက်ဆိုင်မှာဘီနာကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ကြပါဦးနော်။ကျေးဇူးပါရှင်။ရခိုင်ပြည်နယ်ကရှီဟောင်းရင်ကျေးမှုထွန်းကားတဲ့နေရာဖြစ်တဲ့လို့မြန်မာနိုင်ငံနဲ့နမိတ်ကိုအနာဘတ်မျက်နှာစာမှာတိုင်းတစ်ပွင့်ကာရန်ထားတဲ့ပြည်နယ်တစ်ခုလည်းဖြစ်ပေတယ်။မြန်မာနိုင်ငံရဲ့အတွင်းနမိတ်ကြီးတဲ့ရိုးမတောင်နှင်းကြီးနဲ့မှရခိုင်ရိုးမလို့ခေါ်တဲ့အနောက်ရိုးမတောင်နှင်းကြီးကရခိုင်ပြည်နယ်အတွင်းမှာရှိရယ်။ဒါအပြင်ရှီဟောင်းမွေနစ်တဲရှိနေသေးတဲ့တမိုင်းဝင်မြို့ဟောင်းလို့ခေါ်တဲ့မြောက်ဦးရမဝရီမြို့ဟောင်းဝေတာမျိုးဟာစသည်တော့ပြင်အချာရှိဟောင်းနေရာများစွာမှလည်းရခိုင်ပြည်နယ်တွင်မှရှိကြတယ်။မြတ်စွာဘုရားရဲ့တတော်ရည်နဲ့တိထားကိုးကွယ်တဲ့မုနိကိုစုမှတဆူပါဝင်တဲ့မဟာမုနိရုပ်ဘွားတော်မှရခိုင်ပြည်နယ်ကြောက်တော်မှရှိရယ်။မုနိကိုစုကတော့တာရင်တာနယ်ပြည်မှာဘုရားရှင်ရဲ့ဆန်တော်ကိုထာပနာပြီးကြကြမင်းတဲတဲ့စုနာမုနိပြမပြည်မှာမြတ်စွာဘုရားဝိလေတော်ကိုထာပနာပြီးပြမမင်းတဲတဲ့ဒုတမုနိကပလဝဲပြည်မှာဆန်နတာရာမုနိရာဇကြိုပြည်မှာရာဇာမုနိဟိမဝနာတာမှာလောကမုနိရှံဘဲလာမှာညာနာမုနိတညရိယခိုင်ပြည်နယ်မှာမဟာမုနိအမရပူရာမန္တလေးမှာဆန္နာမုနိစတဲ့မုနိကိုစုဖြစ်ပေတယ်။ကျောက်တော်မှာရှိရဲ့မဟာမုနိရုပ်ဘွားတော်ကမြတ်စွာဘုရားရင်ွေတော်လှူထားတဲ့ရုပ်ဘွားတော်တဆုဖြစ်ပေတယ်။ရခိုင်ပြည်နယ်ကဘင်္ဂလားပင်လယ်နဲ့မျက်နှာချင်းဆိုင်ရှိနေပြီးအားနှစ်စဉ်ဘင်္ဂလားပင်လယ်ဘက်မှလာတဲ့လေတံမိုးတံမုန်တိုင်းတံတွေကိုနှစ်စဉ်ခံရတဲ့ပြည်နယ်တစ်ခုဖြစ်တယ်။ဒါကြောင့်အနောက်ဘက်ပင်လယ်ရှိတဲ့နေရာမှာကျွန်းစုပေါင်းများစွာကကာရန်ထားကြ၏အနောက်ရိုးမှာတောင်နှင်းကြီးတွေကလည်းအနောက်ဘက်တတိုင်းတပွဲလေတံမိုးတံမုန်တိုင်းတံကိုကာကွယ်တားဆီးပေးထားကြလေတယ်အခုရိုးမှာတစ်တော်ကြီးပြက်စီသွားတဲ့အခါလေပြင်းနေမုန်တိုင်းတွေကရိုးမှာကိုကြောကရခိုင်ပြည်နယ်အတွင်းအလွယ်တကူဝင်ရောက်လာကြခြင်းဖြစ်ပေတယ်အရင်ကတစ်တော်ကြီးမှာကာကွယ်တားဆီးထားတာကြောင့်အလွယ်တကူမဝင်နိုင်ပေမဲ့တစ်တော်ကြီးတွေမရှိရတဲ့အခါအလွယ်တကူပဲဝင်ရောက်နိုင်ကြခြင်းဖြစ်ပေတယ်ဥပမာပြောရရင်တော့ကာကွယ်မှုတွေပေးမှုမရှိတဲ့အခါအန္တရာယ်တွေကအလွယ်တကူဝင်ရောက်နိုင်သလိုဖြစ်ပေတယ်။လွန်ခဲ့တဲ့နှစ်ပေါင်း90ကျော်လောက်ကဆိုရင်ရခိုင်ပြည်နယ်အတွင်းမှာတနေရနဲ့တနေရသွားလာဖို့ကမလွယ်ကူလာပေ။ရိုးမတောင်နဲ့တစ်တော်ကြီးရဲ့မြစ်ကြီးတွေရှိတာကြောင့်သွားလာဖို့ကခက်ခဲခဲ့ခြင်းဖြစ်တယ်။ဒါပေမဲ့လည်းမြောက်ဘက်မှာချင်းပြည်နယ်နာဂတောင်နှင်းကြီးတွေနဲ့ဒိဆက်မှုရှိနေတာကြောင့်တစ်တော်ကြီးတွေကရှိတဲ့လောက်ရှိပြီးတန်းတန်းလောက်တော့ကျန်နေသေးတယ်။ရခိုင်ပြည်နယ်ကကျွန်းစုတွေပေါ်သလိုမြစ်ချောင်းတွေလည်းပေါ်တဲ့နေရာဖြစ်တယ်။နမေကြီးရဲ့မြစ်တစ်စင်းကကစ်ပါနဒီမြစ်ဖြစ်ပေတယ်။အမြင့်ဆုံးတောင်တန်းကြီးတွေကအနောက်ရိုးမှာတောင်တန်းကြီးဖြစ်ပြီးတော့မြောက်ဘက်မှာရှိတဲ့ချင်းတောင်တန်းကြီးနဲ့တစ်ဆက်တည်းဖြစ်တယ်။ဒါ့အပြင်အခြားတောင်တွေလည်းရှိပေသေးတယ်။အဲ့ဒီတောင်တွေထဲမှာတော့ပေပေါင်း6528ပေမြင့်တဲ့စွန်တောင်လည်းပါဝင်ဖြစ်တယ်။စွန်တောင်ရှိတဲ့နေရာကရခိုင်ပြည်နယ်အရှေ့ဘက်မှာဖြစ်တယ်။ချင်းပြည်နယ်ဘက်မှာလာတဲ့လေးမျိုးမြင်းအောက်ဘက်မှာလာတဲ့တလက်ချောင်းတို့ကမြစ်ပြာခံရရေဝေကုန်းတန်းမှာရှိပေတယ်။အရင်ကစွန်တောင်ရှိတဲ့နေရာတစ်ပိုင်းမှာလူသူနေထိုင်မှုမရှိဘဲတစ်တော်ကြီးတွေဖုံးလွှမ်းထားတဲ့လွင်ပြင်ကျဲကြီးသားရှိပေတယ်။အရှေ့ဘက်မှာစွန်တောင်အနောက်မြောက်ဘက်မှာမြောက်ဦးနဲ့မြောင်းပွဲအနောက်ဘက်မှာမြင်းမြောင်တောင်ဘက်မှာတလက်ချောင်းနဲ့အမ်ချောင်းတို့ဝန်းရံထားပြီးအလယ်မှာတစ်တော်ကြီးတွေသားရှိရဲ့လူနေထိုင်ခြင်းမရှိဘဲဒါပေမဲ့လည်းအမ်ချောင်းနဲ့တလက်ရွာတလက်ချောင်းနဲ့ရှိရဲ့ဘက်မှာလူနေထိုင်တဲ့ရွာတချို့ရှိပေတယ်။အချိန်ကာလက1945ခုနှစ်နောက်ပိုင်းကာလဖြစ်တယ်။မြန်မာတနိုင်ငံလောဗြိတိရှ်ရဲ့လက်အောက်မှာပဲရှိနေသေးတယ်။ဂျပန်ခေတ်လောဗြိတိရှ်ကိုလိုနီခေတ်နောက်ပိုင်းကာလဖြစ်ပေရာမြန်မာတနိုင်ငံလောစစ်ပေးစစ်တမ်းနှိမ့်ဆက်မှုတွေကြောင့်အလံမထူနိုင်သေးတဲ့အချိန်ကာလရှိရယ်။ရန်ကုန်မန္တလေးစတဲ့မြို့ကြီးမှာတော့စစ်ပေးစစ်တမ်းကြောင့်ဖွံ့ဖြိုးမှုမရှိသေးပဲအပြက်စီးများတဲ့နေရာအနှံ့ရှိနေကြရယ်။အခြားတိုင်းနဲ့ပြည်နယ်တွေမှာလည်းအရင်ကတည်းကစီကားတိုးတက်မှုမရှိပဲစည်ရဲတွေမှမတက်နိုင်သေးတဲ့အချိန်ကာလဖြစ်ပေရယ်။အဲ့ဒီချိန်ကလက်မဆက်တွယ်မှုခက်ခဲလာတဲ့ရခိုင်ပြည်နယ်ဘက်မှလည်းတာမန်အနေထားများသာရှိသေးတယ်။မြို့တွေပေါ်မှာငွေကြေးပြည့်စုံသူချို့သာနေထိုင်ကြရဲ့။မြို့နယ်ဝေးတဲ့ကျေးလက်တော်ရွာတွေမှာတာမန်လည်းလှူဆိုင်တာအနေများကြရဲ့။အဲ့ဒီထဲမှာတော့တလက်ချောင်းနဲ့နေရနေရာမှာရှိတဲ့တလက်ရွာကလည်းအပါအဝင်ဖြစ်တယ်။တလက်ရွာကအင်ဂျင်များတဲ့ရွာတစ်ရွာတော့မဟုတ်ပေ။အင်ဂျင်30-40သားရှိပြီးလက်လုလက်စားဆေးရသားအများစုနေထိုင်တဲ့ရွာဖြစ်တယ်။အများစုကရခိုင်လူမျိုးတွေဖြစ်ကြပြီးတစ်တော်လုံး၅ဖက်နဲ့အလုံးအမဲလိုက်တဲ့အလုံးလောက်ကဝင်းစားရှာကြရဲ့။တရမှာတော့ဒလက်ရွာသားဖိုးရွှေဆိုသူမအဖော်တယောက်နဲ့တူအမဲလိုက်ဖို့အတွက်စွန်တောင်နဲ့နေရတဲ့တော်တွေကိုသွားကြ၏သူရဲ့ဖော်ကငတိဆိုသူဖြစ်တယ်။နှစ်ယောက်စလုံးအသက်30ဝန်းကျင်လောက်သားရှိကြသေးတယ်။
သူတို့တွေကဒူလီတာလန်ကပ်ပါစားရလက်နက်တွေနဲ့စားနေကြီးခါထဲထားတဲ့ထရုတ်ထုတ်စီပါလာကြတယ်တော်ရဲရောက်တော့ဝေယုံတော်အတွက်မှညနေတွေဒူးစားစားတောင်းနေတဲ့ဝတ်တောင်းတကောင်ကိုတွေ့ရကြောင်းဒူးလေးနဲ့ချောင်းမြောင်းပြက်ခတ်ရထိမှန်နေဝတ်တောင်းကအတော်လေးကြည့်ရကြောင်းညချက်တိပေမဲ့လည်းချက်ချင်းမသေးပဲထွက်ပြေးသွားတာကြောင့်ဖိုးရွှေတို့နှစ်ယောက်လည်းနောက်မှလိုက်ကြလေတယ်တောဝတ်တောင်းကရှေ့ကိုထွက်နေတဲ့အဆွေနှစ်ချောင်းပါလာကြောင်းသတိထားကြရဲတနေရာမှပြန်လဲချောင်းမြောင်းတိုက်ခိုက်မဲ့အန်ရဲကိုသတိထားရဲတောဝတ်တောင်းဆွေကအနေနဲ့မတွေ့ခင်မှာတုံတိတိနဲ့တာမန်နေထားတာရှိပေမဲ့ရန်သူနဲ့တွေ့လို့တိုက်ခိုက်တဲ့အခါတားသွားလှန်သွားလို့ခြုံထန့်နေတတ်တယ်။ကြည့်လိုက်တဲ့များမှာတုံးကြော်အစိပ်ပါလာကြောင့်တော့ဝက်ကဝေဝေပြေးနိုင်မှာတော့မဟုတ်ပဲ။တနေရောင်ရောက်တဲ့အခါတောင်ဖို့တနေရောင်မှပုံကွယ်ကစောင့်ဆိုင်နေတဲ့တော့ဝက်ကပြေးထွက်လာပြီးမှအဆွေနဲ့ပကံဝင်ရောက်တိုက်ခိုက်တယ်။ဒါပေမဲ့လည်းကိုမအစိပ်လူများထိထားတာကြောင့်လင်းလင်းမြန်မြန်တိုက်ခိုက်ချင်တော့မပြူနိုင်ပေ။ဖိုးရွှေနဲ့ငတိတို့ကလည်းဝိုင်းရမုတ်ဆိုတဲ့ဖြစ်ကသတိထားပြီးသွားကြခြင်းဖြစ်တာကြောင့်ပြန်လည်တိုက်ခိုက်နိုင်ကြတယ်။တော်ရဲမှာမုတ်ဆိုးနှစ်ယောက်နဲ့ဝတ်တောင်တစ်ကောင်တို့ရဲ့တိုက်ပွဲကအတော်လေးကြမ်းနေ။အချိန်ကနေ့လယ်ပိုင်းသားရှိသေးတာကြောင့်နေရောင်ခြည်ကတစ်ပင်နေချမထိုးစင်ကြနေတယ်။တချိန်မှာတော့ဝတ်တောင်ကဖိုးရွှေရှိရာကိုပြေးဝင်လာကအဆွဲနဲ့ပတ်တယ်။ဖိုးရွှေကအဆွဲချက်ကိုလွတ်အောင်ရှောင်းကဒါနဲ့ခုတ်တယ်။ဒါချက်ထီတော့ဝတ်တောင်ကနဘေးကိုစိုက်ကြသွားကတောင်မိုးရှိရာဘက်ကိုခေါင်းတို့ဝင်သွားတယ်။ဝတ်တောင်းကမထနိုင်ပေမဲ့ဒေါရတကြီးနဲ့တောင်ဖို့ကိုအဆွေနဲ့ထိုးပတ်တယ်။ပစက်မလည်းမှန်ပြီးတလို့တကြီးကြီးအတံမျိုးထွက်နေပြီးပစက်မလည်းအမြုပ်တွေထွက်ကြနေတယ်။ဝတ်တောင်းတူးဆွာမှုကြောင့်တောင်ဖို့မှာဖြိုဖျက်လိုက်တလို့ဖြစ်ကမြေသားတွေပြိုကျလာ။အနေငယ်လာကြတော့တော့ဝတ်အတံပြောက်ကငြိမ်ထွက်သွားလေတော့တယ်။အဲ့ဒီခါမှာနှစ်ယောက်သားအနာကိုကပ်ပြီးကြည့်ကြတယ်။တော့ဝတ်ကတော့တင်းနေပြီ။အဲ့ဒီခါမှာပဲနှစ်ယောက်ကြည့်ကြနေတဲ့တောင်ဖို့တဝိုက်မှာအနေရောင်တွေဖြောင်းတဲ့နေရောင်တွေ့ရကြောင့်နှစ်ယောက်သားထိတ်လန့်သွားကနောက်ကိုဆုတ်သွားကြ诶တံဖို့တွေကအနေအောင်နေထွက်နေရဲ့ဟုတ်တယ်ငါတို့တရေချောက်နေရလားညီကင်းဘက်မှာတရေချောက်တာဖြစ်ပါမလားကွာဒါဖြစ်ပါလေသတိဆန်တကောင်ရဲ့မျက်လုံးကိုနေအောင်ထိလို့အနေအောင်ထွက်နေရဖြစ်မယ်မိချောင်းကြားတက်တဲ့မွေရဲ့မျက်လုံးကမိအောင်နေအောင်နဲ့ထိရင်အနေအောင်ထွက်တယ်ဖိုးရွှေအဲ့လိုပြောတော့ငတေမျက်လုံးပြူသွား诶စိတ်ထဲမှာလဲစိုရင်စိတ်ဝင်လာ诶ဒီလိုဆိုရင်တံပေါ်ထဲမှာအောင်းနေတယ်၊မွေကြီးတကောင်ဖြစ်မယ်ထင်တယ်။ဘယ်လိုလုပ်ကြမလဲ။သူထွက်မလာခင်တော့ဝက်ကိုအမြန်ဆွဲထုတ်ကြမှာဖြစ်မယ်။အဲ့လိုပြောကတည်နေတဲ့တော့ဝက်ရဲ့ခြေတော်ကိုတယောက်ချောင်းစီကိုင်းကအပြင်ကိုဆွဲထုတ်ကြတယ်။အတော်ဝေဝေရောက်မှတံပေါ်ရှိရာပြန်ကြည့်တော့တံပေါ်တွေမှာမွေကြီးတကောင်မှထွက်မလာပြီ။ဒါပေမဲ့လည်းနေအောင်နဲ့အနေအောင်တွေကတော့ဖျားတဲ့နေဆဲပဲရှိသေးတယ်။မွေတော့မဟုတ်ဘူးထင်တယ်။ဖိုးရွှေရေရွက်ကကပ်ပါကြလက်ကိုကိုင်းပြီးတံပေါ်ရှိရာကိုတချော့ပြန်သွားကကြည့်ရဲ့။တောင်ဖို့ကချတောင်ဖို့လို့ညီသားပေါ်တဲ့နေရာဖြစ်ပေ။ဒါကြောင့်အနီရောက်ထွက်နေတဲ့နေရာကိုကပ်ပါနဲ့တူးဆွားကြည့်အောင်ကွန်တီလုံးအရွယ်ခန့်ရှိတဲ့အကြောင်းညီတလုံးတွေ့ရအကြောင်းကောက်ယူလိုက်တယ်။ဒါတမုတ်ရှိတဲ့ဗရမများကြောက်ဖြစ်မယ်ထင်တယ်။ငါတို့ကဟန်ကြပဲ။နောက်တော့ကြောက်ကိုယူသားကငတေကိုပြရဲ။ဘလို့ကြောက်မျိုးလဲ။ငါလည်းမသိဘူးဗရမများဖြစ်မယ်လို့တော့ထင်တာပဲ။အဲ့ဒီစကားကြတော့ငတေကစဉ်းစားနေတယ်။သူကကြောက်ကိုမြင်တော့လဲစိတ်ဝင်စားမှုမရှိလားပဲ။ဗရမများဆိုတော့ရောင်းလိုက်ရင်ငွေများများတော့ရနိုင်တာပေါ့ဒါပေမဲ့ယူသွားလို့ဖြစ်ပါမလားဘာကြောင့်မဖြစ်ရမှာလဲစွန်တောင်ရဲ့ဟိုဘက်မှာတောင်တောင်ရှိသေးတယ်သိမဝေးဘူးတခါတလေအဲ့တောင်ရှိရဲ့ဘက်မှာအနီရောင်တွေဖြာတက်နေတယ်လို့တွေ့ကြရတယ်တချို့ကတော့နက်မီရောင်တောက်တာလို့ပြောကြရတယ်ဒီတော့ဘာဖြစ်လဲအဲ့ညဒဝိုက်ကပြစ်စီတယ်ကိုဘာမှယူသွားလို့မရဘူးလို့ပြောတန်ကြရတယ်ယူတဲ့သူတွေဘေးအန္တရာယ်ဆိုရင်လည်းတွေ့ပြီးမှတေချရတယ်လို့လည်းပြောကြရတယ်ငါတော့မချမ်းသာနေပါစေဒီလိုပြစ်စီရောမြူတင်မူမင်းရလဲကွာဒီလောက်အယူသိမနေစမ်းပါနဲ့ငါတို့ကနမင်းအောင်တောင်းဟာပြစ်စီကိုယူတာမှမဟုတ်တာတောထဲမှာတွေ့ရပြစ်စီကိုယူတာပဲဘာမှမဖြစ်လာပါဘူးမင်းကြောက်လို့မယူရင်လည်းနေပေါ့ငါတို့ယူသွားမယ်ရွာပြန်ရောက်လို့တိတဲ့လူတွေကိုပြပေးရင်မြို့သွားရောက်မယ်ငွေရလာရင်မင်းတို့တဝက်ခွဲပေးမယ်အဲ့လိုပြောပေးမယ်လဲငတေကတော့ဘာမှပြန်မပြောတော့ဘူးနောက်တော့တောဘက်ကိုဝလုံးနဲ့ရှုထန်းကရွာကိုပြန်ငဲကြ ਈ နောက်တနေ့ရောက်တော့ဖိုးရွှေကသူရလာတဲ့ကြောက်ကိုရွာလူကြီးကိုသွားပြရဲ့ရွာလူကြီးကလည်းတေတေချာချာမသိပဲနောက်တော့မင်းမြကိုသွားရောက်ရောင်းချဲငတိကိုခေါ်တော့လည်းမလိုက်ပဲမင်းမြရောက်တော့ကြောက်ရောင်ပေါ်လိုက်လံစုံစမ်းရမှာပလေးတယောက်ကတွေ့ရကြောင်းကက်ကိုခေါ်သွားကဌာနအုပ်ကိုပြောပြရဲ့ဌာနအုပ်ကမြို့အုပ်ကိုသွားပြောရဲ့မြို့အုပ်ကမျက်နှာဖြူသွေးပါသူကာရဲဖြစ်ပေရဲ့ကာရဲကကြောက်ကိုမြေုံနဲ့တန်မိုးရှိရဲ့ကြောက်တွင်ဖြစ်မှန်းတရားကြောင့်ဌာနအုပ်ကိုတင်တော်သလားစူတေးပေးလိုက်တယ်အဲ့နောက်မှာတော့ဖိုးရွှေထံမှာကြောက်ကိုငွေ900ပေးကဝယ်ယူထားလိုက်တယ်။ကိုလိုနီခေတ်ကငွေ900ရဲ့တန်ဖိုးကအတော်ကိုများလာ誒။ငွေ900ရတာနဲ့ဖိုးရွှေလည်းတယောက်တည်းရွာကိုပြန်လာခဲ့။အချိန်ကညနေပိုင်းအချိန်ကိုရောက်နေခဲ့ပြီ။တနေ့အောင်ရောက်တော့လူသုံးယောက်ထွက်လာပြီး
သူ့ကိုတပ်ဖြတ်ကကြောက်ရောင်းရတဲ့ငွေ900ကိုယူသားကြ၏နောက်တနေ့ရောက်မှဖိုးရွှေတယောက်လမ်းဘေးတနေရာမှာတိတ်ဆုံးနေအောင်တွေ့ရကြောင်းမိသားစုတွေကိုကြောင်းကြကအဲ့ညာတစ်ဝိုက်မှာပဲမြေမြုပ်တကြိုလိုက်ကြရလေတော့တယ်သူ့ကိုတပ်ဖြတ်သွားတဲ့သူကလည်းတခြားမဟုတ်ပဲငတေနဲ့အဖော်နှစ်ယောက်တို့ဖြစ်ပေတယ်အကျန်ရှိရငတေကကြောက်ရောင်းရကိုလိုက်မသွားပဲအဖော်နှစ်ယောက်ကိုခေါ်ပြီးလမ်းမဆောင်ကတပ်ဖြတ်လိုက်ခြင်းဖြစ်ပေတယ်ဝင်900ရတော့3ယောက်ခွဲယူကြတယ်ဒါပေမဲ့လည်းတစ္ဆာမရှိရငတေမှာကြာကြာမနေလိုက်ရပဲဖိုးရွှေကဝိညာဉ်ဘဝနဲ့ရလာပြီးချောင်းလန်ရအတက်တေးရလေတယ်အဲဒီနောက်မှာတော့လူသားမှုကပေါ်လာရငတေရဲ့အဖော်နှစ်ယောက်လည်းအပန်းခံကြရပြီးထောင်နှံဆန်ကြရလေရောအဲဒီဖြစ်တဲ့ကနမီးအောင်တောင်ပတ်မှာရတဲ့ပရမများနဲ့ပတ်သက်ပြီးဖြစ်ပျက်ခဲ့တဲ့အကြောင်းအရာချို့ပဲဖြစ်ပေရောအချိန်ကာလမှာမိုးရသည်ကုန်းသွားပြီဖြစ်တာကြောင့်ဆောင်းရသည်ဝင်ရောက်စားပြုလာတဲ့အချိန်ဖြစ်တယ်မိုးရသည်မှာရာသီဥတုဆိုးတာကြောင့်အလုံးမထွက်နိုင်ကြတဲ့လူသမားတွေမှာရာသီဥတုတာရတဲ့အချိန်ရောက်စားပြုတဲ့အချိန်မှာပဲအလုံးထွက်ဖို့အတွက်ပြင်ကြရည်ပင်လယ်ကမ်းခြေနဲ့နေရနေရတဲ့မှာနေထိုင်ကြသူတွေကလေကြီးလေငယ်တွေကိုအသုံးပြုကပင်လယ်ထွက်ဖို့ပြင်ဆင်ကြ၏နောက်ပိုင်းမှာစက်တက်ထားတဲ့လေတွေကိုအသုံးပြုကြပေမဲ့ရှေ့ကတော့ရွက်ခတ်တက်ဆရာတွေကိုအသုံးပြုကပင်လယ်ထွက်ကြရ၏ဒါကြောင့်ကမ်းနဲ့ဝေးရနေရရောက်တဲ့အထိလေနဲ့မသွားကြပေရုတ်တရက်ရာသီဥတုဖောက်ပြန်လာပါကချက်ချင်းပြန်နိုင်ဖို့အတွက်ကမ်းနဲ့နေရနေရတွေမှာသာပိုင်ချကြ၏ရှေ့ခါကနိုင်လွန်ချီနဲ့ရက်တဲ့အပိုက်တွေမရှိသေးတာကြောင့်တဲ့ရင်မတမခေါပြုတ်ရေးဆိုထားတဲ့ခြေပိုက်တွေကိုအသုံးပြုကြရရေးဆိုနေတဲ့ခါမှာအတော်လေးလေးလန်လာ၏ဒါပေမဲ့လည်းငါးပစုံရရှိမှုကအခုထက်ပိုများ၏အရင်ကပင်လယ်ထွက်သူတွေမများတာကြောင့်ငါးပစုံပေါ်တယ်အခုတော့ပင်လယ်ထွက်သူတွေများလာတာကြောင့်ပဲငါးပစုံတွေများများမရတော့ပေတစားမုံလာရောက်ပါကပင်လယ်ကမ်းခြေတစ်ချောင်းမှာရှိတဲ့တောင်မြေနေပေါ်ကိုလက်ဦးရှောက်ဖွေသူတွေဆင်လာကြ၏အဲ့ဒီအလောက်ကလေပိုက်မလို့ပဲတန်ချွန်တစ်ချောင်းနဲ့ပလိုင်းတစ်လုံးရှိုံနဲ့လှုပ်လို့ရတာကြောင့်အတော်များများလှုပ်ကြ誒အဲ့ဒီအချိန်အဲ့ဒီရာသီရောက်ပါကတောင်မြေနေပေါ်မှာလက်ဦးရှာသူတွေချွေချင်းလိမ့်နေကြ誒ဒါကပင်လယ်ကမ်းခြေနဲ့နေတဲ့နေရာဘက်မှာနေသူတွေလှုပ်ကိုင်းတဲ့အလုပ်ဖြစ်ပြီးပင်လယ်နဲ့ဝေးရနေရာမှာနေချသူတွေမှာတော့အဲ့ဒီလှုပ်ကိုမလှုပ်ကြပေတစ်တော်ကိုဝင်ကအမဲလိုက်တာတစ်ခွဲတဲ့အလုပ်တွေကိုလှုပ်ကြ誒တချို့ကတော့စွန့်စွန့်စားစားပြုလုပ်တဲ့အလုပ်တွေကိုလှုပ်တယ်ချင်းပြည်နယ်ဘက်မှာဆင်းလာတဲ့လေးမျိုးမြင့်နဲ့ရခိုင်ပြည်နယ်ဘက်မှာမြောက်ဘက်ကိုတက်လာတဲ့ဒလက်ချောင်းပြားအစုံတရားတဝိုက်ကိုရောက်အောင်သွားပြီးတော့ရွှေနဲ့ကြောက်မြင့်နာတွေကိုရှာဖွေကြ၏မြောက်ဘက်မှာတက်လာတဲ့မြစ်တစင်းကလည်းအဲ့ဒီနေရာထိတက်လာပြီးမှကွေဝိုက်ကအစုံတက်သွား၏အဲ့ဒီနေရာကမြစ်သုံးစင်းအစုံတရားနေရာဖြစ်ပေတယ်အဲ့ဒီနေရာတဝိုက်မှာလူနေတဲ့ရွာတွေမရှိဘဲတစ်တော်ကြီးတွေရွှေနုံတော်တွေသာနေရာယူထားကြ၏အဲ့ဒီနေရာတဝိုက်ကအတော်လေးကျန်ရာတော်ရုံမသွားရတဲ့နေရာမျိုးဖြစ်ပေတယ်ကျားဆင်မြဝဝဝနေပြန်ဒီအတက်ရာရွှေညွန်တော်တွေအတွဲမှာမိချောင်းကြီးရဲ့ရှိရဲ့အဲ့ဒီတော်ဝါတွေကအဲ့ဒီညာတဝိုက်ကိုရောက်လာချသူတိုင်းကိုအလုံးမပေးပဲဖမ်းဆီးချက်ပြကြကြရဲ့ဒါပြန်အဲ့ဒီညာမှာတဆေတရေကျက်မင်းစာဆရာတွေရဲ့၆လက်မှုကလည်းအတော်လေးကိုများလာရဲ့ဖန်ဖာရွာနဲ့မဝင်လာတဲ့တောအုပ်တွေမှာတွေ့ရတဲ့တရေမိရဲ့အကြောင်းကအဲ့ဒီဒေတာမှာနေထိုင်ချသူတိုင်းသိကြလေတယ်တရေမိရဲ့ရှိရဲ့ညာတဝိုက်မှာတစ်တော်တွေနဲ့ရွှေညွန်ထူတက်တဲ့ဒီရေတော်တွေရှိရဲ့အဲ့ဒီညာတွေကိုတွားရောက်သူတိုင်းအသက်ရှင်ရနေပြတ်မထွက်နိုင်တဲ့နေရာတွေဖြစ်ပေတယ်။နိုင်ငံသားတွေကအဖွဲလိုက်လာကအဲ့ဒီနေရာမှာတိတ်အဲမီရဲ့အကြောင်းကိုဝင်ရောက်လေလာကြတယ်။ဝင်ရောက်သွားသူတိုင်းအသက်ရှင်ရနေပြန်ထွက်လာခြင်းမျိုးမရှိသေးပေ။ဒီရတော်တွေမှာရှိတဲ့မိချောင်းကြီးရဲ့လက်ချောင်းကြောင့်တေးရတာလား၊ကျန်းစင်ဝက်မောမွေးစားရှိရဲ့တော်ဒရိတ်ဆန်တွေကြောင့်တေးရတာလားဒါမှမဟုတ်သစေတရေစားတဲ့ပရလောကသားတွေဖန်ဆာလို့တေးရတာလားအစိတ်တင်တာကြောင့်အလုံးတေးရတာလားဆိုတာတော့ဘယ်သူမှမသိကြပေ။ဒါပြင်မြစ်တောင်ခုမြစ်ဖြာပေါင်းစုံရနေရတဲ့ဝိုင်းမှာတောင်မြင့်ကြီးနှလုံးရှိရဲ့တောင်တလုံးကပေပေါင်း6528ပေမြင့်နဲ့ဆွန်တောင်ဖြစ်ပြီးချန်တလုံးကဒေသခံတွေကနမီးအောင်တောင်လိုနမည်ပေးထားတဲ့တောင်ဖြစ်တယ်။အဲ့ဒီတောင်ကပေ9200ခန့်မြင့်နဲ့နမီးအောင်တောင်ကနဲ့ချန်လာတာကြောင့်တချို့ကနဲ့ရဲတောင်လို့လည်းအလွယ်တကူခေါ်ကြရဲ့ဆွန်တောင်ကထူးခြားမှုမရှိလာပေမဲ့နမီးအောင်တောင်ကထူးခြားမှုရှိရဲ့အဲ့တောင်ရှိတဲ့နေရာကမကွေးတိုင်းချင်းပြည်နယ်နဲ့ရခိုင်ပြည်နယ်တို့ထိစပ်မှုရှိနေတဲ့နေရာမှာရှိကတောင်မျက်နှာစာကရခိုင်ပြည်နယ်ဘက်ကိုလှည့်ထား၏တောင်နေရာမှာအမျိုးသမီးတစ်ယောက်ရဲ့မျက်နှာပုံမျိုးပေါ်နေတယ်လူတွေပြုလုပ်ထားတာမဟုတ်ပဲသဘာဝတိုင်းဖြစ်ပေါ်နေခြင်းပဲဖြစ်တယ်ဥကောင်းမျက်လုံးနှာခေါင်းနဲ့ဗစက်ပေါက်တွေကထင်းထင်းရှားရှားရှိနေရအဝေးမှလန်ကြီးပါကအမျိုးသမီးမျက်နှာနဲ့တူနေခြင်းပဲဖြစ်တယ်ထူးဆန်းတဲ့အရာကဥကောင်းထိပ်စရုံးနဲ့တူတဲ့နေရာတစ်ဝိုက်ကိုနေအောင်ထိကျလာရဲ့အနီရောင်လေးနဲ့နေဖြာတက်လာတဲ့တချို့ကနမီးအောင်ဖြစ်တယ်လို့ထင်တာကြောင့်နမီးအောင်တောင်လို့ခေါ်ဝေါ်ကြခြင်းဖြစ်ပေတယ်တချို့ကလည်းဒါပရမြောင်နေအောင်ထိပ်ပြီးအယောင်တောက်နေရပဲဒီတိုင်းမှန်ရင်တော့ဒီပရမြောင်တခြားပရမြောင်မဖြစ်နိုင်ဘူးမိဖုရားကြီးစောမဲတီရဲ့ပရမြောင်ဖြစ်နိုင်တယ်ဒါကြောင့်တောင်နေရမှာသူ့မျက်နှာပေါ်နေတာဖြစ်မယ်အဲ့လိုထင်ကျေးပေးပြောဆိုကြတယ်ဗြဟ္မဒေဝီဆောမဲကြီးနဲ့ပတ်သက်တဲ့ရာဇဝင်သမိုင်းကြောင်းတွေကိုရခိုင်တိုင်းရင်းသားတိုင်းရင်းသူတွေသိသူများလား
တနေ့မှာတော့အဲ့ဒီနေရာတစ်ဝိုက်ကိုလူရွယ်၃ယောက်ရောက်လာကြတယ်။တခြားတော့မဟုတ်ပေ။ဒီမှာဆော်ဒီငမဲအောင်တို့၃ယောက်ဖြစ်ကြတယ်။၃ယောက်စလုံးကအသက်၂၅နှစ်ဝန်းကျင်အရွယ်သားရှိသေးတယ်။သူတို့၃ယောက်ကမြောင်းပွေအရှိတ်ဘက်မှာရှိတဲ့ရွှေလောင်းရွာမှာနေကြသူတွေဖြစ်တယ်။မြောင်းပွေကရွာကြီးတစ်ရွာဖြစ်တယ်လို့ရွှေလောင်းရွာကလည်းအင်ဂျင်များတဲ့ရွာတစ်ရွာဖြစ်တယ်။ရန်ခိုင်နယ်ဘင်္ဂါလီတွေအများဆုံးရှိပြီးချင်းနဲ့ဗမာလူမျိုးချိုးလည်းရှိကြတယ်။ရွာမှာနေကြသူတွေကလေယာဆိုင်ပြိုတာကိုတိတ်မလုပ်ကြပေ။ဒီရက်တက်တဲ့ရက်ဖြစ်တာကြောင့်စပားနဲ့အသီးနှံလေးဆိုင်ပြိုပါကအပြည့်စီများ၏။ဒါကြောင့်အမဲလိုက်တာငါးဖန်တာနဲ့တချို့ကရွှေနယ်ကြောင့်မြေအနာရှာဖွေတဲ့အလုပ်တွေကိုလုပ်ကိုင်းကြ၏။မိမောင်တို့မိသားစုကအဲ့ဒီရွာကိုရွှေ့ပြောင်းလာတာကမကြလားသေးပေ။ပြည်မပန်းမှာနေချက်ဂျပန်နဲ့အင်္ဂလိပ်တွေရဲ့နှိပ်စက်မှုတန်းကြောင့်စီးပွားပြန့်နေတဲ့အချိန်မှာရခိုင်လူမျိုးဖြစ်တဲ့ငမဲအောင်ကခေါ်လာတာကြောင့်အဲ့ဒီရွာကိုပြောင်းရွှေ့လာကြခြင်းဖြစ်ပေတယ်။မိမောင်တို့မိသားစုက9ယောက်ရှိရယ်မိခင်နဲ့ဖခင်ကဥပရှိန်နဲ့တော့ကျင်မေတို့ဖြစ်ပြီးအသက်50ကျော်ရွယ်သားရှိသေးတယ်။ညီဖြစ်သူညီမောင်က22နှစ်ညီမဖြစ်သူနှမေက19နှစ်ရွယ်သားရှိကြသေးတယ်။နှစ်ယောက်စလုံးမိဘတွေနဲ့တူစိုက်ပျိုးရေးလုပ်ကိုင်းကြရယ်မိမောင်ကစော်တီငမဲအောင်တို့နဲ့တူရွှေနဲ့ကြမျက်နှာရှာဖွေရောင်းချတဲ့လုပ်ကိုလုပ်တယ်။လေးမျိုးမြင့်ဝမ်းတစ်ဝိုင်းမှာညလက်တက်တွေချောင်းမြောင်းတွေပေါ်ရယ်ရွှေနဲ့ထူထပ်တဲ့နေရာတွေရှိရယ်ချောင်းတွေအတွင်းမှာတဘာဝတိုင်းရှိနေတဲ့ရွှေလုံးရွှေကလေးတွေရှာဖွေရနိုင်တယ်။နမီအောင်တောင်ကျဲတဝိုက်မှာပြည်များပါဝင်တက်မှုရှိတဲ့ကြောင့်မြေရနာတွေအများအပြားရှာတွေ့နိုင်နေ။ရှာဖွေရလာပါကမကွေးဘက်ကိုဒါမှမဟုတ်စစ်တွေဘက်ကိုသွားရောက်ကရောင်းချကြရဲ။စစ်တွေသွားပါကမြောက်ကိုအရင်သွားပြီး ARE တင်းမော့နဲ့စစ်တွေရအောင်သွားနိုင်နေ။အပြန်လဲမခတ်ခဲ့ပေ။မိမောင်တို့တောင်ယောက်ကနမီအောင်တောင်ကျဲရောက်တော့နေဝင်ချင်းကိုနေနေပြီ။ဒါကြောင့်တင့်တော်တဲ့ကုတကူကိုဝင်ကစခန်းချကြရဲ။နေဝင်ချင်းကိုရောက်တော့အနောက်ဘက်မှာလာတဲ့နေအောင်ကြီးကနမီတောင်ရဲ့အနောက်ဘက်ခြံကိုရောက်နေတယ်။အမျိုးသမီးမျက်နှာနဲ့တူတဲ့နေရာကိုမစ်လိုက်နဲ့ထိုးထားသလိုရှိကဥကောင်းထိတ်မှအနေအောင်လင်းတန်းနေဖျားတက်လာတယ်။အဲ့လိုအနေအောင်နေဖျားတက်လာတာကြောင့်တောင်နေရနေတာမကတစ်ပင်တစ်တော်တွေကိုပါအနေအောင်မစ်လိုက်တင်နဲ့ထိုးထားသလိုရှိနေတယ်။ဒီမှာဟိုးတောင်ထိတ်ကအနေအောင်နေဖျားတက်နေရဲ့။ဒီမှာလှမ်းကြည့်ပြီးတော့ကောင်းငယ်ပြရဲ့။ဒေသခံတွေကဒီအရောင်တွေကိုနမီအောင်နေလို့ထင်ကြတယ်မေအောင်ဘလို့ထင်လဲနေအောင်ကြည့်ကြမှာတော့အလေးအောင်နေထွက်တာဆိုတော့နမီအောင်တော့ဟုတ်မှမထင်ဘူးနမီအောင်ဆိုရင်နေအောင်မရှိတဲ့အချိန်တွေလဲအလေးအောင်ရှိမှာပေါ့ဒါဆိုအဲ့ဒါဘာလဲငါထင်ပြောရရင်တော့အယူသေးကောင်းတဲ့ brand များလို့ကြောက်နေအောင်ထိလို့ပဲဒီလိုအလေးအောင်နေဖျောက်ထွက်နေတာဖြစ်နိုင်တယ်ဒီလိုဆိုအဲ့ဒီကြောက်ကိုရရင်ငါတို့ချမ်းသာနိုင်တာပေါ့ဒီနေ့နေမှာတော့တောင်ပေါ်တက်ကြည့်ကြရင်မကောင်းလားတောင်ပေါ်တက်ကြည့်တာသွားလို့ရပါရဲ့ဒါပေမဲ့ကြောက်ကိုတော့ယူချင်တိုင်းယူလို့မရဘူးဘလို့ကြောက်လဲဒီလိုကြောက်မျိုးတွေကတက်ဆိုင်သူတွေစောင့်ရှောက်ပေးသူတွေရှိရများတယ်ဒီမောက်စကားကြောင့်ငမဲအောင်စကားတန်တိတ်သွားရဲ့ခဏလောက်ကြာတော့အစော်ထီကဒီလိုဗရမများမျိုးကိုဗရမများတွေဝီစောမဲကြီးမိဖုရားကြီးပိုင်ခဲ့လို့ပြောတန်ကြဘူးရဲ့ရှင်ပရင်ကဗရမများလိုချင်တာနဲ့လူကိုပါတင်ယူခဲ့ပေမဲ့မိဖုရားကြီးကကွယ်လွန်တာနဲ့ဗရမများကြီးလည်းပျောက်သွားတယ်လို့ပြောကြတယ်အဲ့ဒီဗရမများကြီးများဒီတောင်ပေါ်ရောက်နေလားမသိဘူးနော်အဲ့လိုပြောပြင်မဲ့လဲကြံနှစ်ယောက်ကဘာမှပြန်မပြောကြပဲတိကျစွာမတိကျလို့အတန်တိမ်နေကြတာဖြစ်တယ်။အဲ့နောက်မှာတော့အစားအသောက်တွေကိုပြင်ဆင်ပြီးစားတော့ပြီးနောက်နေဝင်တော့အိမ်ရဝင်ကြတယ်။ညချိန်ရောက်တဲ့အခါအိမ်ထက်ကတဖြည်းဖြည်းပိုများလာတယ်။အဲ့နောက်မှာတော့စော်တီနဲ့ငမဲအောင်တို့ကမိဖို့နဲ့မင်းမွေးနေရမှာအိမ်ရပြန်ကအိမ်ကြတယ်။ခဏကြာမှပဲသူတို့ရှိရာဘက်မှာဟောက်တန်းနေပေါ်ထွက်လာလေတော့တယ်။သူတို့တွေကအိမ်ကြပြင်မဲ့လဲနေမောင်ကတော့မအိမ်နိုင်သေးပဲ။အဲ့ဒီနေရာရောက်တော့မှတစုံတရာကိုတတိယတလို့ရှိနေခဲ့တော့တယ်။သူ့မှာတတိယစရာလွှမ်းဆွရမယ်သူမရှိသေးတာကြောင့်ဘသူကိုတတိယနေရတော့သူ့ကိုယ်တိုင်တော့မသိခဲ့ပေ။ညောင်ပိုင်းမှာအတွေ့ကောင်းနေတာကြောင့်တော်တော်နဲ့အိမ်မပြောပဲရှိရာညနေပိုင်းရောက်တော့မှအိမ်ပြောသွားတယ်။အဲ့လိုအိမ်ပြောသွားစဉ်ထူးဆန်းတဲ့အိမ်မက်တစ်ခုကိုမြင်မှတ်တယ်။တခြားတော့မဟုတ်ပေ။နမီအောင်တောင်မှအမျိုးသမီးတယောက်ဆင်းလာနေတာကိုတွေ့ရတယ်။ညချိန်အမောင်ရွက်တွေဖုံးလန့်နေပေမဲ့သူ့မရဲ့လက်ထဲမှာကင်လာတဲ့ဗရန်များကြောင့်အလင်းရောင်ရနေတယ်။မင်းမွေရောက်လာတော့မှသူနဲ့တက်သူရွယ်သူလောက်သာရှိသေးတဲ့အမျိုးသမီးတယောက်ဖြစ်တာကိုတွေ့ရတယ်။ရခိုင်အမျိုးသမီးဖြစ်ပြီးအတော်တင်ချောမောလှပသူဖြစ်ကတာမန်ဝတ်စာတွေကိုသာဝယ်ဆင်ထားတယ်။မင်းမွေနေရာကိုရောက်တော့ရတန်ကသူ့မကပြောတယ်။ငါတခြားသူမဟုတ်ဘူး။မမဲတီလို့ခေါ်တဲ့စောမဲတီပဲ။ဟင်။ဒီမောင်စိတ်ထဲမှာအနေငယ်အော်သွားတယ်။သူ့မကိုကြည့်တဲ့အခါအင်းရင်နီနီတိနေတယ်လို့တနေရာမှာမြင်ဘူးတွေ့ဘူးတယ်လို့စိတ်ထဲကထင်နေမိတယ်။မင်းကတခြားသူမဟုတ်ဘူး။အရင်ဘွားကငါနဲ့ချစ်သူဖြစ်ခဲ့တဲ့ကိုရွှေသီးဝင်စားတဲ့သူပဲခမရကဘယ်ဘွားရောက်နေပြီလဲငါဗရမကြီးနဲ့တူဒီတောင်မှာပဲနေတယ်ဝိညာဉ်ခန္ဓာဒီတောင်မှာရှိပေမဲ့ရုပ်ခန္ဓာဘဝပြောင်းပြီးလူဘဝမှာပြန်ရောက်နေတယ်
သူနဲ့မကြခင်ပြန်တွေ့ရမှာပါသူနဲ့တွေ့တော့ရောသိနိုင်ပါမလားနှစ်ကာလရကြာလာပြီပဲရှေးရပြုတ်ခဲ့တဲ့ရေဆက်ပထန်းဆက်ဆိုတာကလူတိုင်းမှာရှိတယ်ဘဝတွေဘလောက်ပဲခြားခြားကိုနဲ့ရေဆက်ရှိတဲ့သူကိုပြန်တွေ့ရင်စိတ်ထဲကမှတ်မိကြရဲ့လူဘဝမှာအချင်းချင်းပြန်တွေ့ကြတာမပြောနဲ့လူနဲ့တိရစ္ဆာန်ဘဝချားနေရင်တော့တိရစ္ဆာန်ဘဝရောက်နေသူကသိရဲ့အဲ့လိုအန္တရာယ်မပေးဘူးဒုက္ခရောက်နေရင်တော့မှကယ်တင်ပေးရဲ့ဒါကရှေးရပြုတ်ခဲ့တဲ့ရေဆက်ပထန်းဆက်တွေကြောင့်ပဲအဲ့စကားကိုတော့နေမောင်လက်ခံနေဒါကြောင့်နေ့ရက်ဒီနေရာမရောက်ရအောင်ငါခေါ်လာခဲ့ရပဲဒီတောင်တစ်ဝက်မှာဘေးအန္တရာယ်မရှိအောင်စောင့်ရှောက်ပေးပါမယ်နောက်ပိုင်းလှုပ်ပေးစီစဉ်တာတွေရှိရင်လည်းငါပြောပြပါမယ်အဲ့လိုပြောဆိုပြီးတော့နေရာကနေပဲဖြတ်ခနဲပြောင်းသွားလေတယ်သူမှပြောင်းသွားတာနဲ့ဗရန်မြောင်မှာဖြောင်းထွက်နေတဲ့အန္တရာယ်လင်းနန်းလေးလည်းပြောင်းသွားတယ်နေမောင်လည်းအိပ်ပျော်နေရာမှာပြန်တို့လာတယ်သူပြန်တို့လာတော့ပတ်ဝန်းကျင်တစ်ခုလုံးအမောင်ဖုံးကတည့်ရတဲ့ပေါကိုနှင်းဆန်ကြတန်ကလွှဲလို့တင်းစိန်ငိန်တန်နေတယ်မိမစိတ်ထဲမှာအိမ်မက်ထဲမှာမြင်လိုက်ရတဲ့အမျိုးသမီးရဲ့မျက်နှာကိုမြင်ရောက်နေမိရဲ့သူမပြောထားတဲ့စကားတန်တွေကိုလည်းကြားရောက်နေမိရဲ့အဲ့ဒီအိမ်မက်ကထူကြရဲ့စိတ်ဆွဲလို့မတ်တာလားဒါမှမဟုတ်တိုက်ဆိုင်မှုတစ်ခုကြောင့်မတ်တာလားတော့သူမသိပဲနောက်တနေ့မနေ့လင်းတော့မှသုံးယောက်သားနိုးလာကြရဲ့ကူပြင်ဘက်မှာအလေးအောင်ရနေပြီဖြစ်ပေမဲ့နှင်းမကွဲသေးပဲအေးတက်ကလည်းများနေစေပဲရှိသေးတယ်ဒါကြောင့်အပြင်မထွက်သေးပဲကူအတွင်းမှာပဲမနက်စာကိုချက်ပြုတ်စားတောင်းနေကြရဲ့အဲ့ဒီခိုင်မှာပဲအပြင်ဘက်မှာစကားပြောတတ်နေကြရဲ့မိကလေးတွေအချင်းချင်းစကားပြောလာတဲ့အတန်မျိုးဖြစ်ပေတယ်။ဒီမောင်တို့ကစားတော့နေရင်မှအပြင်ဘက်ကိုကြည့်နေစဉ်တော်တော်လေးလောက်ကြတော့အဲ့နေရာကိုမိကလေး၃ယောက်ရလာကြတယ်။၃ယောက်စလုံးအသက်20ဝန်းကျင်သားရှိသေးပြီးတာမန်ဝတ်စားတွေဝတ်ထားကြတယ်။သူတို့လက်ထဲမှာရက်တဲ့အတိုင်းပေါ်ပလိုင်းစားတဲ့ငါးပစုံဖမ်းရမအသုံးပြုတဲ့ကိရိယာတွေပါလာကြတယ်။စကားတွေပြောပြောနဲ့ရှောင်လာကြရောဒီမောင်တို့၃ယောက်ရှိတဲ့ကူနဲ့မင်းမွေးနေရာကိုရောက်တော့လဲရက်သွားကြတယ်။ဟိုကူထဲမှာလူရှိရဲ့တင်နေမိကိုထွက်နေရဲ့မိကလေးတောင်ယောက်ကအချင်းချင်းပြောဆိုကဂူပဝရှီယာဘက်ကိုရှောက်လာကြ၏မိမောင်တို့ကမြင်တော့ရက်လိုက်ကြ၏နင်တို့ဘယ်ရွာလဲငမေယောက်ကအသက်ရှာသားနဲ့လမ်းမေးလိုက်တယ်ငါတို့ကခေါ်တော်ရွာမှာနေရဲ့ဟင်ခေါ်တော်ရွာဆိုတော့နင်တို့ကခေါ်တော်ကလမရီလားမဟုတ်ပါဘူးငါတို့ရခိုင်နေပါငါလည်းရခိုင်တယောက်ပါပဲဒါပေမဲ့နင်တို့ပြောတဲ့ခေါ်တော်ရွာလို့တော့မကြားဘူးပါဘူးအမေရောက်စကားကြတော့မိကလေးတုံယောက်ကတယောက်မျက်နှာတယောက်ကြီးကပြောလိုက်ကြ誒နင်တို့ဘာလုပ်နေကြရလဲငါတို့တုံယောက်ကရွှေလောင်းရွာမှာနေကြ誒ဒီနေရာကိုရွှေနဲ့ကြောက်တွေရှာပေါ်လာကြတာဘယ်နေရာမှာရှာကြမှာလဲငါတို့ကဒီနေရာတွေတိတ်မရောက်ဘူးသေးဘူးဒီနေရာတွေမှာရွှေနဲ့ကြောက်ရှာခြင်း誒ဘယ်နေရာမှာရှာရင်ရနိုင်မလဲကြီးတောင်ရဲ့မြောက်ဖက်တလက်ချောင်းဖျားဘက်မှာရှာရင်နင်တို့လိုချင်တာတွေရနိုင်မှာ誒ငါတို့တွေသွားတော့မယ်နင်တို့ကဘာသွားလုပ်ကြမှာလဲကျောင်းထဲမှာငါးပစုံသွားရှာမှာတယောက်ကခက်တူတူပြန်ပြောကနေရာမှာထွက်သွားဖို့ပြင်လိုက်လေတယ်အဲဒီခါအာသက်ရွာသက်ဖြစ်နေတဲ့ငမဲအောင်ကထမ်းမေးလိုက်ပြန်တယ်နင်တို့ရွာဘက်ကိုငါတို့လာလည်ရလားတွေ့အောင်ရှာနိုင်ရင်တော့လာချင်းလာခဲ့ကြပေါ့အဲ့လိုပြောကရွှေကိုဆက်ဆောက်သွားရခဏလောက်ကြာတော့စကားပြောတဲ့နေကိုမကြတော့ဘူးအပြင်ဘက်မှာနေရောက်တက်လာပြီဖြစ်တာကြောင့်နှင်းခွဲစားပြူလိုက်အေးတက်မှလည်းရော့ပါစားပြူလိုက်သုံးယောက်သားစားတောင်းနေတာကိုလက်စားတက်ကပစ္စည်းတွေကိုပြန်သိမ်းနေကြခြင်းငမဲအောင်ကနေမောင်ငါတို့ဘယ်နေရာသွားကြမလဲအဲ့လိုမေးရနေမောင်ကစဉ်းစားနေပြီးမှသူတို့ပြောတဲ့နေရာဘက်ကိုသွားကြတာပေါ့ဟင်ဘယ်နေရာလဲစောစောကမိန်းကလေးသုံးယောက်လာပြောထားတဲ့နေဘက်ကိုသွားကြမယ်လေသူတို့ကပြောချင်တာပြောထားတာဆိုရင်ဘယ်လိုလုပ်မလဲငမဲအောင်ရဲ့မင်းလည်းတောထဲတောင်ထဲမှာသွားလာနေရကြပြီရွာရင်နဲ့မနေရတောထဲမှာဘာလက်နဲ့မှမပါပဲမိကလေးသုံးယောက်တည်းတောင်းလာနေရအောင်တွေ့ရတော့မှမင်းကတာမန်လို့ထင်နေသေးရလားနေမောင်မေးလေတယ်ဒါဖြစ်ပါလေဒီနေနဲ့သက်ဆိုင်တဲ့ပရလောကသားဖြစ်မှာပေါ့ကွာအဲဒီကစောတီကဝင်ပြောတယ်ဒါတော့ရွာကိုလာဖို့မေးလိုက်သေးတယ်မင်းသွားရင်တော့သူတို့ကပြန်လွတ်တော့မယ်လို့မထင်ဘူးဘယ်လိုလဲမင်းသွားမှာလားငါတယောက်ထင်တော့မသွားပါဘူးငါသွားရင်မင်းတို့နှစ်ယောက်ကိုပါခေါ်သွားမှာအဲဒီစကားကြတော့နေမောင်နဲ့စောတီတို့ကသဘောကျစွာရည်လိုက်ကြတယ်ကြောက်ထမေးရအောင်မဲသူတို့ကဘာကြောင့်ငါတို့ကိုအခုလိုတကူတကလာပြောတာလဲဒီမောင်ကညမခဲ့တဲ့အိမ်မက်ကြောင့်ကိုမပြောပေမဲ့ဇော်တီကမင်းတို့သဘောကျလို့လာပြောကြတာဖြစ်မှာပေါ့ကွာအဲ့လိုသားပြန်ပြောလိုက်တယ်နောက်တော့ပစ္စည်းတွေကိုတင်ကအပြင်ထွက်လာကြရင်နေအောင်ကြီးတက်လာပြီဖြစ်တာကြောင့်နှင်းခွဲစားပြူလာပြီနေအောင်ကြီးကအရှိတ်မှာရှိရဲ့တစ်တော်တွေပေါ်မှာကြောတက်လာရနေမီအောင်တောင်ထိတ်ကိုရောက်တဲ့အခါအနီအောင်လင်းတဲ့နေဖြာထွက်လာလေတယ်ဒီမောင်ကအဲ့အလေးရောင်တွေကိုလှမ်းကြည့်ရင်ညကမက်ခဲ့တဲ့အိမ်မက်ကိုပြန်တရီရနေတယ်။ဂ
ကြောင်မျက်နှာရှိရနေရကအနောက်ဘက်မှာရှိရကြောင်းနေရောင်ခြည်နဲ့မထီသေးရတဲတဲကွယ်ကွယ်မမြင်ရသေးပေ။ဒါပေမဲ့လည်းအနေရောင်လေးနဲ့ကဖြာထွက်နေရပေပေါင်း 8,200 ခန့်မြင်တဲ့တောင်ထိပ်ကိုတော့လှမ်းမြင်နေကြရရဲ့။မိမောင်းစိတ်ထဲမှာတရက်မှာတော့အဲ့ဒီတောင်ထိပ်ကိုတက်ခါအခြေအနေကြည့်မယ်လို့တွေးထားတယ်။အလုံးပြင်းပြီးရက3ယောက်သားအဲ့ဒီနေရာမှာထွက်ခဲ့ကြရဲ့။နေရောင်ခြည်မြက်တက်လာပြီဖြစ်တာကြောင့်နေနေကွယ်သွားပြီးတော်ရဲမှာပဲအလင်းရောင်ရနေပြီ။မြေပြင်ပေါ်မှာကြနေတဲ့တင်ရွက်ချောက်တွေပေါ်ကိုနှင်းဆက်တွေအရေးပြောကကြနေတဲ့တန်ကိုအနီးဝန်းကျင်နေရာနှံမှာကြနေကြရဲ့သူတို့သုံးယောက်ဥတီသွားနေတဲ့နေရာကနမီးအောင်တောင်ရဲ့မြောက်ဘက်တလက်ချောင်းရှိတဲ့နေရာမှာပါဖြစ်တယ်။အဲဒီနေရာဘက်မှာမြစ်ပြားတို့ပေါင်းစုံရဖြစ်တာကြောင့်ဒီရတော်ရွှေနွန်တော်တွေလည်းပေါ်တယ်။ရေငန်ဒီရတက်တဲ့နေရာမှာပေါက်တဲ့လက်မှုတော်လက်ဖတော်နဲ့ဖြူတော်တွေရှိရဲ့။အဲဒီလိုနေရာမျိုးမှာမိချောင်းကြီးတွေကိုအောင်တက်ဆိုင်တဲ့နေရာမျိုးလည်းဖြစ်တယ်။အဲ့နေရာမျိုးမှာရွှေနဲ့ဖိုးတန်ကြောင်မြေရနာတွေကိုရှာတွေ့နိုင်မှာတော့မဟုတ်ပေ။ဒါပေမဲ့လည်းရောက်ဖို့အောင်တားကြခြင်းပဲဖြစ်တယ်။သူတို့ဖြတ်သွားတဲ့နေရာတစ်လျှောက်မှာချောင်းကြီးချောင်းငယ်တော်များလည်းရှိတယ်။အဲ့ဒီချောင်းတွေအတွက်မှာမနေ့ပိုင်းကငါးပစုံရှာပွေဖို့ထွက်သွားကြတဲ့အမျိုးသမီး၃ယောက်ကိုတော့မတွေ့ရပေ။အတန်လည်းမကြရပေ။နေ့လယ်ပိုင်းလောက်ရောက်တော့ဒလက်ချောင်းပြားရှိတဲ့နေရာဘက်ကိုရောက်သွားကြရင်အဲ့ဒီနေရာမှာလေးမျိုးမြစ်တက်မှခွဲထွက်လာတဲ့မြစ်ခွဲတော်တော်များများရှိတယ်။ပင်ကလာပင်လဲဘက်မှထွက်လာတဲ့ M6 နဲ့တလက်ချောင်းတို့ကပင်လဲစာငံရေးဝင်နေချောင်းပြရောက်တဲ့အထိရေငန်တက်တယ်။အဲ့ချောင်းပြတဝိုက်မှာရွှေနော်ထူတက်တယ်။ချင်းပြည်နယ်ဘက်မှဆင်းလာတဲ့လေးမျိုးမြစ်ကတောင်ကျရေဖြစ်တာကြောင့်ရေကြီးရဲ့တောက်တုံလို့ရတဲ့ရေကျိုးဖြစ်တယ်။ရွှေနဲ့တန်မှုရှိတဲ့ကြောင်မြေရနာတွေကအဲ့ဒီနေရာမျိုးမှာရနိုင်နေ။ဒီမောင်တို့ကလေးမျိုးမြစ်ဝမ်းရှိတဲ့နေရာကိုတက်လာကြရာနေလယ်ဘက်မှရောက်လာကြတယ်။အဲ့နေရာကိုရောက်တော့ရေတက်ရေချမရှိတော့ပဲရေကအထက်ပိုင်းမှာအောက်ကသာရှိနေတယ်။ရွှေနော်မြေနှုံးမြေလေးမတွေ့ရတော့ပဲတဲမြေတို့သာရှိရော်တယ်။အဲ့ဒီနေရာမျိုးမှာရွှေရှာပါကရနိုင်တယ်။ကြောင်မြေရနာတွေကိုအလိုရှိရင်ကြောက်တောင်လေးရှိတဲ့နေရာဘက်ကိုသွားရှာကြရမယ်။ကြောက်ကရှာရတာမလွယ်လှပဲ။ဒါကြောင့်အလွယ်တကူရှာတွေ့နိုင်တဲ့ရွှေတုံးရွှေကလေးရှာဖွေဖို့တဲကြောင်နေရှိရာဘက်ကိုဆင်လာကြ။အဲ့ဒီနေရာရောက်တော့စကန်ချဖို့နေရာကိုအရင်ရှာဖွေရတယ်။ချောင်းကမ်းပါတစ်ဝိုက်မှာကူပေါက်တွေမရှိရကြောင်းချောင်းနေနေတဲ့နေရာမှာရှာရည်တဲဆောက်ကြ။တစ်တာဝါးနဲ့ဆောက်ကကျုံရွက်အင်ရွက်တင်တဲ့ကာယနာအမမူရာတွေပြလို့ကြရင်တဲဆောက်ပြီးတော့စော်တီနေငမဲအောင်တို့ကမိမွေပြီးစားတော့ဆရာတွေကိုချက်ပြုတ်ဖို့စီစဉ်နေကြတဲ့မိမောင်ကဇာတလက်ကိုင်းကတယောက်တည်းချောင်းရှိရာဘက်ကိုဆင်းလိုက်။နေအောင်တင်ရှိနေတဲ့အကြောင်းတချို့နေရာတွေမှာဝင်းလက်နေတဲ့အရာချို့ကိုတွေ့ရလေတယ်။ရေတိုင်းဆောင်မှုကြောင့်တဲပြင်အောင်မှာတပွက်တပြက်ပေါ်နေခြင်းပဲဖြစ်တယ်။တချို့ကမမြင်ရပေမဲ့နေအောင်ကြီးထိတဲ့နေရာမှာရွှေရဝင်းလက်နေတယ်။ရေစီးကြောင်အောင်မှာလည်းအချို့တပွက်တပြက်ပေါ်နေတယ်။ရွှေတုံးတွေဖြစ်ပေတယ်။အဲ့ညမှာရွှေလိုချင်မှာကအမုံတွေကိုကျင်ရတာမျိုးမဟုတ်ပဲတဲမြေအောင်မှာနေမြုံနေတဲ့ရွှေတုံးရွှေကလေးကိုရှာဖွေယူကရနိုင်နေ။အချိန်ကနေ့လယ်ပိုင်းကိုကြော်ကညနေပိုင်းဘက်ကူလာပြီ။နေအောင်ကြီးကအနောက်ဘက်သစ်တော်ရင်နဲ့ကွယ်စားပြူနေပြီ။မိမောင်ကချောင်းကန်ဆက်တစ်လျှောက်မှာရှာဖွေတွေ့သည်မရွှေတုံးရွှေကလေးကိုကောက်ယူကအိတ်ထဲထဲထားတယ်။အဲ့လိုကောက်ယူနေစဉ်ချောင်းထက်ပိုင်းဘက်မှာမျောပါလာတဲ့အရာတစ်ခုကိုလက်မြားအကြောင်းရက်ကြည့်နေမိလေတယ်။ပထမတော့တစ်တောင်တောင်မျောပါလာတယ်လို့စိတ်ထဲကထင်ပေမဲ့မနှိမ့်ွေရောက်လာတော့မှမဟုတ်မှန်းသိရတယ်။မျောပါလာတဲ့အရာကတစ်တောင်မဟုတ်အလောင်းတလောင်းသားဖြစ်ပေတယ်။ချောင်းကကျပြင်းမဲ့လည်းရေစီးမကျန်တာကြောင့်အလောင်းကခက်ပြေပြေသားမျောပါလာခြင်းဖြစ်ပေတယ်။အလောင်းတလောင်းမျောပါလာပါလား။ရေရွက်ကကြည့်နေစမှာရေစီးနဲ့မျောလာတဲ့အလောင်းကသူ့ရဲ့နေရနေရနဲ့မနှိမ့်ွေကိုရှောင်လိုက်။အဲ့လိုနီးလာတော့မှအမျိုးသမီးတစ်ယောက်ရဲ့အလောင်းဖြစ်မှန်းသိရတယ်။အရွယ်ကတိတ်မကြည့်လှသေးပဲအောက်မှာဝါဖောင်ခန်းကမျောချလိုက်ခြင်းဖြစ်တယ်။အလောင်းတင်ထားတဲ့ဖောင်ကမိမောင်ရဲ့နေရာနေရာနဲ့မမနီဝေရောက်တော့ရေစီးနဲ့ဆက်လို့မျောပါမသွားပဲတန်နေတယ်။ခဏလောက်ကြာတော့ဝဲကရော့ထိုးကကံဘက်ကိုရှောက်လိုက်။ဟင်?မိမောင်စိတ်ထဲမှာအတော်လေးအံ့ဩသွားတယ်။ကံဆက်မှာကနေရဲ့လောင်းကတခြားတော့မဟုတ်ညကအိမ်မက်ထဲမှာတွေ့ကြရတဲ့ဗရမားဒေဝီစောမဲကြီးဆိုတဲ့အမျိုးသမီးရဲ့အလောင်းပဲဖြစ်ပေ။ဒါညကအိမ်မက်ထဲမှာတွေ့ကြရတဲ့အမျိုးသမီးရဲ့အလောင်းမလား။ဘယ်ကနေဘလို့ဒီနေရာရောက်လာတာလဲ။စိတ်ထဲမှာတန်တော်ဖြစ်ကရေရွံ့နေတယ်။ကဲမှာကက်နေတဲ့အလောင်းကငိမ့်သက်စွာပဲရှိနေတယ်။အဲ့ဒီလောင်းမှာဘယ်ချိန်ကတည်ခဲ့တာမသိရပေမဲ့အခုမြင်တွေ့နေရတဲ့ချိန်တွေကတည်သူတယောက်နဲ့မတူပဲအိပ်ပျော်နေသလိုပဲရှိနေတယ်။မိမစိတ်ထဲမှာအဲ့ဒီလောင်းကိုကြည့်နေရမှဝမ်းနည်းနေသလိုတစုံတစ်ခုကိုသတိရနေသလိုခံစားနေရ යි ။ခဏလောက်ကြာတော့ကဲဆက်မှာကက်နေတဲ့လောင်းကတဖြည်းဖြည်းနဲ့ရေအောက်ကိုနှိမ့်ယောက်သွားရမတွေ့ရတော့ဘူး။မိမောင်လည်းအဲ့ဒီညမှာရက်ခါအခြေအနေကိုကြည့်နေပေမဲ့နောက်ထပ်ထူးခြားမှုမတွေ့ရတော့မှစကန်းချရာဘက်ကိုပြန်တက်လာလေရော။မြေဝင်ချင်းရောက်တော့မှမို့အနောက်ဘက်မှာဖြာတက်လာတဲ့စီစာရောင်တွေကတစ်ပင်နေကြမှာထိုးဖောက်ဝင်ရောက်နေတယ်။မိမောင်ရှင်ထဲမှာတော့နေညိုချင်းအလွမ်းတခုဝင်ရောက်နေရလားဆိုတော့သူကိုယ်တိုင်တော့မသိပေ။စိတ်ထဲမှာတော့လွှမ်းဆွမှုတခုကကပ်ပါလာလေပြီ။
ညာဘက်ရောက်တော့ချောင်းလမ်းမှုချိုးရှိပြီမဲ့လဲစံညာတန်းလာရောက်နောက်ဆက်တာမျိုးမဟုတ်ပဲဒီမောင်တို့300စလုံးထက်မှာစီအိုင်ဥပကောင်ပေးထားတဲ့အင်ဂျင်နီယာပြုလုပ်ထားတဲ့လက်ဖွဲ့ကြိုးတွေကိုလဲပေးမှာကိုစီဆွဲထားတာကြောင့်စိုးရင်စရာတော့မရှိပဲအဲ့ဒီလက်ဖွဲ့တွေရှိနေတဲ့ကြောင့်လာရောက်ချလန်တဲ့ပရလောကသားတွေကလည်းတဲနာရောက်အောင်မလာရဲကြပဲဒါကြောင့်စားတော့ပြရနဲ့အိတ်ကြဲနောက်တနေ့မနေ့ပိုင်းရောက်တာနဲ့မနေ့စာကိုဝမ်းပြေအောင်စားတော့ကအလုံးစားတင်ကြဲတရင်ခေါ်ပြားဓာကပန်းစားတဲ့လက်နဲ့တွေအပြင်ရွှေထဲပေါ်အိမ်နဲ့စားတော့စရာချို့ကိုပါထည့်ယူကချောင်းရှိရဘက်ကိုဆင်းကြဲမိမောင်တို့တဲဆောက်ထားတဲ့နေရာကအနည်းငယ်မြင်တဲ့ကမ်းမပေါ်မှာဖြစ်တယ်ဒါကြောင့်တဲပြင်ပေါ်ရောက်အောင်ဆင်းပြီးရွှေလုံးရွှေကလေးကိုရှာဖွေကြ၏မိုးရသည်ရောက်ပါကတောင်ကျရေနှင့်ဆင်းလာချိန်မှာရေကံအပေါ်ကန်ဆက်ထီရောက်တယ်ရေစီကလည်းကျန်နေတောင်ကျရေဆင်းလာတဲ့ချိန်မှာတစ်ပင်တွေအမြစ်ကကျွတ်ပြီးပါလာတာကြောင့်ကြောက်စရာအလုံးကိုကောင်းနေတိရစ္ဆာန်မျိုးစုံမှလည်းတေကျေပြက်စီကတောင်ကျရေနှင့်မျောပါလာကြ၏အဲ့ချိန်ရောက်ပါကချောင်းနဲ့ဆင်းဖို့တားထားကန်ဆက်မာတော့မနေရကြပြီရေစီကျန်တာကြောင့်ကမ်းပါတွေကပြိုကျရာရွှေနဲ့ကြောင်းမြေနာတွေပါလာကြ၏အဲ့ရန်နာတွေကရေစီနဲ့မျောပါမသွားပဲတဲပြင်မှာကြံခဲရလူရည်တင်နဲ့ဆောင်းရည်တင်ရောက်ပြီးတောင်ကျရေမစင်းတော့ပဲရေကျသွားတဲ့အခါမှာတဲပြင်နေအောင်ရောက်နေတဲ့အဲ့ဒီရန်နာတွေကိုရှာဖွေရရှိနိုင်တယ်။မိုးရည်တင်မှာကြမ်းတမ်းစွာစီစဉ်တတ်တဲ့ချောင်းရည်မှာအခုတော့လဲကြီးကြီးလင်းလင်းနဲ့ငြိမ်ချောင်းလာသွားပဲစီစဉ်နေခဲ့ပြီ။ချောင်းဆက်ရောက်တော့ညီမစိတ်ထဲမှာမနေ့ကတွေ့ခဲ့ရတဲ့အမျိုးသမီးလောက်နဲ့ပတ်သက်တဲ့ချောင်းတွေကိုပြန်လဲတရေရနေတယ်။နောက်တော့ချောင်းဆက်တစ်လျှောက်မှာနှိမ့်မြုံနေတဲ့ရွှေလုံးရွှေကလေးတွေကိုလိုက်လံရှာဖွေကြ၏။မြောင်ကြီးကတစ်တော်တွေတွင်မှကြောကတဲတောင်ပြင်ပေါ်ကိုဖျားဆင်းကြနေရတစုံတစပေါ်နေတဲ့ရွှေလုံးရွှေကလေးနဲ့ထီတော့အယောင်တွေဝင်းလက်နေရရှာဖွေရတာကမခံလာပဲ။သုံးယောက်သာတက်ညီလက်ညီနဲ့လိုက်လံရှာဖွေကြရမနေ့ပိုင်းချိန်ရောက်တဲ့အချိန်မှာတော့ရွှေလုံးရွှေကလေးတော်တော်များများကိုရကြလေတယ်။အဲဒီနောက်မှာတော့ခဏနာကနေလစားစားတော့ကြ၏။တောင်ပြင်ပေါ်မှာပဲထိုင်စားကြခြင်းဖြစ်ပေတယ်။တမင်စားတော့နေရင်လည်းဆော်ထီကမေးတယ်။ဒီမှာမနေ့ကငါတို့ရွှေရှာတော့မှမိတ္တိသားမီယာတခုခုရှိလားမရှိပါဘူးဘာကြောင့်မရလဲအလုံးလုံးနေရင်ငါတတိသားမီယာတခုရှိရယ်ဘာလဲတော်တဲ့ကငါတို့လိုက်ကြည့်နေတဲ့မျက်နှာတခုကိုငါတွေးလိုက်တယ်လူလားတရေတပတ်လားလူတော့မဟုတ်ဘူးကကြောက်စရာကောင်းတဲ့တရေတပတ်မျက်နှာမျိုးပဲညာတရေလား6တယ်မဟုတ်လားဒါပေမဲ့တရေတပတ်တည်းကညဘက်ရောက်မှသာ6လမ်းကြတာနေကင်းဘက်6တာတော့နည်းနည်းထူးဆန်းနေရယ်ဘာပဲဖြစ်ဖြစ်ငါတို့တုံရောက်တတိတော်ထားကြမယ်။အဲ့လိုပြောကစားတော့ပြီးတော့ရွှေရှာတဲ့အလုပ်ကိုဆက်လုပ်ကြ၏။ညနေပိုင်းနေဝင်ချိန်ရောက်ခါနီးတော့မှချောင်းရည်နဲ့ကိုလက်တန်စင်ကတဲရှိရဘက်ကိုပြန်တက်လာကြ၏။တနေ့လောသုံးယောက်သာတက်ညီလက်ညီနဲ့ရှာဖွေကြရာရွှေလုံးရွှေကဲတော်တော်များများရကြ၏။အဲ့ရွှေလုံးတွေကိုအိတ်တလုံးနဲ့ထည့်ထား၏။ညနေစာစားတော့ပြီးတော့လည်းအိတ်ကြ၏။တနေ့လောပင်ပန်းလာတာကြောင့်ခဏတည်းမှပဲအိတ်ပျော်သွားကြလေတော့၏။သုံးယောက်သာမမောပမ်းပမ်းနဲ့အိတ်ပျော်နေစဉ်ညအချိန်ရောက်တဲ့အခါအနောက်ရှက်တွေပေါ်လာတယ်။တခြားတော့မဟုတ်ပဲ။တရေတပတ်တွေကလာရောက်ခြောက်လန့်ကျင်းပဲဖြစ်တယ်။ဒီတစ်ချိန်မှာတော့အဝေးကနေခြောက်လန့်နေရမျိုးမဟုတ်ပဲမိမောင်တို့တဲနာရောက်တဲ့ဒီလာရောက်ကခြောက်လန့်ကြခြင်းဖြစ်တယ်။တရေတွေခြောက်တာမနေ့ကထက်တောင်ပိုတန်းလာတယ်။ကောင်းကောင်းမအိပ်ရအောင်။ငမေရောင်ကအစ်ချင်မူရူတန်နဲ့ပြောတယ်။ဟုတ်တယ်။ငါတို့မှဆိုင်ဥပန်ကောင်ပေးလိုက်တဲ့ပိရိတ်ကျိုးတွေရှိနေလို့သာတဲတဲ့ဝင်မလာနိုင်ကြတာ။ပိရိတ်ကျိုးသာမရှိရင်တော့တဲတို့ဝင်လာမှသိကြတယ်။စောတီရလည်းပြောတယ်ဒီတိုင်းဆိုရင်ဒီနေရာမှာဆက်လုပ်လို့ရပါမလားမသိဘူးညတိုင်းအရေးပြက်နေတော့မကောင်းဘူးဒီလိုဘယ်လိုလုပ်ရင်ကောင်းမလဲတခြားနေရာကိုရွှေ့လောက်ကြရောမကောင်းလားအဲဒီခါနေပေါင်းကပြောလေတယ်တရက်သစီတွေကနေရာအနက်မှာရှိနေရပါပဲသူတို့၆ချိန်ရဲ့ဘယ်နေရာမှာဆိုလိုက်ချလို့ရတယ်တနေရာကိုပြောင်းမင်းနေလဲလွတ်မှာတော့မဟုတ်ဘူးနေပေါင်းစကားကြောင့်စောတီနဲ့ငမေအောင်တို့ကစိတ်ပြက်လက်ပြက်ဖြစ်သွားကြတယ်ဒီလိုဘယ်လိုလုပ်ရင်ကောင်းမလဲငါအထက်ပြောရရင်တော့တခုခုအကြောင်းရှိလို့အခုလိုလာပြီးနှောက်ရတာဖြစ်မယ်ထင်တယ်။ဘလို့အကြောင်းလဲ။ငါလည်းတည်တည်ချာချာတော့မသိဘူး။သူတို့နဲ့သက်ဆိုင်တာတခုခုလုပ်မိလို့ဖြစ်တာထင်တယ်။အဲ့လိုပြောနေစမှာနေရန်ကိုတပုံနဲ့လာပုံနဲ့အတန်ကိုကြားရ යි ။တပုံပုံအတန်ကြောင့်သုံးယောက်သားစကားရလိုက်ကြ යි ။ခဏလောက်ကြာတော့အပြင်ဘက်မှအတန်ထွက်လာ යි ။ငါရွှေလုံးတွေပြန်ပေး။ဟင်။သုံးယောက်သားတယောက်မျက်နှာတယောက်ကြည့်လိုက်ကြ යි ။ငါရွှေလုံးတွေပြန်ပေး။ဘယ်ရွှေလုံးတွေလာတောင်းနေရလဲ။ချောင်းဆက်ကမင်းတို့ယူလာတဲ့ရွှေလုံးတွေကငါနဲ့သက်ဆိုင်တဲ့ပစ္စည်းပဲ။ဘယ်သူမှယူလို့မရဘူး။ချောင်းထဲမှာတဘာဝတိုင်းရှိနေတဲ့ရွှေလုံးတွေကဘလို့ကြောင့်ခမည်းတော်နဲ့သက်ဆိုင်နေရလဲ။ဒီမှာပြန်ပြီးတော့အတန်တိတ်သွားတယ်။အဲ့ဒါကြောင့်ဆက်မေးပြန်တယ်။ခမည်းတော်တွေကတိုက်ဆောင်နေလား။မဟုတ်ဘူး။ဒါဖြစ်ဘလို့သက်ဆိုင်တာလဲ။ငါတို့ကအဲ့ဒီနေရာမှာမကျွတ်လွတ်တဲ့ဘဝနဲ့နေခဲ့ရတာနှစ်ပေါင်းတော်ကြပြီ။
ခမရတော့ဘသူရဲ့လဲငလုံးငချက်ကြီးငပြည့်ထီသူတို့ပြောနေတဲ့နာမည်တွေကိုမကြဘူးပဲအဲ့ဒီခင်ကာလာမှာပေးလို့ရှိတဲ့နာမည်မျိုးလည်းမဟုတ်ဒါကြောင့်ဒီမောင်တို့၃ယောက်ကတယောက်မျက်နှာတယောက်ကြီးကခေါင်းခါပြကြတယ်ခမရတော့ဒီနေရာရောက်နေတာဘယ်လောက်ကြပြီလဲ1500လောက်ရှိပြီဒီလောက်ကြနေရာမှာမကျွတ်လွတ်တဲ့ဘွားနဲ့ပဲရှိနေဆိုတော့အမြဝေပေးမဲ့သူမရှိလို့လားဘယင်းမိတ်နဲ့အသက်ခံရဆိုတော့ဘသူမှအမျှမဝေပေးကြဘူးဒီလိုဆိုရင်ကျွန်တော်တို့အနောက်ရှက်မပေးပါနဲ့ဒီနေရာရတဲ့ရွှေတွေကိုရောင်းပေးရင်ဒီနေရာလာပြီးတော့အမျှတန်ဝေပေးပါမယ်နေမောင်ပြန်ပြောတော့အပြင်ဘက်မှာအတန်လေးလဲရက်သွားရင်အတန်မကြတော့ကြအောင်နေမောင်တို့ကတဲပေါက်ကနေအပြင်ကိုချောင်းကြည့်ကြရင်ညအုပ်ပိုင်းကြော်လာပြီးမှပတ်ဝန်းကျင်တစ်ဝိုက်မှာအမောင်ရွေတွေကြာနေတယ်ဒါပေမဲ့လည်းလက်ရောင်ကတဲပင်ခွဲကြမှာထိုးကြနေရကွက်တိကွက်ကြနဲ့ဝိုးရွားမြင်နိုင်တဲ့ခြေနေတော့ရှိရဲ့တဲနဲ့မနီမွေအမောင်ရဲကြနေတဲ့နေရာမှာမဲမဲတရံသုံးကောင်ရှက်နေရကိုလှမ်းမြင်နေရတယ်။အဲ့ဒီအချိန်မှာပဲတောဆက်မှာနောက်ထပ်လူတယောက်ထွက်လာတယ်။ရှေခေကအတမန်လူတွေဝတ်ဆင်တဲ့အဝတ်အထားကိုဝယ်ထားတယ်။အဲ့ဒီလူထွက်လာတာမြင်တော့တဲရဲ့သုံးကောင်မှာအတော်လေးကြောင်ရွံ့သားချဟန်ရှိရဲ့။လူဘဝတော်ကလည်းတပားသူတွေဒုက္ခပေးတယ်။မင်းတို့နှိပ်ဆက်လို့အပြစ်မရှိရင်ငါတို့အားလုံးအသက်ကျေရတယ်။မင်းတို့အခုမကောင်းတဲ့ဘဝရောက်နေရတာမှာနှစ်ပေါင်းတော်တော်ကြာနေရတော့သူတပောင်းနှိပ်ဆက်ခြင်းနေကြတော့မယ်လား။အဲ့လိုပြောရတရေသုံးကောင်တို့မှအမောင်ရိပ်တွင်ဝင်ရောက်ပြောက်ွယ်သွားကြလေတော့။အဲ့သူကတော့ပြတ်မသွားသေးပဲတဲရှိယာဘက်ကိုရှောက်လာတာမြင်တော့မိမောင်ကအပြင်ဘက်ကိုထွက်သွားလေတယ်။မိမောင်ထွက်လာတာမြင်တဲ့အခါအဲ့လူကမင်းမွေနေရာမှာရှက်လိုက်တယ်။သူရဲ့နေရာနေရာတစ်ဝိုက်မှာအလေးရောက်ချိုးရှိနေရအဲ့လူရဲ့ပုံမှန်တရံကိုလည်းကောင်းစွာမြင်နေရတယ်။ရခိုင်မျိုးသားတရားဖြစ်ပြီးဥပရိယကောင်းသူတက်ဦးဖြစ်တယ်။ကျွန်တော်တို့အခုလိုလာပြီးအခုညီပေးရကျေးဇူးတင်ပါရဲ့။ခမရဘသူပါလဲ။မင်းကငါနဲ့ဘဝဆက်ရှိသူတယောက်ပဲငါနာမည်ကိုရွှေသီးလို့ခေါ်တယ်အခုလို့တွေ့ရတာဝမ်းသာပါရဲ့ဗျာကျွန်တော်ကဘာတွေလုပ်ပေးရမှာလဲမင်းစောမဲကြီးနဲ့တွေ့ခဲ့ရပြီမဟုတ်လားတွေ့ရပါလေတနေ့ကျရင်မင်းငါတို့ကလုပ်ပေးစရာတွေကိုငါတို့ကိုယ်စားလုပ်ပေးရမယ်ဟုတ်ကဲ့ကျွန်တော်လုပ်ပေးပါမယ်မင်းတို့ဒီနေ့ဒီနေရာရောက်အောင်ငါတို့ခေါ်လာခဲ့ရဘလို့အနေရတွေပဲတွေ့စိတ်မပူပါနဲ့ငါတို့ဖျက်ရှားပေးပါမယ်ရသည်ရထိုက်တဲ့ရွှေငွေရနာတွေရတယ်ငါတို့ကူညီပေးပါမယ်အခုလိုကူညီပေးရကျေးဇူးတင်ပါရဲ့ဗျာနေမောင်ပြန်ပြောလိုက်တယ်နေမောင်စိတ်ထဲမှာရှေ့မှာရန်နေတဲ့ကိုရွှေသီးကိုဒီကစိတ်ထဲမှာတမျိုးခံစားနေရတယ်ကွယ်လွန်သွားသူရဲ့ဝိညာဉ်ကအဝိကောမထွက်သွားခင်ဆုံးခွာခဲ့ရတဲ့ရုပ်ခန္ဓာဟောင်းကိုဒီကဝန်းနေနေတဲ့ခံစားမှုမျိုးနဲ့တူတယ်မင်းတို့ပြောစရာရှိသေးတယ်ဟုတ်ကဲ့ပြောပါမင်းကငါနဲ့ဘဝဆက်ရှိသူဖြစ်တယ်လို့စောမဲကြီးနဲ့ဘဝဆက်ရှိရဲ့မိန်းကလေးလည်းလူဘဝမှာရှိရဲ့စောမီနေငါနဲ့အရင်ဘွားကချစ်သူတွေဖြစ်ခဲ့ကြတယ်။ဒါပေမဲ့ကံကြမ္မာစိုးတွေနှောက်ယှက်လို့လက်တွေခွင့်မရခဲ့ကြပါဘူး။ဒီစကားကြားရတာစိတ်မကောင်းပါဘူး။ဘယ်တက်နိုင်မှမလဲ။ဖူးစာမပါတော့လေဒီလိုပဲလွဲရတာပေါ့။နောက်တော့ तू ကဘရင်မိဖုရားဘွားရောက်ခဲ့တယ်။မင်းပြင်းမင်းတန်ခံခဲ့ရပြီ။ငါတို့၃ယောက်စလုံးအသက်ခံခဲ့ရတယ်။ဒီမောင်ကမပြောတော့ပဲနားထောင်ရုံသားနားထောင်ရင်စိတ်မကောင်းဖြစ်နေမိရဲ့။အရင်ဘွားမှမပေါင်းခဲ့ရပေမဲ့ဒီဘွားမှတော့မင်းသူ့အောင်ဒီဘွားမှာတော့မင်းသူ့ကိုတွေ့အောင်ရှာပြီးလက်တွေဝင်ရအောင်ကြိုးစားပါကိုရွှေတီကလက်ဆွဲကြေကွဲတဲ့အတန်နဲ့ပြောနေခြင်းပဲဖြစ်တယ်။ "तू ကဘယ်နေရာမှာရှိပါလဲ။မင်းနေတဲ့ရွာနဲ့မဝေးတဲ့ငွေလောင်းရွာမှာရှိပါရဲ့။ဘဝဆက်ရှိသူချင်းပြန်တွေ့ကြရင်တယောက်နဲ့တယောက်သိကြမှာပါ။ဟုတ်ကဲ့ကျွန်တော်သူ့ကိုတော့ရှာကြည့်ပါမယ်။မင်းသူနဲ့တွေ့ပြီးလက်တွေဝင်ရပြီးရင်တော့ငါတို့အတွက်လုပ်ပေးစရာရှိရဲ့။အဲ့ရော်တွေလုပ်ပေးပါ။ကောင်းပါပြီ။ဒီနေရာမှာအလုံးလုံးရင်လဲနောက်ထပ်ဘလို့အနောက်ရှက်တွေမှာရှိအောင်ငါကောက်ွယ်ဆောင်ရှောက်ပေးပါမယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။အဲ့နောက်မှာတော့ကိုရွှေတီကအမောင်ရိပ်ထွဲဝင်သွားတယ်လို့နေမောင်လည်းတဲတွေကိုပြန်ဝင်လာရဆော့တီနဲ့မယောင်တို့ကမေးကြတယ်။နေမောင်စိုးစိုးကမင်းနဲ့စကားပြောနေရဘူးလေတတော်ကြတယ်။အတိတယောက်ပါ။ဟင်?ဒီနေရာရောက်နေရတာမကြသေးဘူးဘယ်ဟာအတိလဲ။ तू ကတာမန်လူမဟုတ်ပါဘူး။ပရလောကရောက်နေတဲ့လူတယောက်ပါ။နှစ်ယောက်စလုံးအံ့ဩသွားကြတယ်။ဝိညာဉ်လောကသားတယောက်ကမင်းနဲ့ဘယ်လိုသိနေရလဲ?စော်တီမေးလေတယ်။အရင်ဘွားတွေကသိရလို့ပြောသွားတာပဲ။ဒီမောင်ကအပြင်မှာအေးလာတာကြောင့်မိဖို့ဘွားမှာလက်ဖက်ရဒုက္ခငှဲ့ယူကတောင်းနေတယ်။နင်းနေတော့စမ်းနေ။ဒါရီယာတိုက်ဆိုင်မှုတော့မဟုတ်လားဘူး။နမီးရောက်တောင်းရောက်တော့ကလည်းအဲ့ဒီတောင်းကအမျိုးသမီးကမင်းကိုသိနေပြီ။သူနဲ့ဘွားဆက်ရှိရလို့ပြောသွားတယ်မဟုတ်လား။ဒီမောင်ကောင်းကြီးပြရဲ့။မင်းမှဘွားဆက်ရှိသူတွေအတော်များနေရဲ့။ငါတို့လည်းအဲ့လိုရှင့်သိကောင်းမှာပဲကွာမင်းတို့နှစ်ယောက်လည်းအရင်ဘွားဟောင်းကသူတွေနဲ့ဘွားဆက်ရှိတယ်လို့အခုဒီဘွားမှာပြန်တွေ့ရတာဖြစ်မှာပေါ့နေမောင်ပြောလေတယ်မင်းတို့တော့စိတ်ပူပါနဲ့မ
မင်းမလည်းဘွားဆက်ရှိသူတွေဒီညမှာရှိနေပုံရပါရဲ့ဆိုတီငမေအောင်ကိုပြောတယ်ငမေအောင်ကလည်းသိလို့ရကြောင်းဘဲမလည်းဘသူတွေလဲဆိုးဆိုးလာပြီး၆လက်နေကြတဲ့တရေတပတ်တွေကမင်းနဲ့အဆက်ရှိသူတွေဖြစ်မှာပေါ့ဒါကြောင့်လာတွေ့ကြတာဖြစ်မှာမင်းရောက်ကွာမဟုတ်တာတော့အတော့ကိုပြောတယ်ငါနဲ့အဆက်ရှိတဲ့တရေတွေဆိုရင်လဲမင်းကိုအရင်တတ်ခိုင်းမယ်ငမေအောင်စကားကြတဲ့အခါနေမောင်နဲ့ဆိုတီတို့လည်းသဘောကျကျရေးလိုက်ကြရဲ့ညနေပိုင်းရောက်တော့၃ယောက်သားနောက်ထပ်အနောက်ဆက်တွေမလာတာကြောင့်ကောင်းမွန်စွာအေးကြရရဲ့ကြံ၂ယောက်ကတခုခုတခေါခေါနဲ့အိတ်နေပြီဖြစ်ပေမဲ့မိမစိတ်ထဲမှာတော့အတွေးတွေဝင်ရောက်နေရကြောင်းတော်တော်နဲ့အိတ်မပြောဘဲရှိနေရအချိန်တော်လေးကြာတော့မှအိတ်ပြောသွားလေတော့တယ်လေးမျိုးမြင်နေဒလက်ချောင်းတို့မြစ်ပြားအဆောင်တရားမြက်ဝမ်းတဝိုင်းမှာလူနေထိုင်တဲ့ရွာတွေမရှိပေမဲ့ဒလက်ချောင်းနဲ့နေရနေရတဝိုင်းမှာရွာတချို့တော့ရှိကြရဲ့မိမတို့နေတဲ့ရွာကရွှေလောင်းရွာဖြစ်တယ်အဲ့ရွာနဲ့နေဝက်ခီးလာဝေးရနေရမှာရွာတရားရှိတယ်ငွေလောင်းရွာဖြစ်တယ်ရွှေလောင်းရွာရှိတာကြောင့်ငွေလောင်းရွာလို့နာမည်ပေးထားတာတော့မသိပေ။အဲ့ရွာတွေမှာလည်းအင်ဂျင်များပြီးရွာလီကြီးအုပ်ချုပ်တဲ့ရွာကြီးတရွာဖြစ်တယ်။အင်ဂျင်40တောင်50နီးပါးရှိပြီးလူမျိုးစုံရုံတော်နေတဲ့ရွာတရွာဖြစ်ပေတယ်။အများစုကရခိုင်လူမျိုးတွေဖြစ်ပြီးဘင်္ဂါလီ၊ခေါ်တော်၊ချင်း၊ဗမာစတာတွေရုံတော်နေထိုင်တဲ့ရွာဖြစ်တယ်။အဲ့ဒီရွာမှာအမြန်လေးဖြူတို့မိသားစုတွေနေကြတယ်။သူတို့မိသားစုကငွေလောင်းရွာမှာလေယာဉ်မြေပိုင်နဲ့စီးပွားဥစ္စာပြည်စုံတဲ့မိသားစုဖြစ်တယ်။ညနေဖြူကအသက်20ကျော်ရရှိပြီးရုပ်ရည်ချောမောလှပသူဖြစ်ပေတယ်။မိဘတွေကဥပဖြူနဲ့ဒေါ်မြမေတို့ဖြစ်ကသူတို့တွေမှာအသက်50ကျော်ရရှိကြပြီ။သူတို့တွေမှာသားတယောက်ရှိပြီးတအောင်ဖြူဖြစ်ပေတယ်။တအောင်ဖြူကသဘောမနော်ကောင်းပြီးအသက်25နှစ်အရွယ်ကိုရောက်နေပြီ။ဒါအပြင်အဖွားဖြစ်သူဒေါ်မင်းစားရှိတယ်။အိမ်မှာညနေဖြူတို့မိသားစုက9ယောက်သားရှိပြီးအခြားကအလုပ်သမားဖြစ်ခေါ်ထားသူတွေလည်းရှိကြ යි ။ညနေဖြူကလှပချောမောသူဖြစ်ပေရာလူဖြူကလာသားတွေကစေဝင်စားကြ යි ။ရွာထဲမှာနဲ့တခြားရွာတွေမှာတကူတကလာရောက်ပိုပတ်ကြ誒ဒါပေမဲ့လည်းအခုချိန်ထိတော့ညာနေဖြူရဲ့မြေတားကိုရာယူသူမရှိသေးပေညာနေဖြူကရုတ်ချောတလောက်အိမ်ကြီးကြည့်သူဖြစ်တယ်ဒါအပြင်ငယ်ရွယ်စဉ်ကလေးကဗုဒ္ဓဘာသာကိုယုံကြည်ကိုးကွယ်သူဖြစ်ပေတယ်ဖခင်တရားနဲ့ပတ်သက်တဲ့ကိစ္စတွေကိုစေဝေစား誒အိမ်မှုကိစ္စတွေပြုလုပ်နေစင်မှာပဲဖခင်စာတရားစာတွေကိုလျှို့ဆိုနေလေးရှိတယ်ဒါအပြင်အစားအသောက်ကိုလည်းရွေးချယ်စားတော့တယ်တာတီငါတီနဲ့ခြေလေးချောင်းသားတွေကိုမစားပဲအသည့်ရွက်နဲ့ပဲကိုသားစားတော့တယ်မိဘတွေကကြွေးပါကငါမစုံတော့သားစားပြီးတာချီငါချီတွေတော့မစားပြီအိမ်လုပ်တွေမရှိပါကကိုလုံးပရိကိုစိတ်နေတတ်တယ်။သူမမရင်းနှီးစွာပေါင်းတင်တဲ့အဖော်နှစ်ယောက်ရှိတယ်။ရင်မင်းနဲ့မာလာတို့ဖြစ်ပြီးတက်တူရရူတွေဖြစ်ကြ誒။အိမ်မင်းကလေးနှစ်ယောက်မှဝေလောင်းရောင်မှာပဲနေကြပြီးအလုပ်ရှိပါကညာနေဖြူတို့အိမ်မှာလာရောက်လောက်ကိုင်းကြ誒။တနေ့တော့ရင်မေကမေးတယ်။ညာနေဖြူနေရပရိအမြဲစိတ်တယ်နော်။ဘာတွေရုပ်ပြီးစိတ်တာလဲ။ငါဟာတခြားဖះစာတွေမရတော့တရဏဂုံသုံးမပဲစိတ်တာပါ။တရဏဂုံသုံးမဆိုတာဘာလဲတရဏဂုံသုံးမဆိုတာဖျားတရားတန်ကောင်ပြောတာပါဗုဒ္ဓံတရဏခိစ္ဆာမိဓမ္မံတရဏခိစ္ဆာမိတန်ကံတရဏခိစ္ဆာမိဆိုပြီးစိတ်တာနေရဒီလောက်တွေတော်တော်ဝါသနာပါရဲ့နော်မာလာကလည်းဝင်ပြောရဲ့အမေကပြောတယ်ငါငငယ်လေးတည်းကအဲ့ဒီဖျားတရားတန်ကောင်ဆိုတာတွေကိုရွတ်နေတတ်တယ်လို့ပြောတယ်ဟင်နေကဘသူကသင်ပေးရလဲဘသူမှသင်မပေးပါဘူးရွတ်စင်စိမ့်ရှိလာလို့ရွတ်လိုက်ရင်အလိုလိုရနေရပါပဲအဲ့လိုပြောတော့နှစ်ယောက်စလုံးအော်သွားကြ誒ညနေဖြူကကြောဝါတက်သူကိုရွေတေးတက်သူမဟုတ်မှန်းသိရကြောင်းအမှန်ပြောတယ်လို့ပဲထင်ကြ誒ညနေဖြူကိုဝင်မရခင်မှာဒေါ်မြခင်မှတ်ခဲ့တဲ့အိမ်မကထူကြ誒အိပ်ပျော်နေစမှာအမျိုးသမီးတယောက်ရောက်လာ誒သူမရဲ့လက်ထဲမှာဗရံများတစ်လုံးကင်လာပြီးတော့အယောင်လေးထွက်နေတယ်ဒေါ်မြခင်ရဲ့စိတ်ထဲမှာရောက်လာတဲ့အမျိုးသမီးကတာမန်မဟုတ်ပဲနတ်တာမမဟုတ်ဒေဝီမေတော်တပါဖြစ်မယ်လို့ထင်မိ誒ရောက်လာတဲ့အမျိုးသမီးကမေးတယ်ငါ့ကိုမကြောက်ပါနဲ့နင်ငါ့ကိုသိလားတော်များခင်ကကောင်းခါပြရဲ့မသိပါဘူးငါတခြားတော့မဟုတ်ဘူးဗရမများတီဝီစောမဲကြည့်ပဲအဲ့စကားကြားတဲ့အခါအံ့ဩသွားရဲ့ရခိုင်ပြည်နယ်ဘက်မှာမိဖုရားတီဗရမများတီဝီစောမဲကြည့်ရဲ့နာမည်ကိုမသိသူမကြားဘူးသူမရှိသလောက်နဲ့ဗရမများတီဝီမိဖုရားတဲခဲ့တဲ့စေတီပထိုးတွေကလည်းရခိုင်ပြည်နယ်နေရာနှံမှာရှိကြရဲ့အခုဟာဒီလိုဘာလာလောက်တာလဲဟိုးရင်ဘဝငါဆောင်ရွက်နေတဲ့သာသနာပြုလုပ်ငန်းတွေမပြီးသေးခင်မှာအသက်တည်ခဲ့ရတယ်ဒါကြောင့်ဒီဘွားမှာလုတ်တင်လာတဲ့ဆက်လုပ်ဖို့ငါနေလို့စီမနေရမယ်။ငါ့ကိုနေခွင့်ပေးပါ။ကျမတို့ကဘာမှမသိပါဘူး။ဘာမှလည်းနားမလည်ပါဘူး။နေချင်သေးဆိုရင်လာနေပါ။ကျမနေခွင့်ပေးပါရဲ့။ကျေးဇူးတင်ပါရဲ့။ငါ့ကိုလက်ခံပေးတဲ့အတွက်နင်တို့စီးပွားပြည့်စုံလာအောင်ငါကူညီပေးပါမယ်။အဲ့လိုပြောကားပြောက်ကွဲသွားလေတယ်။နောက်တနေ့ညာနေဖြူကိုမွေးလာပြီးနောက်ပိုင်းဥပဖြူတို့မှအလုတ်ကိုင်းနေအဆင်ပြေလာတာကြောင့်စီးပွားရေးတိုးတက်မှုဖြစ်ကားချောင်းလဲလာကြ誒။အရင်ကတာမန်သားရှိကြရမှာညာနေဖြူကိုမွေးလာပြီးစီပေါ်ဥစ္စာတိုးတက်လာတာကြောင့်တမီးလေးကိုကောင်းမွန်စွာပြုစုဆောင်ရှောက်ပေးကြလေတယ်။ညာနေဖြူကလည်းလိမ္မာရေးကြရှိတယ်။ငယ်ရွယ်စဉ်ကဖခင်ဖြစ်သူကလည်းမေးတယ်။ငါတမီးကဗရမျာတီဝီဝင်စားတာဆိုတော့အဖေတို့ကံကောင်းတာပေါ့။
ကြီးလာရင်ဘာလုပ်မှာလဲဖះတဲမဲဟင်ဘယ်နေရာမှာတဲမှာလဲအရင်ဘွားနေခဲ့တဲ့ရွာဟောင်းတွေမှာတဆူတဲမဲစွန်တောင်နဲ့နမီးအောင်တောင်ပေါ်မှာလဲတဲမဲသမီးတယောက်ထဲအဲ့ဒါတွေဘလို့လုပ်မှာလဲစစ်မပူရနဲ့အဖေရဲ့အချိန်တန်ရင်အဲ့ဒီကိစ္စတွေလုပ်ပေးမဲ့သူတွေရောက်လာကြမှာပါဘသူတွေများလဲသမီးနဲ့ဘွားဆက်ရှိသူတွေပါဘဝချားသွားကြပြီဆိုတော့သူတို့နဲ့ပြန်တွေ့ရင်သမီးကသိပါတော့မလားဘယ်ဘွားရောက်ရောက်ပြန်တွေ့ရနဲ့သိနိုင်ပါရဲ့ညနေချူစကားကြတဲ့အခါဥပဖြူလဲအလော်အော်ရာကြောင့်ဆမမေရောပါတယ်ငွေလောင်းရမရှိကြတဲ့လူပြိုကလာသားတွေထဲမှာကြော့ဖေးလဲတယောက်ပါဝဲဖြစ်တယ်သူကရခိုင်လူမျိုးတယောက်ဖြစ်ကမူလနာမည်ကငန်ကြော့ဖေးဖြစ်တယ်အသက်25နှစ်ရွယ်ရှိပြီးညနေချူကိုသဘောကျနေသူတွေမှာထိတ်ဆုံးမှပါဝင်နေညနေချူကချောမောလှပါတာကြောင့်သဘောကျနှစ်သက်သူတွေများတာမထူးဆန်းပေမဲ့ကြော့ဖေးရဲ့ရုပ်ရည်ကညနေချူနဲ့လိုက်ဖက်တဲ့ရုပ်ရည်မျိုးတော့မရှိပေအသားမဲမဲပိန်ပိန်ပါပါနဲ့အရက်ကမြင်နေမျက်နှာပြင်ပေါ်မှာကြောက်ပေါက်မှာချိုးရှိပြီးအရက်နဲ့ကုန်းကိုအလွန်ကြိုက်သူဖြစ်ပေတယ်။ပတ်ဆက်ထဲမှာကုန်းမပြတ်ဝန်းနေရာကြောင့်ပတ်ဆက်တစ်ခုလုံးနေရနေတယ်။သွားတွေကကွန်ကရစ်တက်နေရာကြောင့်အနေအောင်တန်းနေတယ်။ကြော့ဖေကရုပ်ရည်မတင့်နေပေမဲ့သူ့ရဲ့မိဘတွေကစီဝါဥစ္စာကောင်းကြတယ်။ကြော့ဖေရဲ့မိဘတွေကဥွှေလုံးနဲ့ဒေါ်မဲမုံတို့ဖြစ်ကငါးအလုံးနဲ့စီဝါရဲ့ကောင်းတဲ့နေရာတွေမှာငါးဝယ်တိုင်းနေဖွင့်ကငါးပစုံဝယ်ယူတဲ့အလုပ်ကိုလုပ်ကြတယ်။သူတို့ရဲ့နေကရွာစွန်ပတ်တလက်ချောင်းနဲ့မဝေးရနေရာမှာရှိတယ်။တဲကြီးတပွဲဆောက်ထားတဲ့အိမ်မျိုးဖြစ်ပေတယ်။ချောင်းနဲ့နေရရေစက်မှာ90နေရှိပြီးဝယ်ယူရတဲ့90နေကိုငါ6ခွဲတာငါပြီလောက်တာပစွန်ကြောင့်ဆရာတွေကိုပြုလုပ်တယ်။အိမ်လောက်ကိုရွာထဲမှာနေစားပေးကခေါ်ထားတဲ့မိန်းကလေးယောက်ျားတွေကလောက်ကိုက်ကြတယ်။အပေါ်ဘက်မှာငါ6နဲ့ပစွန်ကြောင့်လှမ်းနေစင်ကြီးတွေရှိတယ်။နေရသည်နဲ့ဆောင်းရသည်နေအောင်တည်ရတဲ့ချိန်တွေမှာငါ6ပစွန်ကြောင့်တွေကိုပြန်မလှမ်းနဲ့။မိုးရသည်ရောက်ရင်တော့အပြင်းမထုတ်တော့ပဲကြက်စင်နေနဲ့ကြက်တိုက်တယ်။တင်ပေါ်ရရဖြစ်တာကြောင့်နေညာမပြတ်မိဖို့ထားပါကငချောက်ပစွန်ချောက်တွေကိုတက်တိုက်တယ်။ရလာတဲ့ကုန်းတွေကိုမြို့ကိုသွားရောက်ရောင်းချတယ်။အဲ့လောက်ကိုတော့တော့ဖေကပြုတ်လို့တယ်။အဖော်ရင်းနဲ့တို့သွားရောက်ရောင်းချတယ်မဲ့ပြုတ်တယ်။တော့ဖေမှာလက်သက်မွေးထားတဲ့တပည့်၃ယောက်ရှိတယ်။စနက်ကျော်ဖိုးတေနဲ့မှတ်ကြီးတို့ဖြစ်ကြတယ်။သူတို့၃ယောက်ကလည်းအရက်တစ်ခွက်လောက်သာတောက်ရရဲဘသူကမစိုးရန်ရှာရဲကြသူတွေဖြစ်ပေတယ်။ကျော်ဖေကဇရိုက်ကျန်းသူဖြစ်ပေမဲ့တက်တီကောင်းသူတယောက်တော့မဟုတ်ပေအကြောင်းရှိရဲ့တပည့်တွေကသာဆေးခိုင်းပြီးသူကိုယ်တိုင်မလုပ်ပေညနေဖြူနဲ့တွေ့ရခါမှလည်းအလွန်သိမ့်မွေ့တဲ့လူရိုးလူကောင်းတယောက်ပုံစံမျိုးနဲ့သွားရောက်လဲပတ်တယ်ဥပဖြူနဲ့ဒေါ်မြမေတို့ကရိုးရိုးအေးနေတဲ့သူတွေဖြစ်တာကြောင့်ကျော်ဖေကိုသဘောမကျပေဒါပေမဲ့လည်းလူမိုက်တွေနဲ့ရန်သူမဖြစ်ချင်တာကြောင့်လက်ရောညီတွေဆက်ဆံပြောဆိုမှုရှိရတယ်တားဖြစ်သူတောင်ဖြူနဲ့သမီးဖြစ်သူညနေဖြူတို့ကိုလည်းမှားစရာရှိရတယ်မှားထားတယ်တောင်ဖြူကသဘောကောင်းပေမဲ့ကြော့ဖေကနှမဖြစ်သူမြန်းင်းဖြူကိုလာရောက်ပိုးပတ်နေတာကိုတော့နည်းနည်းမှသဘောမကျပေ။အပြိုရှိလို့လူပြောလာတာဘာမှမဆန်းဘူး။ကိုသဘောမကျရင်အေးအေးသာနေပါ။လူမိုက်တွေနဲ့ဖက်ပြီးရံမများစေနဲ့။အဲ့လိုမှားထားတာကြောင့်ကြော့ဖေလာရဲ့တောင်ဖြူကတခြားနေရာကိုရှောင်သွားလေးရှိတယ်။မြန်းင်းဖြူကိုလည်းကိုစိတ်ထဲကသဘောမကျပေမဲ့မမတင်းတင်းတော့ပြန်မပြောနဲ့။သူပြောလဲအေးအေးသာနားထောင်ပြီးညှင်းလိုက်လို့ရတယ်။တော်မြခင်ကလည်းမြန်းင်းဖြူကိုမှားထားရဲ့။လူမိုက်ဆိုတာအတိညာမရှိတဲ့သူမျိုးတွေပဲသူတို့နဲ့ရန်သူမဖြစ်အောင်သားနေပါကိုကအလိမ္မာနဲ့သာပြောဆိုဆက်ဆံပါစိတ်ချပါမေဓာတ်ထမေးရအောင်မေငါသမီးလည်းအရွယ်ရောက်လာပြီဆိုတော့စိတ်ထဲကနှစ်တက်တဲ့သူမျိုးမတွေ့သေးဘူးလားမိခင်ဖြစ်သူမေတော့ညာနေဖြူကအပြုံနဲ့ခေါင်းခါပြရဲ့ဒါကြောင့်ဒေါ်မြမေလည်းနောက်ထပ်မမေတော့ပဲတတိမာတော့ကြော့ဖေးရောက်လာရဲ့လက်ထဲမှာလည်းငချောင်းနဲ့ပစွန်ကြောက်တွေထည့်ထားတဲ့ထုတ်တွေပါလာကဥပဖြူနဲ့ဒေါ်မြမေတို့နဲ့တွေ့တော့လဲပေးတယ်ငါချောင်းနဲ့ပစွန်ချောက်ကောင်းကောင်းတွေတွေ့ရလို့ဦးလေးနဲ့အတော့အတွက်လာပို့ပေးရပါအခုခါမှာကြော့ဖေကရင်ကျေးတိမ်မွေးတဲ့သူတူဖြစ်နေပြန်နေအခုလိုတကူးတကယူလာပေးရကျေးဇူးတင်ပါတယ်ကွယ်ဆိုရင်ချက်ပြီးဖုန်ကြီးချောင်းကိုသွားလှုပ်ပေးပါမယ်အဲ့စကားကြတော့ကြော့ဖေမှာမျက်နှာတစ်ချက်ပြတ်သွားရင်ခဏလောက်ကြတော့ဥပဖြူနဲ့ဒေါ်မြခင်တို့နေရာမှာထားသွားကြရဲ့ညာနေဖြူနဲ့နှစ်ယောက်တည်းကြံခဲ့တော့မှကြော့ဖေကပြောရဲ့ညာနေဖြူငါနေပေါ်မှာမြေတားရှိနေအတော့ကြပါပြီအရင်ကတွေ့တော့ကလည်းငါပြောခဲ့သေးတယ်။နင်ငါမြေတားကိုစဉ်းစားပြနိုင်မလားရင်။ကျော့ဖေရဲ့အတန်ကပြော့ပြောင်းချိုသားနေတယ်။ကျမငယ်ပါသေးရဲ့။ဒီအကြောင်းတွေလည်းမစဉ်းစားကျင်သေးပါဘူး။နောက်ပြီးကျမရွယ်ထားတဲ့အလုပ်လေးတွေရှိသေးတယ်။အဲ့အလုပ်လေးတွေပြီးတော့မှဒီကိစ္စတွေကိုစဉ်းစားစင်ကြယ်စဉ်းစားပါမယ်။ဘာအလုပ်တွေများလဲ။ဖျားတယ်မဲ့အလုပ်တွေပါ။ညာနေဖြူစကားကြတော့ကျော့ဖေမှအတော်လေးအံ့ဩသားဟန်ရှိရဲ့။နင်ကဖျားတယ်မလို့ဟုတ်လား။ညာနေဖြူကောင်းကြီးပြရဲ့ဖျားတဲ့ကိစ္စလွယ်တဲ့ကိစ္စမှမဟုတ်တာငွေကုန်ကြေးကြလည်းများရဲ့ကျဉ်းကျဉ်းကျဉ်းလောက်တတ်တဲ့သူတွေရှိအောင်မှဖြစ်မှာဒီရွာမှာတော့အဲ့လိုစိတ်ကူးမျိုးဘယ်သူမှမရှိကြမယ်မထင်ဘူးကျမကသူများလုံးမှလိုက်လုံးမဲ့သူမှမဟုတ်တာကိုလှုပ်ချင်တာကိုကိုသဘောနဲ့ကိုလှုပ်မှာပါကြော်ဖေးတန်တော်ကြည့်နေတယ်နင်ကတခြားသူတွေနဲ့မတူတကယ့်ကိုတမျိုးပဲဒါထက်နင်ရာဇဝင်တစ်ခုကိုကြားဘူးလား
ဘလို့ရဇဝင်လဲဒီရောက်ဆွေရရခိုင်လူမျိုးတိုင်းသိတဲ့ရဇဝင်မယ်ဗြဟ္မယဒေဝီစောမဲကြီးနဲ့ပတ်သက်တဲ့ရဇဝင်မှာညာနေဖြူတစ်ချက်ပြောင်းလိုက်ပြီးပြောပြပါအောင်စောမဲကြီးကမိဖုရားဘွားရောက်တော့ဖះစီကြီးအများကြီးတဲခဲ့အဲ့အလုပ်တွေကိုသူ့ချစ်သူမောင်ရွှေသေးကပယံဆရာဖြစ်နေတာဝန်ယူလုပ်ကင်ပေးရဲ့နောက်တော့သူတို့နှစ်ယောက်ရဲ့နောက်ကြောင်းကိုဘယင်ကတိရနဲ့နှစ်ယောက်ဆောင်းကိုကွပ်မြက်ခဲ့တယ်။ဒါကဘုရားကျေလို့အသက်ခံရတာမဟုတ်ပါဘူး။ဘယင်ကအတိညာနဲ့လို့တခြားသူတွေကုန်းချော်တာကိုရောက်ပြီးတစ္ဆာရှိရဲ့မိဖုရားမစင်မကျင်တက်ခဲ့တာပါ။အဲ့လိုပြောတဲ့အခါကျော့ဖေကဘုရားတန်ရဲ့ကိစ္စကိုဆက်မပြောတော့ဘဲ။ငါနေ့အတွက်ဆွေးလို့ပြောတာပါ။တကယ်လို့နေဘုရားတန်ရဲ့အလုပ်တွေလုပ်ဖြစ်ရင်ငါ့ကိုလည်းပြောပေါ့။လူတွေကူညီပေးပါမယ်။ညာနေဖြူကောင်းကြီးပြရဲ့။ဒါထက်ငါပြောတဲ့ကိစ္စကိုနေဘယ်တော့စဉ်းစားပေးနိုင်မလဲ။ဖျားတဲ့ပြီးတော့မှဒီเจ้าတွေကိုစဉ်းစားပါမယ်။အဲ့ဒီခါကျရင်ကျမအဖြစ်တစ်ခုခုပြန်ပေးနိုင်အောင်စဉ်းစားထားမှာပါ။အဲ့လိုပြောတော့မှချော့ပေလည်းလက်လျှော့ပြီးပြန်သွားလေရော။ညာနေဖြူကချော့ပေထွက်သွားရဘက်ကိုလှမ်းကြည့်ကတက်ပြဲတစ်ချက်ချလိုက်လေ။ဒီနေ့မှာတော့ညာနေဖြူရှိရာကိုသူ့ရဲ့အဖော်နှစ်ယောက်ရောက်လာ။ရေမင်းနဲ့မာလာတို့ဖြစ်တယ်။သူတို့ထံမှာရက်တဲ့နဲ့ပလိုင်းကိုစီပါလာတဲ့ပြင်ထမင်းတုပ်တွေလည်းပါလာကြ යි ။ညာနေဖြူငါတို့နှစ်ယောက်ချောင်းပြဘက်ခဏသွားလိုက်အောင်မယ်။ဘာသွားလို့ကြမှာလဲ။အမေကမုံနဲ့မြစားကျင်နေပြောလို့သွားရှာကြမလို့ပါမုံနဲ့မြသွားရှာကြမှာပဲဒီရက်တည်းကဘာလို့ဖို့ယူလာလဲချောင်းပြရောက်ရင်ပစွန်ထုတ်ဖို့ယူလာလဲပစွန်ကြော့နဲ့မုံမြစ်ကိုရောပြီးချက်စားရင်ချိုးပြီးတော့တိတ်ရတာရှိရမင်းတို့တွေမုံနဲ့မြသွားရှာရင်ငါဘာလိုက်ခဲ့မယ်လဲဟင်ဒီရင်ကထဲပါမလားထဲပါရဲ့ငါလည်းအိမ်မှာကြည့်နေရတာပြင်းလာပဲအိမ်လိုက်ခဲ့လေငါတို့နှစ်ယောက်မုံနဲ့မြရရင်နေ့ကိုပါခွဲပေးပါမယ်အဲ့လိုပြောတာကြောင့်ညာနေဖြူကပါလိုက်ဖို့ပြင်နေမိမတွေကိုခွင်တောင်းတော့လဲလိုက်ခွင့်ပေးကြရဲ့တိုးရတော့သိမ့်မွင်နေတော့သမီးမိမွေခင်ပြန်ခဲ့ကြအဲ့လိုလဲမှားလိုက်တယ်နောက်တော့ညာနေဖြူကသူ့မအတွက်ထမိတ်တော်တော်ထောက်ယူကရွှေမေတို့နှစ်ယောက်နဲ့တူလိုက်လိုက်ရွာမထွက်တော့တစ်တော်နဲ့ချောင်းငယ်ရှိတဲ့နေရာကိုရောက်တယ်မဝေးလာပဲရွာနဲ့လဲတစ်ခွက်လောက်သာချားရဲ့အဲ့နေရာဘက်မှာတစ်တော်နဲ့ဝါတော်ကြီးရှိတာကြောင့်မှုနေမြေပေါ်တယ်ဒါအပြင်ရေတိမ်နဲ့ချောင်းတွင်းကိုဝင်ကရက်တဲ့တိုင်းဝန်နေနဲ့ထိုးယူပါကပစွန်ကြော့ပစွန်တုံးနဲ့ငနုတ်ငဖွဲလေးတွေရနိုင်နေတော်ရဲမရတဲ့မှုမြင့်နဲ့ချောင်းနေမရတဲ့ပစွန်တွေကိုရောနှော့ချက်ပါကအရသာရှိတဲ့ကြိတ်လန့်ဟင်းတစ်ခွက်ကိုရနိုင်လေတယ်။သုံးယောက်သားစကားတစ်ပြည့်ပြည့်နဲ့ရှောက်လာကြရာတိတ်မကြခင်မှာတော်ဆက်ကိုရလာကြ၏။ညာနေဖြူကအိမ်တွင်းမှာအနေများသူတယောက်ဖြစ်တာကြောင့်အဲ့လိုသွားလာရတဲ့အခါစိတ်ထဲမှာလွတ်လပ်ပေါ်ပါနေတယ်။တဘာမှာပတ်ဝန်းကျင်နဲ့ထိတွေ့ရတော့ပြောရွှင်နေသလိုဖြစ်တယ်။တော်ချင်ရောက်တော့တစ်တော်ဝါရော်တွေတဲ့ကိုဝင်ကမိုးနဲ့မြစ်တွေကိုချိုးယူနှုတ်ယူကြတယ်။အချာဟင်းတိဟင်းရွက်တွေကိုပါတွေ့အားခုဆွတ်ယူကြလေတယ်။ညင်းမြင့်ချိန်ရောက်တော့ပလိုင်းထဲမှာမိုးမြက်ပါဝင်အချာသီးနှံအရွက်တွေနဲ့ဥမျိုးစုံတို့အတော်လေးရကြလေတယ်။ပစွန်ထိုးတဲ့အလောက်ကပြန်ကနေမှရေချုံရဲပြုလုပ်ကြမှဖြစ်ပေ။ခဏလောက်ကြာတော့60နေရာမှာထိုင်နာကယူလာတဲ့ထမင်းတုပ်တွေကိုစားသားဖို့ပြင်နေ။ညင်းမြင့်နဲ့မာလာရီရဲ့ထမင်းတုပ်ထဲမှာတော့ငါဟင်းပစွန်ဟင်းတွေပြင်ငပိကြော်တွေပါထည့်ယူလိုက်။ညာနေဖြူလာတဲ့ထမင်းတုပ်ထဲမှာတော့ပဲပြုံနဲ့ငရုတ်သီးထောင်တာပါ诶ညာနေဖြူနင်ကအသားငါးတွေမစားဘူးလားစားတော့စားပါ诶ဒါဆိုဒီမှာပါတဲ့ငါဟင်ယူစားလေနင်တို့စားပါငါပဲပြုံနဲ့ပဲစားပါမယ်နင်ကဘာကြောင့်အသားဟင်းတွေမစားရလဲငငယ်လေးတွေကမစားတော့မစားချင်လို့ပါပဲဟင်းနဲ့သီးရက်တွေနဲ့စားလဲစားလို့ကောင်းပါ诶ဒါနဲ့နင်ကဗရမ်းများတွေဝီစောမဲကြီးဝင်စားတာလို့ပြောတန်ကြ诶အဲ့ဒါဟုတ်လား诶ငါပဲသိပါမလဲညာနေဖြူကဆက်မပြောတာကြောင့်တန်နှစ်ယောက်ကလည်းအဲ့ဒီအကြောင်းကိုမမေးကြတော့ဘူး။နောက်တော့မာလာကအချားတစ်ခုကိုမေးတယ်။မျက်စီကိုကြော့ဖေးလာသေးလား။ဟိုထင်းနေရတော့လာသေးရဲ့။ဘာလို့ပြောသွားသေးလဲ။ငါ့ကိုမေတ္တာစကားပြောတာပါပဲ။နေရဘလို့ပြန်ပြောလိုက်လဲ။ခုတော့စိတ်ကူလို့မရသေးဘူး။ငါလှုပ်ချင်တာရင်လှုပ်ပြီးမှတစ်ခုခုပြောမယ်လို့ပြန်ပြောလိုက်တယ်။နေရဘာလို့လှုပ်ဖို့စိတ်ကူထားလို့လဲ။ငါစိတ်ထဲမှာဖျားတဲ့ခြင်းနေရဲ့။ဒါပေမဲ့ငါတယောက်တည်းလှုပ်လို့မရသေးဘူး။ငါ့ကိုအကူအညီပေးမဲ့သူဆောင်ရအောင်မ။ဟင်?သူကဘာလုပ်လဲ?တည်တည်ဆတ်ချာတော့မသိရသေးပါဘူး။ဒါဆိုပမာနေရလဲ။အဲ့ဟာလည်းမသိရသေးဘူး။ဘသူမှလည်းမသိ၊ဘဲရမှလည်းမသိရသူကမျက်စီကိုဘယ်တော့လာမှာလဲ။တနေ့ရသူရောက်လာမှာပါ။မင်းကသူ့ကိုမြင်ဘူးတွေ့ဘူးလို့လား။ညနေဖြူကောင်းခါပြရဲ့။တခါမှမမြင်ဘူးပဲသူနဲ့တွေ့တော့သိပါမလား။မြင်ရင်ကသိမှာပါ။ညနေဖြူရဲ့စကားကြတော့နှစ်ယောက်စလုံးစိတ်ပြတ်သွားကြဟန်ရှိရဲ့။နေကိစ္စမသေးချလိုက်တာဘယ်သူဘယ်ဝါမှမသိရလို့မြင်တော့ဘလို့သိမာရဲ့လဲငါမသိရင်တော့ငါအသေးနှလုံးကမှတ်မိမှာပါဟင်ဒါဖြစ်ရင် तू ကဘယ်သူလဲဘဝဟောင်းကငါရဲ့ချစ်သူပါအ
เอ้ยลูกพี่อะไรจ้าเจนี่ยามาอยู่ยากแค่ไม่อยู่ยากแค่พี่ตัวอะไรจ้าเสร็จไม่พี่จ้าเราไปทำไมซาตาไปอ่ะยิมเนี่ยมาลาลูกกาปลายเลยไปยัดเตะกันก้าเช้าเนี่ยเส้นตัวจ้าเช้ากาไม่เจอลาไปยีกาจีไปยีซีกาไม่เจอไปเช้าพี่อะไรยีดึงเนี่ยพี่ตาจ้าข้าเราตายีสุนเนี่ยเดยิมเนี่ยมาลาลูกกาแกนี่เป็นสีมาเนี่ยอยู่กาเจ้าเตะเนี่ยทุนเนี่ยใจยัดเตะเดือนปลายงาไม่ส่วนเนี่ยก็ปลายเนี่ยเทปีอ้ามให้เด็กก็เปลี
ဲထိုင်ဆောင်နေတယ်။အဲ့ဒီချိန်မှာပဲကန်းဆက်မှာမိမပြို၃ယောက်69ဆင်းလာကြတယ်။ရေမင်းနဲ့မာလာတို့ကချောင်းထဲရောက်နေကြတာကြောင့်မမြင်ရပေမဲ့ညာနေဖြူကကန်းပေါ်မှာလှမ်းမြင်နေရတယ်။မိမပြို၃ယောက်ကိုလှမ်းမြင်မိမဲ့လဲသူတို့ကိုသူမသိပဲမြင်လဲမမြင်ဘူးပဲ။အဲ့ဒီ၃ယောက်မှာ၂ယောက်ထံမှာရဲတဲတစ်ခုစီပါပြီးကြံတယောက်ထံမှာတော့ဘာမှမပါပဲ။ရဲတဲပါတဲ့မင်းကလေးနှစ်ယောက်ကချောင်းထဲဆင်းပြီးပြုံးထိုးတဲ့အချိန်မှာကြံမင်းကလေးကကန်းပေါ်မှာထိုင်ဆောင်ရင်ညာနေဖြူထိုင်နေတဲ့ဘက်ကိုတစ်ချက်လှမ်းကြည့်လိုက်တယ်။တဲတဲကွယ်ကွယ်တော့မမြင်ရပဲခဏလောက်ကြာတော့ချောင်းထဲမှာပစွန်ထိုးနေတဲ့မင်းကလေးနှစ်ယောက်ကကမ်းပေါ်ပြန်တက်လာကြပြီးကမ်းပေါ်မှာကျန်ခဲ့တဲ့မင်းကလေးကချောင်းထဲဆင်းသွားပြီးပစွန်ထိုးနေတယ်အနည်းငယ်လောက်ကြာတော့ရဲတဲ့တွင်မှာပါလာတဲ့အလုံးတလုံးကိုကောင်းယူလိုက်တယ်ရဲတဲ့တွင်ပါလာတဲ့အရာကတခြားတော့မဟုတ်ပဲအရေးတွေးကောင်းတဲ့ဗရက်များတလုံးဖြစ်တယ်ဗရက်များကနေရောင်နဲ့ထီတဲ့အခါအနည်းရောင်အလင်းနဲ့ဖြာတက်လာတယ်အဲဒီအလင်းရောင်တွေကိုတနေရာမှာထိုင်းနေတဲ့မြန်းနှင်းဖြူကောင်းစွာလှမ်းမြင်နေရတယ်စိတ်ထဲမှာလည်းပစွန်ထိုးတာတန်မိုးရှိရဲ့ကြောက်တလုံးရသွားပုံရယ်အတော့ကံကောင်းတာပဲအဲ့လိုတွေးနေမိရဲ့အဲ့ကြောက်ကိုရပြီးနောက်မင်းကလေးသုံးယောက်ကတော်ရဲကိုပြောင်းဝင်သွားကြရဲ့ခဏလောက်ကြာတော့ရေမင်းနဲ့မာလာတို့လည်းချောင်းထဲမှာပြန်တက်လာရဲ့ပလိုင်းထဲမှာငါးသိတွေနဲ့ပစွန်တော်တော်များများရလာကြရဲ့နင်တို့ကပစွန်နဲ့ငါပဲရတာ哦ညာနေဖြူပြောတော့ကြံတယောက်ကတန်တော်ဖြစ်တဲ့အမူအရာနဲ့ကြည်လာကြရဲ့ပစွန်ရှာတာပစွန်မဲရမှာပေါ့တခြားပါရမှာလဲရေမင်းပြန်ပြောရဲ့စိုးစိုးကဟိုဘက်နာမှာမိကလေး၃ယောက်ဆင်းလာပြီးပစုံထိုးတာအနည်းရောင်နေဖြာတက်နေရဲ့ကြောက်တောင်ရသွားကြရဲ့ဟင်ဘယ်နားမှာလဲဟိုဘက်နာမှာလေညီတို့မမြင်ဘူးလား၂ယောက်စလုံးကောင်းခါပြကြရဲ့သူတို့ရတဲ့ကြောက်ကအတော်ကောင်းမွန်ရတယ်အနည်းရောင်နေဖြာတက်နေရအောင်ဒီနေရာနေအောင်မြင်ရတာညီတို့မမြင်တာတော့အံ့ဩစရာပဲမြန်နေဖြူပြောတော့တက်၂ယောက်ကသဘောပေါက်သွားတဲ့အမူအရာနဲ့ကဲမြန်နေဖြူအချိန်လည်းမရှိအောင်ငါတို့ပြန်ကြရအောင်အဲ့လိုပြောက၃ယောက်သားနေရာမှာပြန်ထွက်ခဲ့ကြလေတယ်။ညနေဖြူအိမ်ပြန်ရောက်တဲ့အခါအဖွားဖြစ်သူဒေါ်မင်းစာကမျက်နှာကြောင်မိတယ်။ငါမြေဘယ်သွားနေရလဲ။ရှင်မေတို့နဲ့မြစ်ချိုလိုက်သွားတာပါ။တိုးလေးရောက်တော့ထူးထူးခြားခြားပါတွေ့ခဲ့ရသေးလဲ။တွေ့ခဲ့တယ်ဘွားရဲ့။ညနေဖြူကချောင်းထဲမှာပစွန်ထိုးရင်မင်းကလေးတယောက်အနီရောင်ကြောက်တလုံးရသွားတာကိုမြင်ခဲ့ကြအောင်ပြန်ပြောပြလိုက်တယ်။အဲ့ဟာဘလို့ကြောက်မျိုးဖြစ်မလဲရင်ဒီလောက်ရေသွေးကောင်းတာဆိုရင်တော့ဗရမ်းများလိုကြောက်မျိုးဖြစ်မှာပေါ့ဒါဆိုရင်သူတို့တော့ချမ်းသာကြမှာပဲမချမ်းသာပါဘူးဗရမ်းများကြောင့်မိဖုရားဘွားရောက်ခဲ့ပြီးမှအသက်ခံခဲ့ရတယ်ဟင်အဖွားကသူတို့တိလို့လာရင်တိရပေါ့သူတို့ကဘယ်သူတွေလဲဖွားဗရမ်းများကြီးရသွားတဲ့မင်းကလေးကဗရမ်းများဒီဝီစောမဲကြီးဖြစ်မယ်ထင်ပါရဲ့သူတို့တွေကကွယ်လွန်သွားတာအတော်ကြာပြီမဟုတ်လားရုပ်ခန္ဓာမရှိတော့ပေမဲ့ဝိညာဉ်ခန္ဓာရှိနေသေးတာဖြစ်မှာပေါ့ဒေါ်မင်းစာပြောင်းမှုဖက်လိတ်ကိုဖွာရင်မှပြောပြနေတယ်။ကျမကဗရမ်းများဒီဝီစောမဲကြီးဝင်စားတာလို့အမေကပြောတယ်။အဲ့ဒါဟုတ်လားရဲ့ဖွာ။ဒေါ်မင်းစာကောင်းနေပြရဲ့။ဒါဆိုကျမနဲ့သက်ဆိုင်တဲ့ဗရမ်းများကြီးကဘယ်နေရာမှာရှိရလဲ။တနေရာမှာရှိပါရဲ့။ဒီဗရမ်းများကိုဘယ်သူမှယူလို့မရပါဘူး။ညနေဖြူကအဲ့ဒီအကြောင်းကိုတည်ခြင်းမင်းမဲလဲဆက်မမေးရောပဲ။ဒါထက်ဗရမ်းများဒီဝီစောမဲကြီးအကြောင်းကိုအဖွာသိလာရင်သိပါရဲ့။ဒါဆိုကျမကပြောပြပါလားအခုတော့ပြောဖို့အချိန်မကျသေးဘူးတနေ့ကျရင်တော့ဒီအကြောင်းတွေကိုပြောပြပါမယ်အဲ့လိုပြောတာကြောင့်အနာမပြန်ထားလိုက်စိတ်ထဲမှာတော့ထူးထူးခြားခြားကြုံတွေ့ခဲ့ရတဲ့အကြောင်းတွေကိုပြန်လည်သတိရနေလေတယ်နေရာတည်ရောက်လာပြီနေပြင်းနဲ့နေရာတည်ရောက်လာတဲ့ရခိုင်ပြည်နယ်ဘက်မှာပြဿနာတခုအမြဲပေါ်ပေါက်လေးရှိရတခြားမဟုတ်ပဲတောက်ရင်ရှားပါတဲ့ပြဿနာဖြစ်တယ်ရခိုင်ပြည်နယ်ကဘင်္ဂလားပင်လယ်အော်နယ်ထိစပ်နေတဲ့ပြည်နယ်တခုဖြစ်ပြီးဒါကြောင့်နေရာတော်တော်များများမှာရွှေငန်သာရှိပြီးရေကျိုးရှာတယ်။တောက်ရေရဖို့ရေရင်းရေကန်တွေတူထားကြပေမဲ့နေရာဒီရောက်ပါကတော်တော်များများရေခမ်းသွားကြတယ်။အဲဒီခါတောက်ရေရှာပါတဲ့ပြဿနာနဲ့ကြုံတွေ့ကြရတယ်။အဲဒီချိန်ရောက်ပါကရသည်များရေကိုတောက်ရတာကြောင့်ရောဂါတွေဖြစ်လေရှိတယ်။မိမောင်တို့နေတဲ့ရွှေလောင်းရွာကဓလက်ချောင်းနဲ့မဝေးတာကြောင့်ရေငန်သာရှိပြီးတောက်ရေအတွက်အသုံးပြုတဲ့ရေကျိုးရှာတဲ့နေရာဖြစ်ပေတယ်။ရေရင်းရေကန်တွေတူထားကြပေမဲ့လည်းနေရာဒီရောက်ပါကရေခမ်းသွားကြတယ်။အဲ့ခါရေချိုရနိုင်တဲ့နေရာတွေထိသွားကရေခတ်ကြရရဲ။မြောက်ဘက်မှာစီးဆင်းလာတဲ့လေးမျိုးမြေမှာခွဲထွက်လာတဲ့မြစ်ခွဲတွေမှာရေချိုရှိရဲ။ရေခတ်သူတွေကအဲ့ဒီနေရာကိုရောက်အောင်သွားကရေခတ်ကြရရလေတယ်။ဝေကျေးပြေဆောင်သူတွေကရာဝင်အိုးကြီးတွေဝယ်ယူကမိုးရေခတ်ထားရဲ။
ये लाऊं था का टनवे लाऊं तो उसे जाए से ये तू देखा रो ऐ लो लाऊं मठा नहीं ना जा ये मिशी बागा ये शाठ हुआ जाया है लुया दिया बागा ये शाले पे तो नाने अटू पाला रे पे तो नाट कुले शे बे दे रे मतलब ने ये रेता मेरा जा वन यो का पे आजे में पे दे ऐ का यो माशी ऐसे से आरे को खो यो का कुता जाया है यो माशी से आमिशी बागा तचा यो माशी ऐसे से आगो तो खो का से कु या है निमानो ने ये यो माले ये शाले पे तो नागो ने से चौंटे या है तभी मेले तुरु यो माशी से आजी दिया शी है อุบังกาဖြစ်တယ်อุบังกาကအတန်း90ကျော်ရွေးခန့်ရှိပြီးစေပညာတက်ပညာသားမကအကျော်ကံပညာတွေကိုပါ20ကျွမ်းကျင်သူဖြစ်ပေတယ်အဲ့ဒီဒေတာမှာအဖြစ်များတဲ့မွေးထီးကပြောကနှုတ်ဆက်တာတွေကိုလည်းနိုင်နေစွာကုတာပေးနိုင်သူဖြစ်တယ်အခုလိုနေရာတည်ရောက်လာပြီးဝန်ရောက်ကတွေဖြစ်လာတဲ့အချိန်မှာရွှေလောင်းရွာသားမကပဲအခြားအနီးဝန်းကျင်ရွာတွေထိပါလိုက်လံကုတာပေးရဲဥပံကောင်ကညီမတို့ချံအတွင်းမှာပဲတည်တဲ့အိမ်ဆ
tu lelu itu lo, tangwe de cang yoga lai la jempi de. Tene maro, ni mau nu ni ego, de cang yama lu niau yau la jai. Lu ji diau ne lu ye diau do pi de. Turu yau la ro, ni mau ne dui la cang me de. Pakai sa si cang lu ba le. Ti ma, si si ai ni la hou de la gue. Ngaru a ngui lau ya, si si an la pin cang la ba. Si ai ya di ma ni la hou ba le. Aku, yua lia in de ema, si gu bo da ba le. Kana ni bian yang me te ma le. Ei lu biao ga, ei shi guo biao ba ba we, ni ya tang ye be ga, gong si le bei ye lu ne e kan be de. Ji su de ma ye mao ye. Nga na me ya u da jo lu kwa ba ye. Ngui lau ya ya lu ji ba. Hoke. Tu na me ya ro ta ang piu ba. Ni mao ga, ta ang piu go ji ga biong piang la jao, tu ka le biang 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 ye. Jino na me ya ni mao ma. Ni yao si lao gao nye biang jae. Kana lao jao ro, si lue ilue ga u ba ga biang yao lae. Ei dari yang ni amian o, ei ni amabel lah thaya. Ni mangga lepih terkuat ngai teh bela je. Jodoh ya ma, wanya gaya pi ni jai. Lu teh biar dia si lalu, si siang la pin jara ba. Pi yo le, mau wei bau, mui lau yo ba. Lekhe ba me. Ni mang, me lu mau tadi umau la, ane lekhe ba. Ei la cawu ni mangga le, ten ten ni wei sao lekang lai po pi ni. Uban kau kau, lu ada siapa ni? Cepat je siapa lu itu dia terbina. Di mana tu? Mulang yang kau lay dah jalan ni. Di mana? Mulang yang kau melayu putih ni. Yang cemah web ni, acang ke sana si aja, melayu pihak je melayu je. Air yang kau jauh dekah, yang lu cikah, tu yang ni engkau kau dah. Tang pihak, jangan ni lu pihak ni. Ni ni caya, thamen sabu nak kau bawa ni. Air lu pihak suka pihak dah ni ni. Ni mana uban kau nuga? Eh, yang yau deka, yang kau pilih ni ini kau tak mesti yang lega sekupaya. Wang yang kau pilih jen jangga, si mata na tak mesti jen pilih aja. Ye kau ye dah yau boleh sampai biaya baga, jauh cepat ni. Wang lu cari kau masih boleh macam ni. Si tangpo, kamu ni posa tarik si dia kau pilih. Tapi kalau ini mara lu deh jauh deh si, deh sahun langgu le, yang macam jam tarik aja be. Ayang kau ini deh mara lu deh baga, mata langgu cecah macam be. Konya konya lihat aga pewayang belau jai. Aku yua ma yua kari pi ni aja, siapa tahu cecah tak jauh jai. Senyap tu de miara aja, tercium ma jenjat ini kau dalam lalu naime. Piala ini pakar terus masih itu sama tua yang miao ni jai. Yua ma jangan lumiu pengoji cangkai siye cangkai. Sungka tadi anarari ko, eh cama pengi ko pengap belau jai. Tapi mele niat cengal layanok cawlan muri le si le. Ni wen tua rane, kui udang kui hong dan ni go caya baga apian mertua caro be, dekah be mi be ga ten sei suan ni cai. Dacho ngui jie pi song du ni ga, duro du lang thai mo yu ni go ten tua de lang mia wei be cai. Eri yu ama, si wa pi song ni mi ta sui da maro, jo pi ro mi ta su le bang wei pi de. Duro ni ima, mo yu lang thai yang wei oji de shi ye. Ye me shu du ni ga, tua yao tao ye, u shui long ga. Ma bi nai u, di ma lo da maro shi ye. Ten ni sa duan lang thai ra. Ye biar dalam mereka beula. Air lu biar surat cang, ye mera biar layai. Yang masih ye tang piu bawang lungen luar lekaro. Sodang sih ni ayam nyapai, limu mi asong dan ni ayam itu ya. Ye langkah jabi, yang mah biar we bejai. Sesiaga le ya, si kau ye dan ni gule tenda lau jalan cang, yoga piu muri le tepi piu ne yone lai. Nyeri bang cengal do, tang piu dia biar yau lai. Siapa itu? Cenora imanya sah sabo, cenora mi bayar pekan lai bay. Air lola korang jauh, ni mana uban kau nolai tu aja. Jangan cuka lo, si memalarun netu, thamai boleh pi seni deh. Cenai wulan ni mana kau mieno, si ni mana allah lau sya tu aje. Eh, apa sih lo lem jangan piu? Papa mama pi bau. Ni mana kau le, jangan piu kau lem ni nane, tu ni ama mienbu ni lo setiap mati mie.
อุบาผิวเนี่ยดอมยาเข็นโอกาเสียที่ยาวลาเนี่ยกามอซาเอกันใจเสียให้คู่ลอยยาวลาวันตาไปเปล่าจะนอนไหนเมียอุบาผิวสนิทเดินไหนเมียดอมยาเข็มมาเสียให้ดูลาคอร่าจะนอนตาจีบ้าอุบาเก่าเก่าเนี่ยเปล่าก็ตัวไหนเมียเนี่ยนิมาวไหนเมียกูบ้าเปล่าเปล่าเลยเจ้อะคู่ลอยทำไมเพื่อจะเจ้าสุดเดียวมาเอ๋ท่านเนี่ยดีมาโยยอกาเก่งจ้าไปเอ๋ละยอกาโรเก่งมาเลยเสียไอ้ทำไมเมียอันน่าเชื่อเลยเราชินีไปเอ๋อุบาผิวก็อันน่าสนิทเมีย
ye de ba dwe la yao chao lan na myo ba. Sit ma bu wa ne, ma pyan ke ma shin pe ke ba me. Jesu tin lai da sia yi ye. Ai na ma lo, nya ne sa ne jwe mwe e khan cha yi, ta myan wai ma u ba phyo do mya khin do pye, ta ang phyo ba win yao ka, a tu sa ra chao nga yao phit de. Nya ne phyo do tong yao ka, ma ni mwe ma ni ka, lo ra ri ko lou kai pe de. Di ma ka ta myan ngong sa ni ye ma, nya ne phyo ko lan ji de. Nya ne phyo ka le, tu ko a khe ka te a ni ne ji ne ya a ji jen song cha yi.အဲ့လိုအကြည့်ချင်းဆုံးမိမဲ့လေညနာလဲသွားတာမျိုးအကြည့်လဲသွားတာမျိုးကိုဘတ်သူကမှမလုပ်ပေနေမောင်ကသာလူကြီးအနေတူထမင်းစားနေရကြောင့်ကြာကြာမကြည့်ပဲထမင်းငုံစားနေတယ်ထမင်းစားပြီးတော့နေဝင်ချိန်ကိုတောင်ရောက်နေပြီအဲ့ချိန်ရောက်မှလူတစ်ယောက်ကဆရာလာခေါ်ရာကြောင့်လိုက်သွားရဲမိုးချုပ်တော်မှပြန်ရောက်လာပြီးဥပန်ကောင်ကစီစဉ်စရာရှိရာတွေကိုစီစဉ်ရာနေမောင်ကကူပေးရဲတခြားတော့မဟုတ်ပေပရိတ်ရည်တွေဖြန်းတာပရိတ်ချီတွေတတာအင်းချက်ချုပ်ကိုခြံတောက်မှလိုက်လံမြှောက်တာတွေကိုပြုလုပ်ခြင်းဖြစ်တယ်ဒီမောင်နဲ့တို့တာအောင်ဖြူကပါအကူညီပေးရမှာခင်မင်းရင်းနေမှုတွေရကြလေ။ဥပန်ကောင်ကဆနောက်တနေရာမှာရက်ခါပရိတ်တရားတော်တွေကိုယူနေစဉ်သူတို့နှစ်ယောက်ကတနေရာမှာရက်ခါစကားပြောနေကြ诶။မင်းနာမည်ကဘယ်သူလဲ။ဒီမောင်မငါနာမည်ကတာအောင်ဖြူလို့ခေါ်တယ်။ဒါနဲ့မင်းကဗမာလူမျိုးတရားမဟုတ်လား။ဘယ်ကပြောင်းလာလဲ။အီယာရီတိုင်းဘက်ကနေပြောင်းလာကြတာမကြသေးပါဘူး။အခုလိုမင်းတို့နဲ့မိတ်ဆွေဖြစ်ရတာငါဝမ်းသာပါရဲ့။ဒီကမှနေသမျှတော့ငါတို့အိမ်မှာပဲနေပါ။ဒီမောင်ကောင်းကြီးပြရဲ့အဲ့နောက်မှာတော့ပြုလုပ်ဖို့ကိစ္စတွေပြည့်ရခါအိမ်မောင်ကိုပြန်တက်လာကြရဲ့ဒီမောင်နဲ့ဥပန်ကောင်းတို့ကိုဖျားခန့်ရှိတဲ့နေရာနဲ့မဝေးလာတဲ့နေရာမှာအိယာပြန်ပေးတယ်။ညဘက်ရောက်မှဒေါ်မင်းဆောင်ထွက်လာပြီးဥပန်ကောင်းနဲ့လာရောက်စကားပြောရဲ့ဆရာကြီးတို့တွေ့ရတာဘဝဟောင်းကရေဆက်ရှိခဲ့တဲ့သူတွေနဲ့ပြန်တွေ့ရတယ်လို့ထင်မိပါရဲ့ကျုပ်နာမည်ကဒေါ်မင်းဆောင်လို့ခေါ်ပါရဲ့ကျုပ်စိတ်ထဲမှာလည်းဒီလိုပဲထင်နေမိပါရဲ့အကြောင်းတစ်ခုခုတော့ရှိမယ်ထင်တယ်ဒေါ်မင်းဆောင်ကောင်းကြီးပြရဲ့ရှိပါရဲ့ဒါကြောင့်ဒီနေရာရောက်လာကြတာပေါ့ဘလို့ကြောင်းမျိုးလဲဘဝဟာမှာအပြီးမတက်ခဲ့တဲ့ကုသိုလ်ကောင်းမှုတွေကိုဒီဘဝမှာလက်စားတက်ဖို့အတွက်ပါပဲဥပန်ကောင်းကောင်းကြီးပြရဲ့ပြီးတော့မေးလေတယ်ဒါဖြင့်ဗရမျာဒေဝီစောမဲကြီးနဲ့အဆက်ရှိသူတွေများဖြစ်မလားမှန်ပါရဲ့ဆရာကြီးပြောတဲ့အတိုင်းပါပဲကျမတို့ကစောမဲကြီးနဲ့သက်ဆိုင်တဲ့သူတွေပါပဲဒါနဲ့ဆရာကြီးနဲ့ပါလာတဲ့ကလေးကဘယ်သူပါလဲသူ့နာမည်ကနီမောင်လို့ခေါ်ပါရဲ့သူကလေကျမတို့နဲ့ဘွားဆက်ရှိခဲ့တဲ့သူဆိုတာမျက်နှာနဲ့သိပါရဲ့ဆရာကြီးရောဘလို့ထင်လဲဒီဒေသရောက်ခဲ့ရသူလည်းထူးထူးဆန်းဆန်းနေနဲ့ကြုံတွေ့နေရတယ်။ဒေါ်မင်းစာပြောသလိုဒီဒေသနဲ့ပတ်သက်တယ်လို့ဖြစ်မှန်ထင်ပါရဲ့ဒေါ်မင်းစာကောင်းကြီးပြရဲ့ဥပန်ကောင်းကထူးထူးခြားခြားကြုံတွေ့ရတဲ့အကြောင်းတွေကိုလေးလေးနက်နက်စဉ်းစားနေတယ်။ကျမတို့ကဒီကိစ္စတွေကိုတော့မလုပ်နိုင်ပါဘူး။ဒါကြောင့်ဆရာကြီးတို့ကပဲဝိုင်းဝန်းကူညီဆောင်ရွက်ပေးစီချင်ပါရဲ့။ကောင်းပါပြီ။တက်နိုင်သလားအကူအညီပေးပါမယ်။ဓာတ်ထမေးပြရစင်哦။ဒေါ်မင်းစာကဘလို့ပညာမျိုးတွေတက်ကြတာလဲ။မော်ပညာနဲ့တယောတရပညာအတင်းတလောက်တော့တက်ကြမှာ誒။ဟင်?တယောတရပညာဆိုတာဘလို့ပညာမျိုးလဲ။မရဏနမိတ်တွေကိုသိနိုင်တဲ့ပညာမျိုးပါ။ဆရာကြီးစိတ်ဝင်စားရင်နောက်တော့ပြောပြပါမယ်။အဲ့လိုပြောကဒေါ်မင်းစာကပြန်ထားသွားလေရော誒။အဲ့ညာကအစီအနေပြုလုပ်ထားတာကြောင့်အနောက်ရှက်ပေးမယ်မကောင်းဆုပ်ဝါးတွေရောက်မလာတာကြောင့်ပဲကောင်းစွာအေးကြရ誒။ဒါပေမဲ့လည်းနေမောင်းစိတ်ထဲမှာတော့ညာနေဖြူနဲ့ပတ်သက်တဲ့အတွေ့တွေဝင်ရောက်နေရကြောင်းတော်တော်နဲ့အိတ်မပြောနိုင်ပဲရှိနေလေတယ်။နောက်တနေ့မနက်လင်းတော့ညာနေဖြူတို့စီစဉ်ပေးတဲ့အစားအသောက်တွေကိုစားတောက်ကြပြီးနောက်ဥပန်ကောင်းကမေးတယ်။ညာအနောက်ရှက်တွေရောကင်းပါရဲ့လား။ကင်းပါတယ်ဆရာကြီး။တရေတပတ်တွေမလာကြတော့လို့ကောင်းကောင်းအိတ်ကြပါရဲ့။ဒီအတွက်ဆရာကြီးကိုကျေးဇူးတင်ပါရဲ့။တတ်ထက်ဆရာကြီးတို့တွေဒီဘာမှနေကြအောင်မမဟုတ်လား။တရေနှစ်လောက်အချိန်နေကြည့်ရင်လည်းနေပေးပါမယ်။ယောဂါဖြစ်တာတွေရက်တက်မှပဲရွာပြန်ကြမှာပါ။ဒီလိုဆိုရင်တော့မပြန်ခင်ကျွန်တော်တို့အိမ်မှာပဲနေပါနေရထိုင်ရစားရတောက်ရပါစီစဉ်ပေးပါမယ်ဆရာကြီးတို့ရောက်နေတော့ကျွန်တော်တို့လည်းအားကိုးတစ်ခုရတာပေါ့အာနာဆရာကြီးဖြစ်နေတော့မှာပဲဗျာဘာမှအာနာဆရာမရှိပါဘူးဗျာဆရာကြီးတို့သာနေရင်ဒီမှာကြိုက်တဲ့လောက်နေလို့ရပါတယ်ဥပဖြူကအားကိုးတကြီးပြောနေတယ်လို့အနားမှာရှိနေတဲ့ဒေါ်မြခင်ကပါအတက်တရော်နဲ့ဝင်ပြောတယ်မနီဝဲမှာရှိနေတဲ့မြန်းနေဖြူကလည်းညီမောင်တို့တွေနေချအောင်မယ်လို့ပြောတဲ့အကြောင်းစိတ်ထဲမှာတင်းတယ်မှုဖြစ်သွားလေတယ်
你妈谁天妈嘞？哎，路边看啥呀嘞？边边正要着，原来妈让客人家五百澳钿来打呀，你妈真哎。闹着六月的暑假那边，一段开播让客人家大行票内都来打哎。里面面偏白天要熬到夜着，人家白妈偏要着哎。对啊，龙哥以为白皮偏来呀，真的要着找朋友内对呀。咱婆里家偏多加皮，你妈那大行票多大，硬偏拉家真偏白的。都是你要给我对了，找陪家没的。大行票。不要变了嘞，原来嘛也未必变了啦，多不多嘞？谁个被不拉来多呗？照片讲，你妈个该看的了几年呀？你妈个嘞爷爷的那边变几呀？闹着阿金来带，闹着你妈努力生下来呀？一边要着，伢那边变追的伢在他们个啥到在？他们啥边的朋友到那些，伢那边个哪来太哪招？大行票个你阿妈变他带，你要钱赚了吗？伢那票个没嘞？阿姑那没阿不路口阿嘞，你妈路口吧哎，水龙要养你阿多加不来哎，奶奶要加吧呗，要我怎么把家变了吧？咋的，那没不路口嘞？怎么那没伢你去路口吧哎？今朝你要讲阿姑妈对不咋那撇撇没？今朝谁天嘛伢你去引你弟弟的路呗？怎么嘞？哎路呗天呀，今你阿妈对不得那天路身上的呀？表扬人哦，今朝你要讲阿弟不阿的姑妈对该咋不的天嘛哎？不露账嘞，这弟弟倒要到土产物的专门庙对呀哎，不露对呀嘞。伢恁就沿着那宝马新闻上木的报呢，你妈讲，你们要当八哥要生，扫描技术的文件呢对给伢来找，里面没偏嘛，选下不当生，扫描第一了，一连嘛，有了那个对伢来找，第二把对那要超量加生，过去第一文件要那边拍下别个报那个边角边哎，真的咯，第一张牛弟弟才这么低吧哦。都表达了，真的把我好啊，过水的呢，把我塞水都撇得的。大家把我好嘛，留开嘞，没必得来给啥嘞。大问的哦，提婆嘛，留不要没留表达吧？不留大问的嘞，不要这边没给啥嘞，撇没留了钱呢。特别没，真的留钱的个，不要这边没撇来嘛哦。对啊，过水的呢，把我塞水也留表达了，啊，过水的嘛，不留看啥嘞？不都留得的呀嘞？过水的婆嘛，扫描机呢，尺度的撇开在路边嘞。闹着扫描机啊，不应该搞有灯牌咯，没必要撇在路边嘞。第二要有要来了，不好啊，尺度撇开的扫描机哦，真老实点嘛，得力啊，你咪耶。哎，路边边，伢恁就过去哦，把面包给谁家拿来，伢爷那个，把我那豆豆你要对阿家，谁天嘛，所以谁问到哎？哎，撇了伢爷家嘞，伢恁就爸妈边么表呗？真老表嘞是干的嘛？谁提开下来八路啦？高家边哎，诈骗！伢恁表嘞，过水的呢，上面几个账户对你也报喏，对吧？哎，怎么还得差那么好报？没必要不然伢这位上面几呢，不管啥事也都办呗。哎，是干咋了？你忙些天嘛，俺二代。大张，啥对的呀？伢恁的对你都听的没有？诈骗！伢恁表呢？真的啊，不好啊，这都得撇开咋报喏？伢恁表讲，恁爷那个不玩的多逗你嘞。不过好个，这屋头撇开阿哥呢，阿哥了边对啊，怎么的给别玩打牌？怎么阿哥上你啊打牌呗？哎呀，我咯没送撇开走呢。哎呀，我啊，怎么阿哥爸妈在上边开也没好包？毕竟啊，阿爹顶边有大路把他开呀吧？毕竟没搞开嘛，这屋头怎么真的要靠大伯表开吧的？怎么不搞在那里买毛的都没好开包？哎呦，我那里也在那表边哎。真的你要讲吃多的撇开在，跟着妈做的内生路，来多块没压那边，不然带路你要是路，阿爷婆妈带给伢的。这妈多早，阿哥把阿爹带给伢了，谁没讲毛？这妈张妈妈的，哪里要比给爸爸嘞？不过好你也讲开边，不过爹爹要要你家边呗。现在么公路边对家边说了，伢你不要不露钱嘞。阿哥你来对边，不过好讲没露撇开给啥人才露钱嘞？把露点嘞。陪他爹的给啥一把呗？不过好嘛，老婆在顾他妹妹，没老撇开哦。孙大伯妈这一的书，那米阳大伯妈这一的书呢？怎么不过好俺那个呢？原好些年嘛，这一的书爹在买。这个啥人老没说呢？下一五百个过年大妈撇没？都话一路都赚钱呢。伢那票高年票哎，阿钱个毛子票的钱要拿去撇大账，把文件嘛，阿林阳呢带没赚到呗？伢那票。真的是天嘛，不忘好啊！吃多呢，苦了变对呀，得给我问大明白。你帮我们家做表呢，一下就苦哦。
มันยอมเลี้ยงเมียเพียงด้วยยาตัวบาเบ้ยานิจูเสกเดียมาเอาไปลูกขันใจอะไรจะมาเลี้ยงกูลูกบาเบ้ที่เราไปลูกเลี้ยงกามเลยจะนอนเนี่ยเลือดเดือบดีพ่อมาเส้นพี่บามละยานิจูยังมีบาเลยจะนอนเลี้ยงขันไปไหนจ้าบามละจะมาให้มีบาเลยจะมาบ้านเนี่ยปัตตาบิตินตลอดที่จ้าไปถ้าจะมาตบหัวใจยิ่งเชื่อคนไปท่าบาเลยที่เราสวยเนาะเลือดเดือบมาพี่อาเดียร์ก็สายลงมาละถ้ามาบอกพี่อาเดียร์มาเลือดเดือบใจยอมมาเก้าละ ถ้าเราโกดบ่จ่าตัวตาสิจ๊ะมาญาณิผิวควรไปเลยไอ้ยังก็นิมานุญาณิผิวเรามาเช่นตัวจ่าเรทีพวกเนี่ยปัตตาเด็กกิสซาริโกตายไม่มีมาอดีตมิมิโดนิยาโกพยานลาใจไอ้เพื่อนกูอยากให้มีพิจารณาเราอุตส่าห์ยังเสียเทมาจ่าโกปอบานในใจไอ้ยังมานิมานุญาณิผิวเราเนี่ยก็ตุนิเดะขังโกข้ากาด้วยเสาร์เนี่ยนิมานุญาณิผิวเราก็เสียเทมาลูกชายในใจ ไอ้ที่แค่ยาวดอกทอมินสากามีเลยมินูที่เอาจากงูที่เอาที่ใจยาบีมาละโอเคที่ยาบาบีงานนี้ผิวการกางเงาทากันนี่มันก็เปลี่ยนเปลี่ยนเช่นเดียวแต่เนี่ยคิดตัวในสุราที่โลเวด้วยจะส่งจากกวยกว่าจะน้าพ่อมาเปลี่ยนด้วยลายจานเนี่ยเพราะว่าแต่เนี่ยเล่นนิจาราเวทารีย์มันทุ่งสันลาบาวเพราะว่าเสียชีวิตจารุยเพื่อเป็นแม่แต่เนี่ยดีกว่ามาเปลี่ยนด้วยใจเองนะจะโชคกันไม่ดีจ้าเราไม่รู้เนี่ยก็เนี่ยบ่าวที่เราชาดาบีมาเปลี่ยนด้วยอะไรมา อากูทีมไม่มีใจสุดหรอจอยเลยยิ่งจะปากแก่บ่อยใหญ่ที่เราไม่มีบัวจะเอาเงินนั่นเช็คไปใช่แต่เช้าก็ปารมีเงินเช่นแต่ลูกพี่เราจะเช้าก็สวยแล้วเนี่ยสิอาเก้าหน้าจ้าเพราะว่าจะไปมาเปลี่ยนด้วยนะไม่มีนายใจทอมินซาพี่ใหญ่ยังสวยพี่ละตู้ไม่ได้ชิ้นเดียวเพราะว่ากับพี่อาสุเปนอตู้ไม่ได้กับว่าปารมีพี่เป๋พี่อาเจริญสุดังเอถ้าจะด้วยเยาว์วัยมาเปลี่ยนด้วยแต่อุ้งเนี่ยต้องไม่มีใจโอเค เราสอเสบว่าเยาว์เด็กที่เดชาชิชินเนตอุ่นเนตอุปารมีพี่กุญยาเกจัยแต่ก็ปารมีเย็ดแต่ลูกพี่เกจาราเวเมนัวเสียดมาสวยแล้วมูอาเก้าหน้าจ้าเพราะว่าช่างเอียตัวจ้าบีมาเปลี่ยนด้วยอะไรมาจะอุ่นเนตอุไม่มีใจเมนัวเนี่ยเพราะว่าช่างต่างเคียงกันเนี่ยเปล่าเลี้ยจ้าง่ายนิบาชิเกบีที่เจ้าเนี่ยเปลี่ยนเพียบยาบาลาพ่อจอมินซากาเสลิโกมินิอาหนิกาจะพานาพ่อพาลายเจงั้นเลี้ยเพียบยาเป็นเจนลูกของลาวะ ไอ้โลซาที่ก็เปรียบยาเทวีสมัยจีเนปตะเดตมาเองเจ้าชู้ก็เปรียบยาเลยเพรียบยาเทวีสมัยจีสุรินทร์เมเนยักษ์ใหญ่ยาสเวมาอันยุติมีที่อาปอบเอาเขยเชิงกาลากะยามาตะเกยชี้ยาคนเสมาชี้ยากูเสเชิงกาลาเพียบยาครีเนทางกุยอาลีสังอาโกยาเดกาเนปาลียาจ้องอาญาณิบาจ้าเกวีปะกันเนปมาเชื่อมยุติมีอันเวทามียามีบยาสมอลามาตาตนาจูสังเยยามาเนเมจิตโลเวยักษ์ใหญ่พี่เนปมาเลย เปรียบยาเทวีสมัยจีโลอันมีตัวเองเคยเลยยักษ์ใหญ่มีตัวมีเดิมมาพยายามสิ่งใดสักอย่างตอนนั้นพี่ลงงานในสมัยยามาลูติมยาเคยไปเลยไอ้ลูติมยาเนี่ยมีตัวมีมาเป็นยังมีพี่อาเพราะว่ายามยาเป็นแม่เพราะว่ามันลากันดูแต่อุปยาไปเลยสมัยจีมวยพาร์เอียก้าอะคุยูฮาวโลคอร์เอียอุมาไม่เบาต้องอยากแข่งวิ่งเลยเชื่อมาวันนี้โลคอร์เอียเชื่อมเบียนอยู่ในตัวมาพี่เดย์เชื่อมเบียนเนี่ยเซมันแข่งวิ่งเนี่ยมากันจังจะเนี่ยชีย์ กันจังจะเนี่ยด้วยมาขอจอกล้าลุ่มยมยาสุนิทายใจขอดอยาชีไอเดียมาสมัยที่เย่มวยพายาสาธิพี่เบย์พากันพี่ตัวก้าอุปยุติพี่เบย์มีเก่งก้าทอมเอตุพี่เดย์ตัวมาโกมวยพายิงานเนี่ยยาวใจมาพากันพี่ตัวอุปยุติกวยตอนราจามีเก่งมั่วสุมาจีเนี่ยดูเพราะว่าโกเซียนโชเดซาพี่ตังเอไอมวยอดียาวปากามีเก่งเนี่ยดูเลียเล่าเดียมาก็ใส่ตาเล่าไปนุยอดียาวปากามสบายใจเป็นเนี่ยก้า ตบบอกพี่ยังจะเล่าเด็กก็อันเลี้ยงเต็มเลยจงอย่าจับไปเล่ากันกับวันซาชาใจนุยอดียาวโลสบายใจเต็มปีมากก้าเก้าเต็มเก้าก้าวันซาด้วยยาดมีสุสานทายได้ช้าตัวเด็กก้างับจนชาเร่เล่าเด็กเล่าจับไปเมื่อเลยสมัยจีการ์เอลโลกมเล่าไปมีเก่งก้าตัวมากก็แม่เมจีสุเรนแม่เปิดท้ายตัวมากก็อาจารย์อยู่ไปเมย์อยู่เยสุเรนมีตัวมีเจ้าดอมเขาไปเอวยาลาเรก้าไม่มาชอบไม่มาลาจะอุปยาย
တပတ်သားနားဝင်အောင်သဘောကျအောင်လဲပြောဆိုနိုင်တယ်။ဒါပေမဲ့သူကမမဲကြီးကိုချက်စကားကြိုက်စကားမပြောဘဲလှုပ်ပေးဖို့ကိစ္စတွေကိုသာလှုပ်ကိုင်းပေးရဲ့။ထင်းမရှိရင်ထင်းရှာပေးရဲ့။တောက်ရင်မရှိရင်တောက်ရခတ်ပေးရဲ့။သဘောပြားရက်ချင်ရပါကတော်ရဲမှသဘောရက်တွေခောက်ပြီးအစည်းလိုက်ချမ်းယူကပို့ပေးရဲ့။ဒါကြောင့်တာမီးနှစ်ယောက်မှတော်ရဲသွားပြီးသဘောရှာစရာမလိုတော့ပဲ။သဘောရက်ကစစ်တပူရက်နဲ့တူပြီးဘေးမှာစူရပါရဲ့။မောင်ရွှေတီးကသဘောရခောက်လာပေးုံသားမကစူးတင်ပေးတာနေလန်းပေးတာတွေကိုလည်းပြုလုပ်ပေးတယ်။အဲ့လိုလာရောက်လောက်ကိုင်းပေးပေမဲ့လည်းမမဲကြီးကိုမေတ္တာစကားမပြောပေး။ဒါကြောင့်မမဲကြီးစိတ်ထဲမှာအတော်လေးကိုအံ့ဩနေတယ်။မင်းကလေးတွေရဲ့အသွင်တစ်ပေါက်မှာလိုက်ရင်ရှောင်ပြေးခြင်းပြီးရှောင်နေသူကိုတော့တွေ့ကျင်တဲ့ဆန္ဒမျိုးရှိတတ်တယ်။သူမအနေနဲ့မောင်ရွှေတီးကိုစိတ်ဝင်စားသလိုအနေထိုင်ရိုအေးပြီးအားကိုးရတာကြောင့်ဒေါ်မဲသူကပါနှစ်သက်သဘောကျမှုရှိတယ်။မောင်ရွှေတီးဟာရိုသားပြီးအားကိုးရတယ်သူဘက်ကပြောလာရင်တော့လက်ခံပေးတင်တယ်။တမီးဖြစ်သူကအဲ့လိုမတိမတာနာချင်။နောက်ပိုင်းချိန်ကျလာတဲ့အခါမောင်ရွှေတီနဲ့မမဲကြီးတို့မှတအူးသဘောကိုတပူတီလာကြရာမောင်ရွှေတီကဖွင့်ပြောတာကြောင့်မမဲကြီးကလည်းသူ့မြေတားကိုလက်ခံပေးခဲ့တယ်။ချစ်သူဘွားရောက်တော့လဲတအူးနဲ့တအူးသစ္စာရှိစွာနဲ့ပဲနေလာကြ၏။မမဲကြီးငါတို့နှစ်ယောက်လက်ထပ်ပြီးအတူတူနေကြတာပိုကောင်းမယ်ထင်တယ်။မြင့်တဘောကဘလို့ရှိလဲ။လက်ထပ်ပြီးနေရောပိုကောင်းတာပေါ့။မဟုတ်ရင်တခြားသူတွေကစူးစမ်းနေကြတော့နေရတာစိတ်ထဲမှာမနှစ်သက်ဘူးဒီလိုဆိုရင်တော့ငါ့ဘက်ကပြင်ဆင်စရာရှိရတယ်ပြင်ဆင်ပြရနဲ့နောက်နေ့စပားသိမ့်မရင်လူကြီးတွေခွင့်တောင်းမရောလက်ထက်ကြရောမကောင်းလားအဲ့လိုပြောတာကိုမမဲကြီးကလည်းလက်ခံသဘောတူလေတယ်အဲ့ဒီချိန်ကတော့သူတို့တို့ဘဝအတွက်မျောလင်းချက်တွေနဲ့ပျော်ရွှင်စရာကောင်းတဲ့ချိန်ကာလဖြစ်ခဲ့ပေတယ်ဒါပေမဲ့လည်းဘဝအချိန်လေးဆိုတာမျောလင်းထားတယ်လို့ဖြစ်လာတာမျိုးမရှိတတ်ပေဘဝအချိုးကွေတွေနဲ့ကြုံတွေ့ရတယ်မမဲကြီးမှာငေးရွစင်ကလေးကရန်နာသုံးပါးကိုယုတ်ကြည်ကိုကွဲသူဖြစ်တယ်။စာရေးစာဖတ်တာတွေလည်းဝါသနာပါတာကြောင့်ဦးကြီးဖြစ်သူထံမှသင်ကြားပြီးတရားစာတွေကိုရွတ်ဖတ်ပူဇော်လေးရှိတယ်။အလုတ်အရင်ရသမျှဖျားစာတရားစာတွေကိုယူဆောင်နေတတ်တယ်။အပေါင်းတဲ့မင်းကလေးအဖော်တွေကတော့မမဲကြီးရဲ့တချင်းဆိုတာပဲကြည်ကြဲဆိုပါဟဲ့။ငါတို့ကနားထောင်ရတာပေါ့။အဲ့လိုပြောကြရင်ငါတချင်းဆိုနေရမဟုတ်ပါဘူး။ဒါဖြစ်ပါလေယွတ်နေရလဲ။ဖျားစာတရားစာတွေယွတ်ဆိုနေရပါအဲ့ဒီစာရရတော့ဘာတွေရလဲတခြားဘာမှမရရင်တော့မှစိတ်ချမ်းသာတာပေါ့အဲ့လိုပြောပြပေမဲ့လည်းအဖော်တွေကတော့သဘောမပေါက်ကြဘူးခေါ်တော့ရမှနေကြသူတော်တော်များများကဘာသာရေးကိုစိတ်ဝင်စားကြပြီဝမ်းစာအတွက်အလုပ်လုပ်ဖို့သာစိတ်ဝင်စားကြရင်အိမ်တိုင်းမှာပိုက်ကွန်ရက်တဲ့စာရဲငါးပစုံဖမ်းရမှအသုံးပြုတဲ့ကရိယာတွေသာရှိရင်ဟင်းစားလို့ရင်အဲ့ဒီကိရိယာတွေနဲ့ခြောက်နေစင်ကငါးပစုံဖမ်းစီကြရင်ဟင်းစားပို့တဲ့ကငါးပစုံတွေကိုလည်းငပိငချာပြုလုပ်ထားကြရင်မမဲကြီးတို့တာမီကတော့အဲ့လိုမလုပ်ပဲအိမ်မှာလဲငါပစုံဖန်တဲ့ကရိယာမရှိပဲဟင်းအတွက်ပဲနဲ့ဟင်းသီးဟင်းရွက်ကိုသာချက်ပြုံးစားတော့ကြရဲ့ဒီနေ့မှတော့မမဲကြီးမအဖော်နှစ်ယောက်နဲ့အတူတော်ရဲကိုထင်းရှာဖို့သွားရဲ့နေ့လယ်ပတ်မှာထင်းစီတွေရွက်ခါပြန်လာကြရာချောင်းရှိရာဘက်ရောက်တော့ရေချိုးဖို့ဆင်လာကြရဲ့ချောင်းဆက်ရောက်တော့ရွှေမမင်းကလေးနှစ်ယောက်ကရွက်တဲ့နဲ့ပစုံထိုးနေကြရဲ့မမဲကြီးနေရက်သက်ထိုးတက်လားမထိုးတက်ပါဘူးဒါဖြင့်လှုပ်ဖူတဲ့ရှိအောင်ဒီမှာလာထိုးကြည့်ပါလားအဲ့လိုပြောကရက်တဲ့လာပေးရကြောင့်ချောင်းထဲမှာလိုက်လံထိုးကြည့်တယ်။မမဲကြီးရဲ့ရက်တဲ့အတွဲမှာသူ့ထိုးတာအဆင်မပြေတာကြောင့်ပစွန်တော့မရပဲ။ဒါပေမဲ့လည်းအနေအောင်တောက်ပနေတဲ့ကြောက်တလုံးပါလာခဲ့။ဒါကြောင့်ကြောက်ကိုရေထဲပြန်ချလိုက်ပြီးဆက်ထိုးပြန်တယ်။နောက်တစ်ကြိမ်ဆက်ထိုးတော့လည်းပစွန်မပါပဲအဲ့ဒီကြောက်တလုံးသားပြန်ပါလိုက်။ဒုတိယကြိမ်ပါလာတော့လှုပ်မပြစ်တော့ပဲအိတ်ထဲထဲထားလိုက်တယ်။အဖော်တွေကအဲ့ဒီကြောက်ကိုတောင်းကြည့်ရကြောင်းထောက်ပြရဲ့။နေအောင်နဲ့ထိတဲ့အခါအဲ့ဒီကြောက်မှအနေအောင်နေပြတက်လိုက်။ငါတို့တော့တိတိကျကျမသိဘူးမဟုတ်ခါမှလဲရောတန်မှုရှိရကြောက်တလောင်ဖြစ်နိုင်တယ်ရွာရောက်တော့မှလူကြီးတွေပြတိပေါ့တန်မှုရှိရကြောက်ဖြစ်နေရင်နင်တို့သားမီချမ်းသာလာနိုင်တယ်ဟန်ကြတာပေါ့မမဲကြီးကဖျားစာတရားစာတွေရွတ်လို့နေတရားကိုညီမစာတာဖြစ်မယ်ငါတို့လည်းလူကြီးတွေကိုမေးပြီးတော့ဖျားစာတရားစာတွေရွတ်ကြည့်အောင်ပါပဲအဲ့လိုချင်းချင်းပြောဆိုကအင်ကိုပြန်လာကြရင်မမဲကြီးကကျောင်းထဲမှာကြောက်တလောင်ရလာတဲ့တဲ့င်းကတဆင့်စကားတဆင့်ကြားကတရွာလုံးကိုပြန်ထန်သွားလေရောအဲ့ဒီချိန်ကရံပြဲမျိုးနဲ့စေမိုင်ခန့်ကွာဝေးတဲ့ကန်တိုင်းအချွန်ပြင်းရွာမှာတနေ့လုံးကလေးစားရတဲ့ဦးမြတ်ကျော်ဆိုတဲ့ဆရာကြီးတဦးရှိလေတယ်။အဲ့ဒီဆရာကြီးကစေပညာနက်ခတ်ပေးတဲ့ပညာနဲ့အကိယပညာတွေကိုပါနှက်ဆက်ကျွမ်းကျင်သူဖြစ်တယ်။ကြောင်းမြတ်ရနာတွေနဲ့ပတ်သက်ပြီးအတန်တင်နားလည်တတ်ကြမှုရှိတယ်။ခေါ်တော်ရွာမှာထူးဆန်းတဲ့ကြောက်တလုံးဝင်ရရှိထားတာကိုကြားတာကြောင့်မမဲကြီးတို့နေအိမ်ကိုရောက်လာပြီးတော့အကြောက်ကိုတောင်းယူကြည့်ကကြည့်ရှုပေးတယ်။ဒီကြောက်ကတာမန်မဟုတ်ဘူး။တန်မိုးရှိတဲ့ဗရံများကြောက်တပွဲမယ်။နင်တို့နဲ့ထိုက်လို့နင်တို့ရတာတခြားသူတွေကလာဝယ်ရင်လဲဘလောက်ပဲတန်ကျေးပေးပေးမရောက်ထနဲ့ကောင်းပါပြီဆရာကြီးဒီကြမရခင်ထူးခြားတဲ့အိမ်မက်မတာမျိုးအတိတ်နမိတ်ပြတာမျိုးတွေတွေ့ရလားအဲ့လိုမေးတော့
မမဲကြီးကတော်တော်ကြာအောင်စဉ်းစားပြီးမှပြန်ပြောတယ်။တလောကအိမ်မက်တစ်ခုတော့မက်ပါရဲ့။နန်းတော်လိုကြီးကြီးကျယ်ခမ်းနားတဲ့အဆောင်ကြီးကျင်းထဲမှာကျမနေရရလို့မက်တယ်။ကောင်းတယ်။မကြခင်မှာဘဝအပြောင်းလဲဖြစ်တော့မယ်။မိန်းကလေးရဲ့မွေးတက္ကရာကိုစစ်ဆေးကြည့်ပြစေ။အဲ့လိုပြောတာကြောင့်ဒေါ်မဲတူကမွေးတက္ကရာကိုပြောပြရာပေးရင်တွက်ချက်ပေးတယ်။အနည်းငယ်တော့ကြာတော့မှဒီမိန်းကလေးကတာမန်မဟုတ်ဘူး။ရှေးတိတ်ဘဝပါလာတဲ့ကံအကျိုးပေးချိန်ရောက်တော့မယ်။အိမ်မက်ထဲမှာတွေ့ရတယ်လို့နန်းတော်လိုကြီးကျယ်တဲ့နေရာမျိုးကိုရောက်ပြီးမြင့်မြတ်တဲ့ဘဝမျိုးရောက်တော့မယ်။အဲ့စကားကြတော့တာမင်းနဲ့ဆလုံးဝန်းသားသွားကြရဲ့။ဒါပေမဲ့တခုတော့တတိထားရမယ်။ချစ်တဲ့သူနဲ့ကွယ်ကွဲပြီးမချစ်မနစ်တဲ့သူနဲ့ပေါင်းရတတ်တယ်။မလိုသူတွေနှောက်ယှက်ပေးရကြောင်းအသက်ဘေးအန္တရာယ်နဲ့ကြုံတွေ့ရတတ်တယ်။တတိတော်ထားပါ။အမြဲတမ်းဖျားတရားတန်ကရဏသုံးပါအောင်မမေ့လေနဲ့။အဲ့လိုပြောကဆရာကြီးလည်းပြန်သွားရဲ့။မမေတီရဲ့စိတ်ထဲမှာတော့ဝမ်းသာရမလို့ဝမ်းနေရမလို့ဖြစ်ခါကြံခဲ့လေတယ်။ကြီးကျယ်မြင့်မြတ်တဲ့ဘဝမျိုးရောက်တာကကောင်းပေမဲ့အတက်ဘေးအန္တရာယ်ကြုံတွေ့ရတာကမကောင်းပေ။ချစ်တဲ့သူနဲ့ကွယ်ကွင်းပြီးမချစ်တဲ့သူနဲ့ပေါင်းတင်ရတာကလည်းမကောင်းပေ။တကယ်ဆိုရင်ချမ်းသာတဲ့ဘဝမျိုးမရောက်ရင်တော့ချစ်သူနဲ့ကွယ်ကွင်းရတဲ့ကိစ္စကိုမလုပ်လို့ပဲ။မမေကြီးကချစ်သူနဲ့လက်တွဲပြီးအေးချမ်းတဲ့ဘဝမျိုးနဲ့သာနေလို့တဲ့ဆန္ဒမျိုးရှိပေးတယ်။နောက်ရက်တွေမှာတော့မမေကြီးတို့နဲ့အိမ်ကိုဗရံများလာရောက်ကြည့်ရှုသူတွေအဝင်ထွက်များလာတယ်။ခေါ်တော့ရတာမကတခြားရွာနေရဒေသတွေအပါတကူတကလာရောက်ကြည့်ရှုကြရဲ့လာရောက်သူတွေမှလည်းစားစရာတွေယူလာကပေးကြတော့အတော်လေးအဆင်ပြေနေကြရဲ့လူများလာတဲ့အခါအိမ်မမထားတော့ပဲဘုန်းကြီးကျောင်းကိုပို့ကဗရံများကိုကလပ်ပေါ်မှာထားပြီးအများသူငါတို့ကိုကြည့်ရှုဖို့ပြသထားရဲ့အရင်ကရမ်းပြဲမြို့ကိုရမဝတီမြို့တန်းမြို့လို့အမည်တွင်ခဲ့တယ်ကုသရောင်းဝယ်အတွက်ရေးပါတဲ့စိတ်ကမ်းမြို့ဖြစ်ပြီးအင်ဂျီကလည်းများတယ်ဘရင်ကန်အုပ်ချုပ်တဲ့မြို့တစ်မြို့ဖြစ်ရာအဲ့ချိန်ကဘရင်ကမှာနေမျိုးသူရိယာဖြစ်ပေတယ်ခေါ်တော်ရွာမှာဗရံများကြီးတလုံးရောက်နေတဲ့တဲ့ကိုတိုက်နေတဲ့ကြီးကဘရင်ကန့်ကိုလာရောက်ရှောက်ထားတာကြောင့်နေမျိုးသူရိယာနောက်လိုက်နောက်ပါရင်းနဲ့ခေါ်တော်ရွာကိုရောက်လာခဲ့တိုက်နေတဲ့ကြီးနဲ့ရွာလူကြီးတို့ကဗရံများထားတဲ့အကြောင်းကိုခေါ်သွားတယ်ဗရံများပိုင်ရှင်ဖြစ်တဲ့ဒေါ်မဲတူနဲ့မမဲကြီးတို့တာမီလဲအကြောင်းကိုလာရတယ်နေမျိုးသူရိယာကဗရံများကိုမြင်ရုံနဲ့တန်မိုးရှိတဲ့ဗရံများတလုံးဖြစ်မှအကဲခံမိပေတယ်ဒီလိုဗရံများမျိုးဟာတာမန်လူနဲ့မအပ်ဆက်ဘူးဒီလိုပြည့်စုံမျိုးရရင်ရှင်ပြန်ဆက်တာရမယ်မဆက်တာရင်ရာဇဝတ်ပဲတင့်တက်တယ်အဲ့လိုပြောကြရင်ကျွန်တော်မျိုးမတို့ဟာကြေးလက်မှာနေရတာဆိုတော့ဘာမှမသိပါဘူးခင်ဗျာတင့်တယ်လို့သာဆောင်ရွက်တော်မူပါအပြည့်ရှိရင်လည်းချမ်းသာပေးအောင်မူပါဒေါ်မေတူတာမန်နေကောင်းပြီဗရံများရခဲ့ပြီးလွတ်ဝတ်ထားတာမဟုတ်လို့အပြည့်ကချမ်းသာပေးမယ်ဒါပေမဲ့ဒီဗရံများကိုတင်ယူပြီးတော့ဘရင်ကိုဆက်တာရမယ်အဲ့လိုပြောကမမဲကြီးတို့သားမိကိုအတပြောင်ငွေ9000ချေမြှင့်ပေးခဲ့ပြီးဗရံများကိုယူဆောင်သွားလေရောအဲ့လိုယူဆောင်သွားပေမဲ့လည်းဘရင်ကန်နေမျိုးသူတွေကမြို့ကိုပြန်မရောက်ခင်မှာဗရံများကြီးကမူလနေရာဖြစ်တဲ့ခေါ်တော့ရဖုံးတော်ကြီးကျောင်းကကလပ်ပေါ်ကိုပြန်ရောက်နေလေရောဒါကိုတော့ယူဆောင်သွားတဲ့ဘရင်ကန်ကမသိပဲနေမျိုးသူတွေကယူဆောင်လာတဲ့ဗရံများကိုရှင်ပြင်းကိုဆက်သဖို့ညရင်ချင်းမြောက်ဦးရွှေမြို့တော်ကိုသွားတယ်။အဲ့ဒီအချိန်ကမြောက်ဦးရွှေမြို့တော်မှာချီနန်ဆိုးဆန်နေတဲ့ရှင်ပြင်းကဘရင်မင်းပါကြီးဖြစ်ပေတယ်ဘရင်ကန်နေမျိုးသူရိယာကဘရင်မင်းပါကြီးနဲ့ဆွေမျိုးတော်ဆက်သူဖြစ်ကသစ္စာရောခန်းသက်ဦးဖြစ်တယ်ဘရင်ရှိတော်မှာရောက်ပြီးယူဆောင်လာတဲ့ဗရံများကိုဆက်သဖို့ရွှေကျုပ်ကိုဖွင့်တော်မှမရှိမှန်းသိရလေတယ်ဒါကြောင့်ဘရင်ကပညာရှိအမတ်ကြီးဝိမလကိုခေါ်ယူကမေးမြန်းတယ်ဒီဗရံများကိုဒီတိုင်းသိမ့်ယူလို့မရနိုင်ပါဗျာအခုချိန်ဆိုရင်ဗရံများကမူလသူနေရာကိုပြန်ရောက်နေလောက်ပါပြီဗျာဒီတော့ဘယ်လိုလုပ်ရမလဲအမတ်ကြီးရဲ့တကူရှိရဗရံများဖြစ်တာကြောင့်ဤရံများကိုအလိုရှိပါကဗရံများပိုင်ရှင်ကိုပါတည်ယူရမှသာရနိုင်မှာကြောင့်ဖျားအဲ့လိုရှောက်တင်တာကြောင့်ဗရံများပိုင်ရှင်ကဘယ်သူဘဝဖြစ်တာကိုစုံစမ်းမေးမြန်းတဲ့အခါစင်းရဲသူမင်းမပြိုတအုပ်ဖြစ်ကြောင်းသိရကြောင်းအဲ့မင်းမပြိုကို9ရက်တွင်လာရောက်ကောက်ယူမှာဖြစ်ကြောင်းဘရင်စာကျော်လာပို့ဖို့နေမျိုးသူရိယာကိုပဲတာဝန်ပေးလိုက်တယ်အဲ့စာကျော်တော်ကိုရတဲ့အခါမမဲတီမှာအတော်လေးစိတ်ထိခိုက်မှုဖြစ်ကပူဆွေးတော်ကရောက်ရလေတယ်သူမအနေနဲ့မိဖုရားလည်းမဖြစ်ချင်းနန်းတော်မလည်းမနေချင်းပဲချစ်သူနဲ့သာအေးတူပိုးမြအေးချမ်းချမ်းနေလို့တဲ့ဆန္ဒရှိရဲ့။ဒါပေမဲ့လည်းဘရင်အမိန့်ကိုတော့မလွန်ဆန်ရဲပြန်မေးတကယ်လို့လွန်ဆန်မကသူတို့သားမိသားမကအသက်ဆိုင်သူအလုံးရဆွေးတင်ကအသက်ခံရပေမယ်။အဲ့ဒီကြောင့်ကိုချစ်သူမောင်ရွှေတီနဲ့တွေ့ကတိုင်ပင်ချင်းပေမယ်ဗရံများရလာပြီးအင်ကိုလူဝင်ထွက်များလာတာကမောင်ရွှေတီတယောက်သူမထံကိုရှောင်မလာခဲ့တာကလည်းကြားခဲ့ပြီ။ဒါကြောင့်လူကြုံနဲ့မှလိုက်တော့မှရောက်လာ诶ကိုရွှေတီကျမစီရောဘာကြောင့်မလာတော့တာလဲမင်းတို့အိမ်မှာလူဝင်ထွက်တွေများနေရမြင်သွားရင်တမျိုးထင်သွားမှဆိုတာကြောင့်မလာတာပါစိတ်ထဲမှာတော့အမြဲတည်းရနေပါရဲ့ဒါဖြင့်ဒီမှာဗရံများရလာတဲ့အကြောင်းကိုသိပြီးပြီမဟုတ်လားမ
mau suy đi cao nhảy bia ấy. Anh đi phải làm nhà cháu, bây giờ cháu mau bán tiền rồi mày, bây giờ lâu làm lên. Bây giờ nên ta xài nào, ngã rồi bây giờ lâu bị sao này bám lên mẹ mẹ chị ấy. Ồ, cháu mau rồi, mi bia lên mẹ phía cháu, nãy nó mau lên mẹ cháu. Cô suy đi này tụi là tụi bị, ai chăn chăn bao nhiêu này bên này chân này. Cô suy đi, cháu mau thì anh ấy quỳ đây này à, nãy nó này lúc đây này à, bây giờ mà cao lại, cháu mau khó đó bà la. Ai lo, anh cô thì chị này bây giờ rồi. Mẹ mẹ chị sẽ không trả rồi, mau suy đi mà, nãy nó mà cao xoan này tập trên cha cả bây giờ ấy. Đi lâu lâu bây giờ bám lên mẹ mẹ chị. Ngã rồi này lúc tao mẹ mẹ, chẳng nghe được suy miêu tả trên này anh ông đã khen cha mà bỏ. Ngã rồi trên này đó, tụi nó đi mà tìm cha bà xin này. Thì đó bây giờ lâu mà lên. Mẹ nãy nó đã lại tao bà. Ngã mẹ ở bên bao giờ trên này bà ấy. Tết sáng xí xoan này về, tết tết lòng sau này bà mẹ. Cô suy đi ấy, chớ mà bây giờ phi áo bám lên. Mẹ mẹ chị mà, sẽ có một thế này nữa cháu. Chị tụi mau suy đi cô phải cả ngồi chơi lấy rồi. Anh nào mà đó, bây giờ mẹ bà chị cả, khó đói vào cô cho nhau làm gì. Mẹ mẹ chị này được qua, bây giờ cô bà tên như lấy rồi. Ai bữa mà về, tiền nhà xí ôm nhà cho. Ai bữa mà về, tiền nhà xí ôm nhà cho cả. Bây giờ mẹ đó sang cô phải bia ấy. Tiền nhà vừa đi, giờ khai phí chị ấy, ít gửi phía cho mù đó. Xin bây giờ mẹ bà chị đi. Ở đây bây giờ tụi mẹ mẹ chị à. Đồ cao khá, anh nào nè mì bia phía tìm nhau cho. Đã mô mẹ phía này nè bà mẹ nè được qua. Bạn xuyên phía tụ mẹ mẹ chị gồm à. Đó nè mẹ tên, thì nè nè ta thay tà mà cháu. Ta cháu, bà mẹ chị nè được qua mẹ mẹ chị gồm à. Thì chênh gà xa lộ. Cô rô mẹ yè bà nà rô phía, tên bà lại bì phía cháu. Mẹ mẹ chị mà lê, thu chá rè bà mẹ bà xuyên phía tà gồm xuyên phía lê. Bà mẹ đề vi, xô mẹ chị lộ khó tuyên xe yè. Bà yên ẩm mẹ nọ cha cháu. Ê lô, bà xì rê. Nào đó mẹ mẹ chị tập phía lê, xô mẹ chị gồm. Nhà ủ miêu nên nó có khó sáng tạo cả mì bia phía trái. Mẹ mẹ chị cả, thì nãy mà anh nhà bên mẹ mà biểu bài là bé, chỉ tu cô suy đi cô ta nên xin em nhà từ đi anh đi đấy. Xây thêm mà lại ở chỗ này thì cái mù phía này đấy. Mẹ mẹ chị cô, nãy sáng cô khó sáng tạo này cả, ở biểu rõ phía, ở mù rõ tham mô, ấy nhà mà mẹ mẹ biểu tổng sẽ cô ba khó sáng tạo ấy. Từ đó này cả, nghe từ cái chính này phía ta cháu, lưu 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 tuy trái này cả, phía phía biểu số bên mẹ, xếp phía phía bù mẹ nhà khai bế. Nào đó, nào đó, bình là chân miêu mà bảo vệ nè, màu tù xa, trà ca, sĩ tạc xa rè miêu nè lì mà, miêu xa nè xa rè gà, tù xa bò tà quỳ lù miêu rì gà, miêu bình bì ra cháu, bông gà chà nà mù rì phía lì rồi. Trà cháu, bây giờ mì bà chì gù ràng sĩ trà bò bìa nè, trà nì à yào đè khá, bây giờ sĩ đè sĩ vô dù xì nò gà, kênh nhìn bình ngô, ạ xuê nè, thù gò yà, ạ mì bà chù trà tè nè mê. Lần đầu sau mà bây giờ mình mới bỏ rồi để bố, ngay trước lúc khỏe, ngay từ nhỏ là yêu sát đá để mình được giáo dục, để phát hiện được cô, em như phiêu này mà lo sống chỉ trái. Nào bây mà sẽ chỉ trái khai trái khá, bông cảnh sáng nay mới được cô tên bài nhạc gì cái. Bây giờ mình bảo chị, ai yêu để ta mà đã sáng chăn đi khai, từ nhà mà lo, sẽ đi biết sự được mà thu trả lại lấy ông để phát triển nhà tuổi già, đủ số sáu bảy, để đón được cô nhạc gì. Ta cháu, để cháu này được cô bạn lại là sáu bảy, để đón em nhà tham gia nhạc gì vậy này. Ai cho đồ rồi cả, tí đi đâu mà tao cả mình chỉ ấy, có mua đồ gì để mà chấp nhận thế cái đấy, bảo ta cho đồ đi phía bên đấy. Ta cháu, ai cho đồ rồi cả, nhà u nén nó có bên sau đấy, nén nó giao đây cả, tiền nhà xí để có khó bị, để đồ rồi cả, khoe cha bị bố béo bị mê lệ, bắt tu mà bắt ra này cha bị. Ta cháu, bên nhà thì vì sao mấy chị cả, cho đồ rồi cả, khoe cha bị bố đau mình rồi đấy. Nào đó, phía sau mà bé, u bố đi làm khen ra, phía cái đó là biểu lộ bên nào, để sao thấy thèm biểu đấy. Bây giờ mình nhận được bây giờ thì sẽ quên xa trái. Phía áo đưa bây giờ mà đi. Lúc mà tìm được dưới gà xa yếc, càng ngã bà gồ lâu trọng áo thêm kê bà đi phía. Mì kiến chí áo lâu trí tâm mù phiêu kê bà đi. Ít xa khá thì tết xa xa khá phía bà đi. Ít tết xa mà gà, bố ta thật đó mùi rõ rì đi. Yên là xuê châu mà tuân trả lại đà nè, bông đu xin đu rõ mà gần tên đó rè nì áy mà, kê huyết xanh bê đó mù trả bà xì phía. Ai lo tết sao thì thèm biểu vì tết đó rồi cô, bông nó cá chép bông đơn xa lại đây cả, tối nay này tôi kêu người nào cũng phụ trách chạy ấy. Ta chào bây giờ mình bảo chị cả, bây giờ thì vì sao mấy chị cô alo chị à, suốt cả khu vực trang quen biểu lại đây. Mẹ là bà phía, ai lo quen biểu bây giờ mua là quan nhà là bà ấy. Bảo nó phía quen biểu bây mấy số bà cả, năm mươi rồi giờ sao đi vào phía đây, gần đây trên này tôi mà tết đó rồi tháp bên này, sẽ đi bắt đầu rồi đi tháp cố quẹt lô bà đi phía. Ai lo quen tao nhá, bây giờ mình bảo chị cả lại quen biểu bây giờ mua lại đây. Bây giờ mình bảo chị cô này lại. Bình là sinh năm yếu, ở miền này, ở thầy mẹ phía, tất cả lý sư ở sư sư phía này mà, nhau ưu mà, đã bảo sổ, thúc cất tế, dì đoàn mẹ chị gửi đề. Bình là mẹ đi vì sao mẹ chị thích thẳng ở miền trong thầy mẹ phía, ưu yết
စေတီတော်ဘာဝဲအခြားဖျားစီပထိုးတွေကိုတီထားကိုွယ်တော်မူလေတယ်။ပရမယာဒေဝီစောမဲကြီးကဘရင်ထံမှာခွင့်ပြုချက်ရတာနဲ့ရံပြဲကျွန်းကိုပြန်လာပြီးအတွေးပြင်ရွာဦးတောင်ထိပ်မှာရှိတဲ့နာမွေတော်တက်တော်တွေကိုဌာပနာထဲကနာမွေတော်စေတော်ကိုဥစွာတဲတယ်။ပရမယာဒေဝီစောမဲကြီးမိဖုရားမှာတန်တွဲခရိုင်တွဲမှာနန်ယိုးတော်စေတီတပ်ပေါင်းစုဖျားလာစေနဲ့ရံပြဲကျွန်းကြီးတွင်ကြောက်ချောင်တိုက်နေမှာလေယိုးတက်တော်စေတော်တဲ့ရံပြဲမြို့မှာလက်ဖြန်တော်တက်စေတီတင်မကိုင်းတက်နေဟုံးတိုက်နေလေးထောင်တိုက်နေတော့မှာဓာတ်တော်မွေတော်တွေကိုဌာပနာထဲကဈေးပထိုးတွေကိုတဲထားလေတယ်။အဲ့လိုတဲရမှာပယံဖွဲ့ကိုခေါင်းဆောင်ပြီးလောက်ကိုင်းပေးသူကကိုရွှေသီးဖြစ်တယ်။ပယံစရာကိုရွှေသီးကနောက်လိုက်တစ်ပည့်တွေနဲ့တာဝန်ယူပြီးဖျားစေတဲ့ထဲပေးတဲ့ခြေပဲဖြစ်ပေးတယ်။နောက်ပိုင်းမြောက်ဦးကိုပြန်တဲ့အခါကိုရွှေသီးခေါင်းဆောင်တဲ့ပယံဖွဲ့ကိုပါတပါးလေးခေါ်ဆောင်သွားတယ်။မြောက်ဦးရောက်တဲ့အခါဘယမင်းဘာကြီးရဲ့တမိုင်းမှာထင်ရှားလာတဲ့ရှစ်တောင်ဈေးတော်ကြီးကိုတွေ့ရတာနဲ့အဲ့ညာနဲ့မင်းမွေမှာနောက်ထပ်ဈေးတော်တစ်ဆယ်တဲဖို့စိတ်ကြံရှိတယ်။အဲ့စေတော်မှာဗရမယာဒေဝီစောမဲတီမိဖုရားနောက်ဆုံးတည်ခဲ့တဲ့နို့ပုံစေတော်ဖြစ်ပေတယ်။မြောက်ဦးထိပါလာတဲ့ပယံဆရာကိုရွှေသီးနဲ့ဖွဲ့မှာရှစ်တောင်းစေတော်ဒီတဲပြီးတဲ့ခါမှလည်းတာဝန်ယူဆောင်ရွက်ပေးရလေတယ်။အဲ့စေတော်ကြီးတဲတဲ့ခါအင်္ဂလိပ်ကိုတဘာဝနေတိုင်းပဲဖော်ဆက်အသုံးပြုကြလေတယ်။ဒီနေ့မှာတော့အင်္ဂလိပ်ဖော်ဆက်ရမှာအသုံးပြုတဲ့ကျွေးတရေငါချက်ရောတာကြောင့်စစ်စေရာတပည့်ဖြစ်လုပ်နေတဲ့ငလုံးငချက်ကြီးငပြည့်ကြီးတွေရဲ့လက်ချက်ဖြစ်ကြောင်းပေါ်ပေါက်ရအပြည့်ပေးခဲ့လေတယ်။ကိုရွှေသီးကတပည့်တွေကိုမင်းပြင်းမင်းတံမှကြိုတင်ကာကွယ်ပေးတယ်။သူတို့တွေကရံပြဲကျွန်းသားတွေဖြစ်တာကြောင့်ကိုရွှေသီးနဲ့မမေကြီးတို့ရဲ့အထက်ဇလန်းကိုလည်းတည်တင်းတလောက်သိထားကြသူတွေဖြစ်ကြလေတယ်။ဒါကြောင့်ကိုရွှေသီးပေါ်မကြည်မနှက်ဖြစ်နေကြရတနေ့ကျရင်တော့ကလပ်စားထိနိုင်မှုအတွက်အခွင့်ကောင်းကိုစောင့်နေကြရဲ့။ရှစ်တောင်းစီရောဒီပြည့်ရက်ခါဗရမယာဒေဝီစောမဲကြီးမိဖုရားကအဲ့ညာနဲ့မင်းမွေမှာနောက်ထပ်ဇေယျတစုတဲဖို့ပျက်စရာကိုရွှေသီးနဲ့တိုင်မနေခြင်းအမတ်မထင်ရင်ဝတ်တစားရော့ကြရာရှင်သာပေါ်သွားခဲ့။ပယဆရာကိုရွှေသီးကဈေးရိုးကိုရွှေသားပုံစံမျိုးတဲဖို့ဥပေတမျက်နဲ့ပြရတယ်လို့ထင်ရှိရကြောင်းဈေးတဲတဲ့အခါအဲ့ဒီပုံစံတိုင်းပဲတဲတယ်။ဈေးဒီပြီးလို့ဘယမင်းမကြီးကိုယ်တိုင်ကြောက်ရောက်ကြည့်ရှုတဲ့အခါဈေးရိုးမှာရွှေသားပုံတန်တွေ့ရတာကြောင့်စိတ်ထဲမှာမနစ်သက်ပဲ။ဒါကြောင့်ပယံဖွဲ့ကိုခေါ်ယူစစ်ဆေးတဲ့အခါအခွင့်ကောင်းကိုစောင့်နေကြတဲ့ငလုံးငချက်တီငပြည့်ထီတို့ကပယဆရာကိုရွှေသီးနဲ့မိဖုရားကြီးစောမဲကြီးတို့မှငဲချစ်တွေဖြစ်ခဲ့ကြကြောင်းဒါကြောင့်ပယံဆရာကအလွမ်းပြေအိတ်စေတီတဲချင်းဖြစ်ကြောင်းဂုံလျှော့ခြောက်ထားတာကိုဘယင်ကလည်းယုံကြည်တယ်။နောက်တော့ကိုရွှေသီးပါဝင်ပယံဖွဲ့သားအလုံးကိုတတ်ဖို့အမိန့်ပေးရကြောင်းကွန်မြတ်ချင်းခံရလေတော့တယ်။စောမဲကြီးမှအဲ့လိုဖြစ်ရကြောင်းစိတ်မကောင်းဖြစ်ရပေမဲ့အပေါမမတန်နိုင်တော့ပါသေး။နောက်တော့ဘယင်ကစောမဲကြီးကိုစစ်ဆေးမေးမြန်းနေ။ပယံဆရာငရွှေသီးတဲ့ချစ်သူတွေဖြစ်ခဲ့ကြတယ်ဆိုအမှန်မဲလား။စောမဲကြီးကလည်းအမှန်တိုင်းပဲပြန်လဲလျှောက်ထားလေတယ်။ငရွှေစင်ကချစ်သူတွေဖြစ်ခဲ့ကြတာမှန်ပါတယ်ဗျာ။သို့တော့ရွှေနှန်းတော်ရောက်ခရေကဘယ်သူအပေါ်မှာမှစိတ်နဲ့ပြက်မှခြင်းကိုနဲ့ပြက်မှခြင်းမျိုးမရှိခဲ့တာဘုရားတပြည့်တော်မှာသစ္စာပြုရပါတယ်ဒါပေမဲ့ဘယင်ကမယုံမေချစ်သူဟာကိုရွှေသီးကိုမြောက်ဦးနှန်းတော်ကိုခေါ်လာတာကိုတော့ခွင့်မလွတ်နိုင်အောင်ဖြစ်နေတယ်ငါခွင့်မလွတ်နိုင်ဘူးနေလိုရာစုသားတောင်းလေတော့ဘုရားနှမတော်ကိုအဆုံးစီရင်လိုပါကမြောက်ဦးမှာမစီရင်မဲမွေးရစာတိဖြစ်တဲ့ကန်တိုင်းရကတိုင်အတွေးပြင်ရနားမွေတော်ဈေးရအနည်းမှာပဲအဆုံးစင်ရန်ပေးတော်မူပါဗျာ။ကောင်းပြီ။နိစ္စန္နတိုင်းဖြစ်စေရမယ်။အဲ့လိုပြောကမျက်နှာလွှဲသွားလေတယ်။စောမဲကြီးကအသက်တည်ရမယ်ဘေးနဲ့ကြုံတွေ့ရပေမဲ့စိုးရင်ကြောက်ရွံ့ခြင်းမျိုးမရှိပေ။သူတွေ့လို့တဲ့ဈေးဒီဖျားတွေတဲပြီးပြီဖြစ်တာကြောင့်တေးရမှာကိုလည်းမကြောက်ရွံ့တော့ပေ။အဲ့ဒီကာလအတွင်းမှာကုသိုလ်ကောင်းမှုတွေပြုတာတရားဘာဝနာတွေရှုမှတ်ပွားမတာတွေကိုသာအာယုံပြုကပြုလုပ်နေတော့တယ်။နောက်တော့လက်မြပကော့သားတွေကစောမဲကြီးကိုသူမဆန္ဒရှိတဲ့အတိုင်းနားမွေတော်စေတူရှိရာချောင်းကံပါကိုခေါ်ဆောင်သားကြလေတော့တယ်။သူမကိုတတ်ဖို့အချိန်နည်းတဲ့အခါသစ္စာပြုလေတယ်။ဖျားတပည့်တော်မသည်မိမိရဲ့ပိုင်ဆိုင်သောဘယံမတပါးအခြားယောက်ျားတို့အပေါ်စိတ်နဲ့ဖောက်ပြခြင်းကိုယ်ဤဖောက်ပြခြင်းမျိုးမပြုခဲ့ပါ။ဤစကားသည်သစ္စာစကားဖြစ်ပါ၏။ဤသစ္စာမှန်ခြင်းကြောင့်နောင်ဘဝမှာအခုလိုအဖြစ်ဆိုးတွေနဲ့ကင်းဝေးရပါစေ။အခုဘဝမှာလည်းအသက်သေးဆုံးပြီးအလောင်းကိုရေမြောပါကအောက်တော့မစုံမဲရေဆန်တို့ဆန်တက်ပါစေသားအဲ့လိုတစ္ဆာပြူတယ်တစ္ဆာစကားကိုလည်းအားလုံးကြကြရဲ့နောက်တော့ဘကွက်သားတွေကစောမဲကြီးကိုလဲမျိုးကိုတုံးတဲ့ရိုက်ပြီးအဆုံးစီရင်ကအလောင်းကိုဖောင်ပေါ်တင်ပြီးရေကိုမျောရအောက်ကိုမစုံမဲအထက်ကိုဆန်သက်သွားတာကိုအံ့ဩဖွယ်ရမြင်တွေ့ကြရလေရောနန်းကော်ကိုပြန်ရောက်လို့အာနာသားတွေကတွေ့မြင်ကြားခဲ့သမျှကိုပြန်လဲလျှောက်ထားတဲ့အခါရှင်မင်းလည်းနှောင့်တကြီးစွာရလေတယ်ငါသည်တစ္ဆာရှိသောမိဖုရားအားမလိုသူတွေရဲ့ဂုဏ်ချောစကားကြောင့်ကွက်မြတ်မိခဲ့လေပြီ။နောင်တရပါပဲလေလွန်ခဲ့လေပြီ။
ဗြဟ္မဒေဝီစောမဲကြီးမရှိရတဲ့နောက်မှာတော့ဘယံဗန္နာတော်တိမ်မထားတဲ့ဗြဟ္မလည်းအလိုလျောက်ပြောက်သွားခဲ့လေရော။ဘယံကြီးမှာမွေးပါလဲဆောင်တားလဲဆောင်တဲ့အဖြစ်မျိုးနဲ့ကြုံခဲ့ရလေတယ်။နောက်ပိုင်းမှာအဲ့ဒီဝေဒနာတွေနှိမ့်ဆက်မှုကြောင့်ပဲဘယံမင်းပြကြီးကနေရဆန်းကံတော်ကုန်ခဲ့ရပြီ။အဲ့ဒီအကြောင်းတွေကညီမနဲ့မြန်းနေဖြူတော့ကိုတော်မင်းစာပြန်ပြောနေတဲ့ဗြဟ္မဒေဝီစောမဲကြီးနဲ့ပတ်သက်တဲ့အကြောင်းအရာတွေပဲဖြစ်ပေရော။တော်မင်းဆိုင်ရဲ့စကားဆောင်တော့ညီမောင်နဲ့မြန်နေဖြူတွေရဲ့မျက်နှာပေါ်မှာမျက်ရည်တွေစီးကျနေရာကာယကံရှင်တွေကတော့တတိမပြုံးမေးကြပြီ။အရင်ဘွားကကံကြမ္မာစိုးတွေနှိမ့်ဆက်လို့တေခွဲခွဲခွဲကြရတယ်။ရေစက်မကုန်လို့အခုလိုဒီဘွားမှာပြန်တွေးကြရပြီဆိုတော့တယောက်နဲ့တယောက်တစ္ဆာရှိရှိနဲ့လက်တွဲပြီးလှုပ်ရှားတက်နေတဲ့သာသနာပြုလုပ်ငန်းတွေကိုဆက်လုပ်ဖို့သာစူးစမ်းကြပေါ့ကွယ်။အဲ့လိုပြောကစကားကိုအဆုံးသတ်လိုက်လေရော။နောက်ပိုင်းရက်တွေမှာတော့ဝေလောင်းရွာမှာယောဂါဖြစ်သူတွေမရှိတလောင်နေသွားပြီဖြစ်တာကြောင့်ညီမောင်နဲ့ဥပန်ကောင်းတို့လည်းပြန်ဖို့ပြန်ကြ යි သူတို့တွေပြန်ကနေရောဈေးကုပေးတဲ့အိမ်ထဲမှာငှချပစွန်ကြောင်စားတဲ့လက်ဆောင်ပစ္စည်းတွေပို့ပေးကြရာတပုံတပင်ဖြစ်နေရောညီမောင်တို့တွေပြန်ကနေရောညာနှင်းဖြူကမျက်နှာမကောင်းလှပြီအခုဒီရွာဘယ်တော့ပြန်လာမှလဲရင်ရွာရောက်တာနဲ့မိဘတွေကိုအကြိုတောင်းပြောပြပြီးတော့တောင်းရလက်ထပ်ဖို့စီစဉ်မှမယ်ဒီတစ်ခေါက်လာရင်မိဘတွေကခေါ်လာခဲ့ပါမယ်အဲ့လိုပြောတော့မှစိတ်သက်သာရရသွားဟန်ရှိတယ်ရောက်ပြန်ရောက်တော့ညီမကမိမတွေကိုအတောင်းဆောင်ပြောပြကလက်ထပ်ပေးဖို့အတွက်ခွင့်တောင်းနေ။ဥပရှင်နဲ့ဒေါ်ချင်းမေတို့ကလည်းသဘောမနော်ကောင်းသူတွေဖြစ်တာကြောင့်အစဉ်ပြေအောင်စီစဉ်ပေးမယ်လို့ပြောကြတယ်။စောတီနဲ့ငမဲအောင်တို့နဲ့တွေ့တော့လဲညီမကအကျိုးချောင်းပြောပြရာမြောက်စလုံးကဝန်တာနေကြတယ်။ဟိုရောက်တစ်ခေါက်ပဲသွားတာမိမတယောက်ရတယ်ဆိုတော့ကန်ကောင်းတာပေါ့ကွာ။ဒီတစ်ခေါက်သွားရင်ငါတို့နှစ်ယောက်ပါလိုက်ခဲ့မယ်။စောတီကအာတတရော်နဲ့ပြောရင်ငါဒီတစ်ခေါက်သွားရင်မင်းတို့နှစ်ယောက်ပါလိုက်ခဲ့ရမှာနော်။ဘာအတွက်လဲလူပြောရန်လုတ်ပေးပေါ့လားမဟုတ်ဘူးတခြားလူတွေရှိသေးရဲ့ညီမောင်ကပြုလို့ရမယ့်စီစဉ်ချက်ကိုပြောပြရာနှစ်ယောက်စလုံးကလိုက်ဖို့သဘောတူကြ යි နောက်တစ်နေ့ရောက်တော့သုံးယောက်သားနမီးအောင်တောင်ရှီယာဘက်ကိုတစ်ခေါက်သွားဖို့ပြန်ကြ යි နမီးအောင်တောင်ကိုနဲ့ကြန်နာကြောင့်ဒေသခံချို့ကနဲ့ရဲတောင်လို့လည်းခေါ်ပေါ်ကြ යි ကစ်စပါနေတီမြစ်ပြားနင်းမျိုးမြစ်ပြားနဲ့ဒလတ်ချောင်းမြစ်ပြားတို့ပေါင်းစုံရမြစ်ဝမ်းဒေသမှာရှိရဲ့ရခိုင်ပြည်နယ်ချင်းပြည်နယ်မကွေးတိုင်းနင်းနမိတ်တို့နဲ့ထိစပ်နေတဲ့နေရာနဲ့လည်းမဝင်လာပဲအဲ့ဒီနေရာမှာတောင်မြစ်နှလုံးရှိပြီးတလုံးကပေ6528ပေးမြင်းနဲ့စွန်တောင်ဖြစ်ပြီးကြံတောင်တလုံးကပေ9900မြင်းနဲ့နမီယောင်တောင်ဖြစ်ပေးတယ်။တောင်နေရာကရခိုင်ပြည်နယ်ရှိတဲ့နေရာဘက်ကိုလှည့်ထားပြီးတောင်နေရာမှာအမျိုးသမီးမျက်နှာလိုပေါ်နေတယ်။လူတွေပြုတ်လုထားတာမဟုတ်ဘဲစဘာဝတိုင်းဖြစ်ပေါ်နေခြင်းဖြစ်ပေးတယ်။အနိကတိအားထက်အဝိမတိပါကပိုလို့ပြပြန်စွာလှမ်းမြင်ရတယ်။ဥကောင်းမျက်လုံးနှခေါင်းပစက်နေရာတွေမှာလည်းကြောက်စစ်ပပုလက်ရတယ်လို့ပဲလူမျက်နှာနဲ့အတော်လေးတူတယ်။ဦးကောင်းတဲ့စတုံးရှိရဲ့နေရာလောက်မှာနေရောင်ခြေတက်ရောက်ပါကအနေရောင်အလင်းတန်းတွေဖျားထွက်နေတဲ့နေရာရှိတယ်။ဘလို့အရာဖြစ်တာကိုတော့မသိကြပေ။အခြားဗရန်များရေလို့တံမိုးရှိရဲ့ကြောက်တဝင်ဖြစ်မယ်လို့ထင်တာကြောင့်တချို့ကလည်းစိတ်ဝင်စားကြတယ်။တံမိုးရောက်အောင်တက်ကြည့်ဖို့လည်းစူးစမ်းကြတယ်။ဒါပေမဲ့လည်းဘသူမှတောင်ထက်ရောက်တဲ့အထိတော့မတက်နိုင်ကြသေးပေ။လန်ခုလန်မှာပဲအနေရတစ်ခုခုနဲ့ကြုံတွေ့ကပြန်ဆင်းပြေးကြရတယ်။တချို့သေဆုံးရတာမျိုးတွေလည်းရှိတယ်။အဲ့လိုဖြစ်ရခြင်းမှာတောင်ဆောင်းနဲ့တဲကြောင့်ဖြစ်ရလို့ထင်တာကြောင့်နေရဲတောင်လို့ခေါ်ကြခြင်းဖြစ်တယ်။ရဲဆိုတဲ့စကားကကျန်းနေဆိုတဲ့စကားနဲ့အတူတူဖြစ်တယ်။ဒီတစ်ခါညီမတို့၃ယောက်အဲ့တောင်ဘက်ကိုလာကြတဲ့ကရွှေနဲ့ကြောင်မြက်တွေရှာဖွေဖို့တော့မဟုတ်ကြပါဘူး။နမီးအောင်တောင်ထင်းရအောင်တက်ကြည့်ကြဖို့တိုင်မင်ကလာကြခြင်းပဲဖြစ်တယ်။လန်ခီမှာတော့အနောက်ရှက်မတွေ့ရပါဘူး။အချိန်ကနေ့လယ်ဘက်ရောက်လာပြီဖြစ်တာကြောင့်နေရောင်ခြေကဖျားဆင်းကြနေတယ်။နမီးအောင်တောင်ခြေနဲ့နေရခါကောင်းငင်ကိုဖျားတက်နေတဲ့အနေအောင်တွေကိုလှမ်းမြင်ကြရတယ်။ဝါရတစ်တော်ရရှိရဲ့နေရာကိုရောက်တဲ့အခါစောတီကတူတူကပ်ပြောရေနေမောင်ငါတို့နောက်ကိုတယောက်ယောက်လိုက်လာရဲ့ထင်တယ်နေမောင်ကသူတတိထားမိကြောင်ကောင်းနေပြရေဝါရတဲ့ဝင်တော့တတိထားတတိပေးလိုက်တယ်သူတို့သုံးယောက်စီမှာတော့ကပ်ပါတလက်ထားနှစ်လက်ပါလာကြရေလေးများလက်နဲ့တော့မပါဘူးဝါတော်ဆက်ရောက်တာနဲ့ဝါပြင်းနေချာမှမြှက်ဖြက်လာတဲ့တံကိုကြားလိုက်တာကြောင့်သုံးယောက်သားမူလနေရာမှာနေရာခွဲကရွှေ့လိုက်ကြရေညာတစဉ်ကနေမောင်ရှိရဲ့နေရာဘက်ကိုဖျက်ဝင်လာခြင်းဖြစ်ရာနေရရွှေ့လိုက်တာကြောင့်လူကမထိပဲတစ်ပင်တစ်ပင်ကိုတော်ရောက်ဆိုင်ဝင်နေတယ်။ညာရန်ကလှုံနေလေတယ်။အဲ့ဒီအချိန်တွေကိုကြည့်ရုံနဲ့ညာနဲ့ဖြစ်သူကသူရနဲ့မင်းမွေးနေရာလောက်မှာရှိကြောင်သိလိုက်ရ යි ။သုံးယောက်စလုံးလူခွဲကတစ်ပင်ကွဲမှာကန့်နေကြ යි ။အဲ့နောက်မှာတော့နေမောင်ကကျန်တဲ့ကိုပါအချက်ပြပြီးဝါတော်တဲ့အတွင်ကိုဝင်နေ။သူတို့ကိုညာနဲ့ဖြစ်တဲ့ဖွဲကသုံးယောက်ဖြစ်ပေတယ်။ငွေလောင်းရသားတွေဖြစ်ကြတဲ့မှတ်ကြီးဖိုးတင်နဲ့ဆန်းနှကြော်တို့ဖြစ်ကြ යි ။သူတို့သုံးယောက်ကကြော့ဖီရဲ့တပည့်တွေဖြစ်တယ်။ညီမောင်တို့ရေငွေလောင်းရွာမှာပြန်သွားတဲ့ကအခွင့်တာရနဲ့တက်ဖြတ်ဖို့ကြော့ဖေကစီခိုင်းထားတာကြောင့်လိုက်လံချောင်းမြောင်းနေကြ යි ညီမောင်တို့တောင်ပေါ်တက်တာရာကိုတွေ့မြင်တာကြောင့်တက်ဖြတ်ဖို့အတွက်နောက်မှလိုက်လာခြင်းဖြစ်တယ်သူတို့သုံးယောက်ကလည်းတနေရာစီလူစုခွဲကလိုက်လာခြင်းဖြစ်ပေတယ်သုံးယောက်စလုံးလေးများပြင်ဓာတ်လန့်နေပါယူဆောင်လာကြ යි ညီမကိုလေးနဲ့ပြစ်သူကဆက်နေကြောဖြစ်တယ်
သူကပထမတစ်ချက်လွဲသွားတာကြောင့်မကြည်မနှက်ဖြစ်ကနောက်ထပ်များတစ်ချောင်းဖြစ်ဖို့ပြင်လိုက်စမှာမိမောင်တို့ကိုမတွေ့ရတော့ဘူး။ဟင်ဘယ်ရောက်သွားပြီလဲ။ရေရွက်ကတတိနယ်ရှိကိုတိုးလာစမှာတနေရာရောက်တော့သူ့နောက်မှာညီမောင်ထွက်လာ။ဒါကြောင့်မြနဲ့ထပ်ပြစ်တယ်။မြချက်ကမထီးပေ။ညီမောင်ကအသာရပဲရှောင်တဲမီရှေ့ကိုခုံဝင်လာကဒါနဲ့တိုက်ခိုက်တာကြောင့်စနက်ကြော်မှာဒါချက်ထီးပြီးလဲကျသွားလေတယ်။ညီမောင်ကတက်ဖြတ်ဖို့ပြင်တော့ငါမတက်ပါနဲ့။အဲ့လိုကြောက်ကြောက်ရွံ့ရွံ့နဲ့တောင်းမနေ။ဘာကြောင့်ဒီလိုလုပ်တာလဲ။ငါတို့ကသူခိုင်းလို့လုပ်ရတာပါ။ဘာသူလဲ။ငွေလောင်းရွာကြော့ဖေပါ။သူနဲ့ငါနဲ့ရန်သူတွေမှမဟုတ်တာ။ဘာကြောင့်တက်ချင်ရလဲ။မင်းကညာနေဖြူနဲ့လာပြီးပတ်သက်နေလို့တက်ခိုင်းတာပါ။ကောင်းပြီလေ။ဒီတစ်ခါတော့မင်းကိုချမ်းသာပေးလိုက်မယ်။နောက်တစ်ခါတွေ့ရင်တော့မင်းကိုအသက်ချမ်းသာကွယ်မပေးတော့ဘူး။အဲ့လိုပြောနေစမှာဆော်ထီနဲ့ငမယောင်တို့ရောက်လာကြရဲ့။သူတို့ကတောင်းအောင်လာကြတာဖြစ်မယ်။ဟိုဘက်ကနှစ်ယောက်တော့ငါတို့မထနိုင်အောင်လှုပ်ထားခဲ့ရဲ့။အဲ့လိုပြောပြီးငမယောင်ကကြနေတဲ့လေးနဲ့မြားတဲ့နေကိုချိုးပဲပြပြီးနေရာကနေထွက်လာကြလေရော။သူတို့ဥတီသွားတဲ့နေရာကနမီးအောင်တောင်ရှိရာဘက်မှာဖြစ်တယ်။နေ့လယ်ဘက်ကျတော့တောင်ထေကိုရောက်သွားကြရဲ့။နမီးအောင်တောင်ကအမြင့်ပင် 9200 ခန့်ရှိကအဲ့နေရာတစ်ဝိုက်မှာအမြင့်ဆုံးတောင်ဖြစ်တယ်။အနောက်ဘက်မှာအမျိုးသမီးမျက်နှာပေါင်းပေါ်နေပေမဲ့အခြားနေရာဘက်တွေမှာတော့တာမန်နေထားမျိုးသားရှိရဲ့။ကြောက်တောင်မျိုးစားဖြစ်ပြီးမဆောင်လာရဲ့။ဥပမာပြောရရင်ပုပ်ပွားတောင်ကလပ်လိုထီထီချီချီကမဆောက်တဲ့တောင်မျိုးဖြစ်ပေတယ်။အရင်ကပုပ်ပွားတောင်ကလပ်ပေါ်တက်ဖို့လှေကားတွေတက်ဆင်ထားခြင်းမရှိသေးတာကြောင့်တောင်ပေါ်မှာရေတောက်ဆင်းလာတဲ့နှွေချိုးကြီးတွေကိုတွဲခိုကတောင်ထိပ်ရောက်အောင်တက်ကြရဲ့။ကြံဆင်းတော့လဲနှွေချိုးတွေကိုခိုကပြန်ဆင်းကြရဲ့။နမီးအောင်တောင်မှာတော့နှွေချိုးတွေအသင်ရှိဟန်မတူပေ။တောင်နေရာမှာပေါက်နေတဲ့တစ်ပင်ချိုးသားရှိရဲ့။ဒါကြောင့်ဝစစ်တွေကိုလှေကားဖြစ်အသုံးပြုကတက်ဖို့ပြင်ကြရဲ့။လမောင်းလုံးခန့်ကြီးရဲ့ဝက်နဲ့ဝါးတွေကို12တောင်ခန့်ဖြတ်ကနင်းတက်ဖို့အတက်တွေခြံထားရည်။ဒါပြင်နှွေကျိုးတွေကိုပါရှာဖွေထားရည်။အားလုံးပြင်ဆင်ပြီးတောင်ပေါ်တက်ခါနေရောနေမောင်ကခွင်တောင်းနေ။ဤတောင်ကိုစောင့်ရှောက်နေသူများတက်ဆိုင်ရာပုံကိုယ်တို့အားခွင်တောင်းပါသည်။အခုကျွန်တော်တို့တောင်ပေါ်ရောက်တဲ့အထိတက်ခွင့်ပေးပါ။အန္တရာယ်တွေမတွေ့ရအောင်စောင့်ရှောက်ပေးကြပါ။တောင်ပေါ်ရောက်ပါကလည်းတက်ဆိုင်ရာပုံကိုယ်တွေနဲ့ခွင့်မပြုဘဲဘယ်ပစ္စည်းကိုမှမယူပါဘူးလို့ကတိပေးပါရည်။အဲ့လိုတိုင်တဲကစတဲ့ကြရဲ့ဝလုံးကိုထောင်းတော့ဆက်နေပေခံမြန်သွားရဲ့တယောက်ကအောက်မှာကင်ထားပေးပြီးညီမောင်ကအရင်တက်တယ်ထိပ်ဖြာရောက်တော့သူကဝလုံးကိုကင်ထားပေးပြီးစော်ထီနဲ့ငမယောင်တို့ကတက်လာကြရဲ့တောင်နေရံမှာရနှဆရာချိုးရှိရာကြောင့်မခတ်ခဲလာပေသုံးယောက်စလုံးအပေါ်ရောက်တော့နောက်တစ်ဆင့်ကိုထပ်တက်တယ်အပေါ်ပိုင်းရောက်လာတော့တောင်ကြီးကိုတော့တိတ်မမြင်ရတာကြောင့်တတိကြီးစွာထားကတက်ကြရဲ့ညနေပိုင်းချိန်လောက်မှာညီမောင်တို့တွေတောင်ထိပ်ပေါ်ကိုရောက်သွားရဲ့နေရောင်ခြင်းမရှိတော့အောင်အနေရောင်တွေကိုလည်းမတွေ့ရတော့ဘူး။တောင်ထိပ်ရင်ပြန်ကအတော်လေးကျေကတစ်ပင်နဲ့ကြောက်တုံးနေတာရှိရဲ့။အချိန်မရှိတော့အောင်တစ်ပင်အောင်မှရှိရဲ့ကြောက်တုံးကြမှာဝင်ရောက်ကတညနာဖို့ပြန်ကြရဲ့။အရေးကြီးတာကမိရအောင်မွေဖို့ဖြစ်ပေရဲ့။ဒါကြောင့်ထင်းကြောက်တရွက်ချောက်တွေကိုစုပေါင်းပြီးပို့မီကိုအသုံးပြုကမိရအောင်မွေရဲ့။ကြောက်တုံးနဲ့ဒါမှမဟုတ်ဝါကျော်ချင်းကိုပို့ရမှရတဲ့မိကိုမိခံပြခွက်နဲ့ခံကမိရအောင်မွေတဲ့နေ့ဖြစ်ပေရဲ့။မီးရှိန်ရလာတော့မှပေါလာတဲ့စားတောက်တွေကိုစားတောက်ကြရဲ့စားတောက်ပြီးတော့စော်ဒီနဲ့ငမဲအောင်တို့ကမိဘနဘေးမှာအိမ်နေစဉ်ဒီမောင်ကဒေါ်မင်းစာပြောပြတဲ့ကန်ဆိုးလှတဲ့ဗရမားတီဗီစော်မဲကြီးနဲ့ပတ်သက်တဲ့အကြောင်းတွေကိုတွေးတောနေမိရဲ့ချေဦးသူပေါ်မှာတစ်စာမပြတ်လို့ပဲလန့်ခွဲပြီးမှနန်းတော်ကိုရောက်ကမဖြစ်ချင်မဲနဲ့ဘရင်မီပြားဘွားရောက်ခဲ့ရပေါ့နောက်ပိုင်းမိမိဘက်ကတစ်စာစောင့်ထင်းပြီးမဲဂုံချောသူတွေရဲ့စကားကိုယုံကြည်ရကြောင့်တက်ဖြတ်ချင်းခံခဲ့ရပုံတွေကိုတတိယနေတယ်ရွှေနန်းဆန်အိမ်မှာဆန်နေရပေမဲ့ညညိုချင်းအလွမ်းနေနဲ့အပူရုပ်ကိုဟန်လုပ်နေရတဲ့ဘဝထဆိုင်ရင်တေးရတာကပိုကောင်းတယ်လို့ထင်ခဲ့မိသလားတော့မပြောတတ်ပါသေး။ညီမောင်တွေးတော့နေစမှာပြေးပြေးလျှောက်လာတဲ့ပုံရိပ်တံကိုလှမ်းမြင်ရတယ်။နောက်တော့မီးအောင်ကျနေတဲ့နေရာတစ်ဝိုက်ကိုရောက်တဲ့အခါရှက်တန်းလိုက်တယ်။ညီမောင်စိတ်ထဲမှာကောင်းစွာမှတ်မိနေတဲ့သူဖြစ်ပြီးတော့အရင်တကတွေ့ဖူးခဲ့တဲ့အမျိုးသမီးဖြစ်တယ်။နေရောက်လာတာငါဝမ်းသာပါရဲ့။ငါတို့နဲ့သက်ဆိုင်တဲ့ရှေးဘဝအကြောင်းတွေကိုတော့သိခဲ့ရပြီမဟုတ်လား။ဟုတ်ကဲ့တိခဲ့ရပါပြီအရင်ဘဝကငါရဲ့ရည်ချက်တွေမပြည့်ခင်မှာအသက်တည်ခဲ့ရတယ်ဒါကြောင့်ဒီဘဝမှာနင်တို့နှစ်ယောက်ကဆက်လုပ်ပေးပါကောင်းပါပြီဘာတွေလုပ်ပေးရမလဲဆိုတာပြောပြပါနောက်တော့ပြောပြပါမယ်ဒီတောင်ထိပ်ပေါ်မှာအရင်ဘဝကငါနဲ့သက်ဆိုင်တဲ့ဗရမများရှိရဲ့မနေ့ပြန်နေထွက်တဲ့အခါတွေ့ရပါလိမ့်မယ်အရင်ဘဝကငါဘက်ကချစ်သူပေါ်မှာတစ္ဆာမပြတ်ပါပဲဝေးခဲ့ရတယ်အခုဒီဘဝရောက်လို့ပြန်တွေ့ရတဲ့ချိန်မှာလဲမင်းသူ့ပေါ်မှာတစ္ဆာရှိရှိနဲ့လက်တွေပြီးတတလုံးဆောင်ရှောက်ပေးပါ။ကောင်းပါပြီ။ညီမပြန်ပြောလိုက်တယ်။မင်းတို့ဆောင်ရွက်ပေးရမယ့်ကိစ္စတွေကိုနောက်တစ်ခါတွေ့ရောပြောပြပေးပါမယ်။အဲ့လိုပြောကပြန်ထွက်သွားလေရော။ညီမလည်းအတွေးကောင်းနေရာကြောင့်ညနေပိုင်းရောက်တော့မှအိပ်ပျော်သွားခဲ့။
Nak tini mana bai? Ni yang terlarang ha. Tangtai bago lai cicai. Pama ro turu caca mati ya bi. Ni mian la bi. Tangtai go ni yang terlarang ha ma. Tini ama ni yang ni piat terlarang go tu ya. Tajang ay ni yang taji ya. Dudi ya kem ni tangkalan ni dure. Jau dong pama. Ayi tu kau la ni premiat long go tu ya le yoi. Premiat dewi sama ti bai ni premiat da piat bi yoi. Ni mau nuga. Tajang ni yang go lai cicai bi. Ache ni go mat daga. Tang aku piat sen ke cai le yoi. อาเชงก็ยาวไปเชงเจ้าลาบิพิดาจ้าป้าเว้นเจ็ดวัยมาอำมาเยดเวพาวลันไทยวิลล์ยาวชีเดจ้าเพโรในเอ็งเชงเว้นเดนนับประมาณชีเดกบเยบามาลุเลียวไทยงาเยต้าเนจัยเจ้าเพนเดเพริพิเดสันนจ้าพอดเนมจีโรพิจัยสันนจ้ารมามีมานุตงยาวได้ใครได้ใครยาลาจ้าแต่ยาเดจ้าดุยติติยากาเซกุเนจัยไปลุพิเคจ้าเลยเจ้าเพย์เอเยต้าเนยมาเมย์ตุรุอัตมาเมมฮับบุเจ้าได้ใครเก่าเน ถ้าจะไม่ชิมละข้างเกียร์อะไรไปถ้าเราไม่ได้ไปทางเกลียวอย่าเปลี่ยนยาวเลยนะตัวนี้มาตัดเยื่อแข็งนะไปดูมาตีไหลมันเข้าบุพอดีเนี่ยไม่จีดูกับว่าเว้นเปล่าเอ๊ะแต่เจมี่อะไรเนี่ยเราจะเจ็บบ่ถ้าเธอตัวเราไปตัวจ่าเลยเนี่ยไม่อยากตัดไปตัวจ่าเท่เนี่ยถ้าส่วนเราตั้งหม้อแบบนี้อยู่บนตัวจ่าเพื่อไม่เท่เนี่ยรู้เรื่องกันไหมเจ้าพี่อ่ะจะไปตรงยาโก้เจนยันตั้งไรเจ้ที่เกลือตัวเราไปแบบนี้ตัวชายส่วนน้ำยาไหน
ဘယ်လိုလုပ်မှာလဲသူတို့လက်ထက်ကရတဲ့အနေနဲ့ပြန်လူယုံမယ်ရှိတော့ပေါ့ဒါပေမဲ့လွယ်လွယ်နဲ့တော့ရမယ်မထင်ဘူးအဲ့လိုတိုင်ပင်ပြောဆိုနေကြခြင်းအမောင်မြိတ်ထဲမှာထွက်လာတဲ့တဏံကိုတွေ့ရကြောင်းကြည်လိုက်တဲ့အခါတရေတစ်ပတ်သုံးကောင်ဖြစ်နေရကိုတွေ့ရတယ်ငါတို့တရေလာ၆တာထင်တယ်အဲ့လိုပြောနေစမှာတရေတစ်ပတ်သုံးကောင်ကမင်းမွေးနေရရောက်တဲ့အခါရှက်လိုက်တယ်ငါတို့ကိုစားစရာတွေ့ပါမင်းတို့ကဘသူရဲ့လဲငါတို့ကငလုံးငပြည့်ထင်ငချက်ကြီးလိုပဲအဲ့နာမည်တွေကိုမကြဘူးကြပဲငါတို့ကရံပြဲသားတွေပဲဘယင်တက်လို့တည်ခဲ့တာကြပဲအခုဒီအမြတန်ဝေပေးမဲ့သူမရှိလို့ဒီဘွားမှာနေကြရတာကျော်ဖေတို့မှာအံ့ဩသားကြရင်မင်းတို့ကငါတို့ကိုစားစရာတွေ့ရင်ငါတို့ကပြောစရာရှိတာပြောပြမယ်ဘာကြောင့်ပြောမှာလဲမင်းတို့သိကျင်နေရဗရမများကြောင့်ပြောမှာအဲ့လိုပြောတဲ့အခါစိတ်ဝင်စားကြရင်ဗရမများဘာမှရှိရလဲအဲ့လိုမေးပေမဲ့လည်းမပြောဘူးဒါကြောင့်အမဲချောင်းချိုးပြစ်ပေးလိုက်တော့စားသောက်ပြီးမှပြောပြရင်ဒီဗရမများလူတိုင်းယူလို့မရဘူးလူဘွားတော်ကစောမဲ့ကြီးပိုင်တဲ့ဗရမများပဲဘယင်ကဗရမများကိုလိုချင်လို့လူကိုယ်ပါတည်ယူခဲ့တာစောမဲ့ကြီးကလည်းတော့ဘယင်ဗန္နာတော်တယ်မှာထားတဲ့ဗရမများလည်းပျောက်သွားတယ်မင်းတို့ကဘလို့သိရလဲငါတို့ကရံပြဲသားတွေပဲလူဘွားတော်ကစောမဲ့ကြီးနဲ့တနေတဲ့နေခဲ့ဘူးတဲ့သူမိဖုရားဘွားရောက်ပြီးမြောက်ဦးနန်းတော်ရောက်တော့ငါတို့ကိုခေါ်တာနဲ့ပယံလုတ်သမားဖြစ်နေအဲ့ဒီမှာအလုလုခဲ့ရတယ်။ပယံကောင်းဆောင်ကစောမဲကြီးရဲ့ချစ်သူမောင်ရွှေသေးပဲ။ကြော်ဖယ်လိုလျောက်မှအဲ့ဒီကြောင့်တွေကိုလူကြီးတွေပြောပြတာကြားဖို့ပဲမဲ့အသေးချာတော့မသိပဲ။အခုမှသိကြရခြင်းဖြစ်တယ်။ငါတို့အားလုံးအသက်ခံရပြီးတဲ့နောက်ဗရမများကြီးလည်းပျောက်သွားတယ်။ဘယ်နေအောင်ရောက်နေရလဲ။ငါတို့စားစရာထပ်ပေးပါ။စားစရာထပ်တောင်းပြန်နေ။ဒါကြောင့်ကြော်ဖယ်ကအရင်နဲ့မြည်နေတဲ့အမဲကြောင့်တွေကိုပြစ်ပေးလိုက်တဲ့အခါကောက်ယူစားတောင်းနေကြရဲ့။စားတောင်းပြီးအောင်မှမင်းတို့လိုချင်တဲ့ဗရံများနမီးအောင်တောင်းထိတ်မှရှိရဲ့အဲ့ဒီဗရံများတခြားတော့မဟုတ်ဘူးဗရံများတွေဝီစောမဲကြီးဘွားကသူပိုင်ဆိုင်ခဲ့တဲ့ဗရံများပဲအခု तू ကလူဘွားကိုပြန်ရောက်နေတယ်ဘာတူလဲဒီရွာမှာနေရညာနှင်းဖြူပဲဟင်အဲ့ဒီစကားကိုကြားတဲ့အခါအံ့ဩသွားကြရဲ့မကြခင်သူတို့တွေကဗရံများကိုယူပြီးစေတဲကြတော့မှာမင်းတို့ဒီဗရံများကိုလိုချင်ရင်သူတို့မြူခင်တွားယူမှဖြစ်မယ်ဒီတောင်ကဘာတူမှတက်လို့မရအောင်မဟုတ်လားရအောင်တန်ရပါရဲ့တရေတပတ်တင်နဲ့တွေ့တော့ဘယ်လိုလုပ်ရမလဲမိစရီကိုနိုင်နဲ့ဆရာတယောက်ခေါ်သွားပေါ့ကွာငါတို့စားစရာထပ်ပေးအောင်ကျော်ဖေကရှိသမျှအမဲချောက်တွေအားလုံးကိုပြစ်ပေးလိုက်တော့စားတော့ပြီးပြန်သွားကြလေရောဒီတော့မှဆရာတပည့်လေးရောက်ခေါင်းကျင်းဆိုင်ကတိုင်ပင်ကြရဲ့ငါထင်တဲ့အတိုင်းပဲညာနေဖြူကလူဝင်စားတယောက်ပဲဟိုဒါကြောင့်ဟိုဘက်ရွာကနေမှရအောင်စူးစမ်းနေရဖြစ်မယ်ဒါကရေးမကြည့်ပါဘူးငါတို့ဘယ်လိုလုပ်ရင်ကောင်းမလဲတိုက်ဆရာတယောက်ခေါ်ပြီးသူတို့မသွားခင်အရင်သွားကြရင်တော့ကောင်းမယ်။အဲ့လိုပြောဆိုတိုင်ပင်ကတိုက်ဆရာအောင်လန်းဆရာလိုက်ရှာကြရာကျောက်စုရမှာနေတဲ့ဇာကရဆိုတဲ့ဆရာတယောက်ကိုတွေ့ရကြအောင်ခေါ်ဆောင်လာကြ යි ။အဲ့နောက်မှာတော့ပြင်ဆရာရှိအပြင်ယူဆောင်ဆရာရှိတယ်ကိုယူဆောင်ကနမီးအောင်တောင်ကိုထွက်လာကြ යි ။ငွေလောင်းရနဲ့မဝေးလာတာကြောင့်နေ့လယ်ဘက်ချိန်လောက်မှာတော့တောင်ကျေကိုရောက်သွားကြ යි ။အဲ့ညရောက်တဲ့အထိတော့အနောက်ရှက်မတွေ့ကြရပါဘူး။တောင်ကျေရောက်လို့အခြေအနေကြည့်တဲ့အခါတောင်ကမဆောက်တဲ့တောင်တထောင်ဖြစ်တာကြောင့်ဘလို့တက်ရမှမသိဘူး။ဒါပေမဲ့လည်းတောတောင်နဲ့နီးစပ်သူတွေဖြစ်တာကြောင့်ဘယ်လိုပဲပုံတက်ရမှာကိုတော့တွတ်စားမိကြ යි
ဒီကပြုလုပ်ပြီးထောင်းကနွေကြိုးရည်နဲ့ဆွဲတက်ဖို့အတွက်ဒီကပြုဖို့အတွက်ဝါးနဲ့နွေကြိုးတွေကိုရှာပွေကလိုအပ်တဲ့ကိရိယာတွေကိုပြင်ဆင်ကြလေတယ်။ညနေပိုင်းရောက်တဲ့အခါတာမော်တက်ဖို့မသိနာကြောင့်တင်းတော်ရဲ့နေရာမှာစခန်းချကပါလာတဲ့စားတောက်တွေကိုချက်ပြုတ်စားသားကြ၏။ညောက်ပိုင်းရောက်တော့သူတို့စခန်းချနေတဲ့နေရာကိုတရေတပတ်သုံးကောင်ရောက်လာပြန်လာကြောင့်ရှိရာကြွေးရပြန်နေ။အဲ့လိုစားတောက်န
ingre pio me jue de ye jat de ko yu sa taw khe amu bo lo nga sou ma lo anyu tha khe ja ye naw do bayin go gung tro saka ri shao tin lo a lo atat khan ja ya ye jesu shin go so ga pye ma khe de mait sa kaung ne di bo a pye ngaye sin mo da pyin ja bi yo ai lo pyo ya tiye de bat tong kaung ma le amaw ye twin go win ya pya kwe twa le yo ye di do ma yauk la tu ga me ye di niao ba twat la da le bre mya yu bo la ja da ma hau la hau de dan ne khmyar ba tu le ကျော်ဖေးပြန်မေးလိုက်တယ်။ငါတခြားသူမဟုတ်ဘူး။ပညာဆရာမောင်ရွှေတီးပဲ။အားလုံးအံ့ဩသွားကြရဲ့။ဒီပရမညဘသူမှယူလို့မရဘူး။ကာယကံရှင်မပေးရင်ရှင်ပြန်အောင်ယူလို့မရဘူး။ယူဖို့ကြိုးစားရင်အားလုံးအသက်သေးကြလိမ့်မယ်။ဒါကြောင့်အေးတာပြန်ကြပြီော့။ခမပြောလိုက်ကြောက်မယ်ထင်နေလား။ဘလို့အန်ဒီရဲမကရင်မဆိုင်ဘူး။ကျုပ်ကတိုက်ဆရာတယောက်ပဲ။ကိုရွှေတီးဆိုသူကသူတို့လေယောက်ကိုတနာဆရာကောင်းတဲ့တရဝါရဖြစ်ကြီးကဘာမှထပ်မပြောတော့ပဲပြန်လှည့်သွားလေရော။အိမ်ညာကနောက်ထပ်အနောက်ဆက်တွေရောက်မလာတာကြောင့်အကောင်းစားအေးကြရယ်နောက်တနေ့ရောက်တော့လက်နက်ကိရိယာတွေကိုပြင်ကတောင်ပေါ်တက်ဖို့စတင်ကြရယ်တောင်တေရောက်တော့လေကားထောင်ပြီးအပေါ်ကနေတဆင်ရအောင်တက်တယ်တယောက်ကအပေါ်ရောက်တဲ့အခါလေကားကိုကင်ထားပေးပြီးကြံလျောက်တို့ကတယောက်ပြီးတယောက်တက်လာကြရယ်အားလုံးအပေါ်ရောက်တော့လေကားကိုဆွဲတင်ပြီးနောက်တဆင်ထက်တက်တယ်အဲ့လိုနဲ့တောင်လေလောက်ထိရောက်သွားကြရယ်တောင်တဝက်လောက်မှာပဲပေသုံးတောင်ကျော်လာပြီးဖြစ်တာကြောင့်အောက်ခြေကိုပြပြသာမြင်ရတော့ယ်အဲ့ခိုင်မှာပဲနေရောင်ထွက်လာတာကြောင့်တောင်ထိပ်ပေါ်မှာအနီရောင်တွေဖြာတက်လာ誒အဲ့ရောင်တွေကိုမြင်ရလေလေကြော့ဖေတို့အဖွဲမှာလောဘဇောတက်လာလေလေဖြစ်တယ်။ဇာကရမှာအသက်40ကျော်လောက်သားရှိတဲ့အောင်လဲပညာအတင်တင်တက်ကြွသူဖြစ်တယ်။အခုကြော့ဖေတို့ခေါ်လာတာကြောင့်လိုက်လံရပေမဲ့ဘယ်နေရာမှာဘာလို့ရမှန်းတော့မသိသေးဘူး။သူ့အဆင့်ပညာကတရေတစ်ပတ်လောက်တော့ဖယ်ရှားပေးနိုင်နေ။နမီးအောင်တောင်ရောက်တော့မှဗရန်များကြောင့်တည်လာရသူလဲလောဘစိတ်ဝင်လာ誒တောင်နေရရဲ့သုံးပုံနှစ်ပုံလောက်ရောက်လာတဲ့အခါတောင်အောက်ကိုမမြင်ရတော့ဘဲတောင်ပေါ်မှာဖြာထွက်နေတဲ့အလင်းရောင်တွေကိုပိုပြီးမြင်တွေ့ကြရ၏။အဲ့ဒီညောင်ကနေတက်လာရတောင်နေရာမှာရှိတဲ့ပတ်လန်တနေရာရောက်တဲ့အခါမှာအတော်လေးမောပန်းနေကြပြီ။စနက်ကျော်မှတ်ကြီးဖိုးတေတို့သုံးယောက်မှလည်းညီမောင်တို့နဲ့တိုက်ခတ်စဉ်ကတရားတန်ချက်တွေရထားတာကြောင့်လင့်လင်းမြန်မြန်မတက်နိုင်ကြပြီ။တောင်ပတ်လန်ရောက်တော့ခဏနားပြီးရေတောင်းနေကြစဉ်စနက်ကျော်ကအပေါ်မှာကြောက်ခဲလေးကြားလာတာကြောင့်မောကြည့်လိုက်တယ်။ဟင်?ဘာလဲစနက်ကျော်?ဟိုမှာဆင်းလာနေပြီ။အဲ့လိုပြောတာကြောင့်ကြံလေးယောက်ကမော့ကြည့်လိုက်တဲ့အခါတကူလုံးအမွေးဆုပ်ဖွားနဲ့တင်းပုတ်ကင်ထားတဲ့ဘလူးတကောင်စောက်ထိုးဆင်းလာတာကိုတွေ့ကြရ誒ဆရာဟိုမှာဘလူးဆင်းလာနေပြီလုတ်ပါအောင်ဗျငါတရေပဲနိုင်တာဘလူးကိုမနိုင်ဘူးဇာကရရဲ့စကားကြတော့မျက်လုံးပြူသွားကြ誒သူတို့အတွက်ပြေးစရာမြေမရှိတော့ဘူးအဲ့ဒီခိုင်မှာပဲစောက်ထိုးဆင်းလာတဲ့ဘလူးကသူတို့ငါးယောက်ရှိရာကိုရောက်လာ誒မျက်လုံးနှလုံးကနီးရဲလျက်ရှိပြီးအဆွေတွေကအပြင်ဘက်ကိုငေါ်ထွက်နေတယ်တကူလုံးမှာအမွေးရှည်တွေဖုံးနေပြီးအကောင်ရွယ်စားကလည်းထွားကြိုင်နေ။အောက်ကိုရောက်လာတဲ့ဘလူးကသွားဖြက်ကရေးပြလိုက်ပြီးတင်းပုံးနဲ့လိုက်ထူရာတောင်အောက်ကိုပြုတ်ကြကြလေတော့။အော်တန်ဟစ်တန်နေလဲပဲ့တင်ထပ်သွားလေရော။ပေလေးတောင်ကျော်9000နီးပါးမြင့်တဲ့တောင်ပေါ်ကနေပြုတ်ကြခြင်းဖြစ်ရာအသက်ရှင်နိုင်စရာတော့မရှိရောပဲ။ခဏလောက်ကြာတော့9ယောက်စလုံးတောင်အောက်ကိုပြုတ်ကြသွားပြီးမှဘလူးလည်းတင်းပုံးခန်းကတောင်ပေါ်ကိုပြန်တက်သွားလေရော။အဲ့ဒီချိန်လေးကိုတောင်ထိပ်ပေါ်မှာအမျိုးသမီးတစ်ယောက်ကရွက်ကြည့်နေတယ်။ခဏကြာတော့မှနောက်ကိုပြန်လဲသွားလေတယ်။လောဘသားတို့နောက်ဆုံးသွားရတဲ့လမ်းကဗရဏလမ်းကလွဲလို့တခြားမရှိရောပါကြ။နောက်ရန်နေငယ်လောက်ကြတဲ့အခါမှာတော့ဝေလောင်းရွာကိုဧည့်သည်တွေရောက်လာ၏။ဒီမောင်စော်တီငမဲအောင်တို့နဲ့တူဥပန်ကောင်လည်းပါလာ၏။ဒါအပြင်ဒီမောင်ရမိဘတွေဖြစ်ကြတဲ့ဥပရှင်နဲ့ဒေါ်တင်မေတို့ပါပါလာကြ၏။သူတို့တွေကတိုင်းရေးသမီးကိစ္စပြောဆွေးဖို့လိုက်လာကြခြင်းဖြစ်တယ်။ဝေလောင်းရွာရောက်တဲ့အခါညနေဖြူတို့နဲ့အိမ်ကိုသွားကြရာဥပဖြူနဲ့ဒေါ်မြခင်တို့ကလည်းကောင်းစွာအခမ်းပေးကြ၏။ဒီမောင်နဲ့ညာနေဖြူတို့ကိုလက်ထပ်ပေးဖို့ကိစ္စကိုဥပန်ကောင်ကပဲမိဘတွေကိုစားပြောပြ၏ဥပဖြူတို့မှလည်းတည်တည်တလားသိကြပြီးဖြစ်ပေ၏ဒါကြောင့်ညာနေဖြူရဲ့သဘောဆန္ဒကိုမေးရလက်ခံတာကြောင့်လက်ထပ်ပေးဖို့ကိစ္စကိုသဘောတူကြ၏အဲဒါကြောင့်ဒီမောင်တို့ဆောင်ရွက်ပေးရမယ့်အလုပ်ကိစ္စတွေပြပါကတင့်တော်တဲ့ချိန်မှာမင်္ဂလာပွဲကျင်းပပေးဖို့ပြောဆိုတိုင်ပြီးဥပရှင်နဲ့ဒေါ်တင်မီတို့ကရွှေလောင်းရွာကိုပြန်သွားကြလေရော၏ဒီမောင်တို့လည်းဥပဖြူတို့ကိုတိုးချောင်ပြောပြ၏နမီးအောင်တောင်မှဗရမားကြီးကိုယူဖို့ကိစ္စကိုပါပြောပြလေတယ်။ဒီတောင်ပေါ်မှာရှိတဲ့ပစ္စည်းကဘဝဟောင်းကညနေဖြူနဲ့တက်ဆိုင်တဲ့ပစ္စည်းဖြစ်နေရော
तू बाम सिंपी मा उठे ठीलो सोए तू बा खो बा बो एन पे जा नानी प्यू सही थे मा अचोले वन दादाए तब मेले तुम आठ हम लाइफे अफोनी आप सेठे ये मेने माला रोको बा खो के बो सीजने खेई थोड़ा निमा रुका लिया नानी प्यू रुका तौ आप से या खोने आप सेठे नानी प्यू ये मे माला रुका टोटा ने ट्रेन तो लापू तुरे फिर जाओ तुर लाई लाभ मेले नावने मूरम फे जा सौठी ने गमे आउनुगा सिमे ने मालारो ने लाई लारा जाओ अल्लो दबो जाने जाए निनो ने लाई लारा कौने भागव ना तछा मो बाओ हा सगा प्यो बो या रा लो प्योम लो बा मेकले ने आप या साउ जाए तबे मेले सही सो है नाम शिवे ऐ लो टोटो ने मा अटू टू तो लाया जाओ सिने मूले पो या ला जाए मन सो सो वही या मा थो ला जाया नीले भाई याद खी तो वो लाउ थी याखे भी फिरा जाओ तेने या मा ना भी असा था टेको सा था जाए ऐ लो सा मा ऊपर गाँव का यानी फ्यू गो ची का प्यो ऐ मिंगले अखो तो अरे कैसा अधिका मिंगले ने तसाई ने कैसा सुरो तसाई या पो गोरियम ये टापो वे बा चो ट्रेन खुद डाउन आ रे लो उठा पे बा का मा भी से आए बबा हाँ गा लू रे अकू नी पे नो पामा मखा पाओ असें पे मा बा ऊपर गाँव प्यो रो गाँव नहीं प्याए सा पियो खही सा जाए यानी फ्यू का खील दसा लो तसाई दूरे गो खुद डाउना ये टापो रा रे गो प्यो लो लाए तने लो लाखे चाया मा निविका नि छे याव देखा नमी याव टाउ छे गो याव दा जा कुबा तकु गो वेंगा सखन छा जाए ऐ छे थी यो थुरु छा छा मत्वे या दलो अनाव शेटे ने ले मत्वे या देबे दा जा तुलो सिया रे गो सोठी गमे आउ शिमे ने माला रो गा प्युलो पे जाए या बे याव दो तीये तबे दे याव लागा छाव लन जाए तुरो मा ते सोंग के या मचा दे या जा मुला यो गो म्ये या दे रे एला गा तछा रो मो चो फे रो ले याव फिते गारो सा सिया पे बा अन्या दन वे पे बा ऐ लो प्यो रा चाओ निमा गा कुबा वा गो त्वा गा मे रे बलो चाओ ते या रे चाओ मो टे ये बलो ने ट्वे भी ते या बा दी चाओ ने ओ श्वा गा मी बा रे प्यो प्या बे बा ऐ लो प्यो रा चाओ असा ताओ दे प्ये ज्वे ला भी मिटा पो रा अम्या दन पे वे रा गो प्यो लो पे या तो तो ली लो चा रो अमाउ ट्वे गो वें याओ त्वा ले रो ए न्याओ वान याओ दो लु तो तो म्या म्या सगा प्यो ला रे अतन ने गो चा चा या ए नाव दो कुबा वो याव लागा निमाउ नो शिया बागो टचे ले जीबी टाउं जी बागो सर शाव दा जाए लुने से कैं शिबे में तुरो रिया लठे माले पेयां लो लतमा लो लो या मा अतों प्यूरे करी यारे को काई ला जाए तुरो रे तो अभी अनेक ला जारो कुबा वो गो नाव चे लुटे याव याव लागा शेलाई ले उबन गाँव का अबा वो गो ठो दा गा मेरे बतू बाले कोश्वे दी बा पेयां सिया कोश्वे दी ला हाँ बाए बाडो ला जा राले सियाई रो टांग मोटा में सोये डिटाइन टेलो मिया बाओ ताजा लेगारी टस सेंबे बो लतमा फोरे खोला रबा अकुलो लाया कुनी बिया चेजु दे माए ऐरिका काउन्ये बिया बियो से शाओ तागे निन्दा बाय याव दो नमी याव टांग शिये निया बामा दिपेन ले दान लुआ प्या दान टू टू दान अचिन्ये सगा प्यो निरे दाने गो दाइना जाने जाया ऐ दाने मा तन्या लो जाने या जें प्यका आयों टचे याव दो मा ते से निये दा दाले रोए नाउ टेने मना बाय मना सा सा ताबे टांग जे बागो ला जाया ऐ न्या को याव दे खामारो अंओ पया म्यें क्वें को ट्वे म्यें जाया तछा रो मो होबे नमी याव टांग तने या मा टांग मो को टट नाय बो लेगा रे टट सेन थारा को ट्वे जाया ले रोए ते लों ते तारे ने प्यु लौ था जें फ्यबे रे दी लेगा रिया ण्य रों वा मौ श्वे ती रो फ्वे ला टट बे द्वारा बे दी ट्वे तुरो जेसु टेन या मे मो हो ये ण्य ने फ्यु रो फ्वे टट लो या मा मो होबो को श्वे ती या सो मे जी ने पत्तत दा रे ओ अखु ती ला या लौ बे नी रों मे नी मा प्यो ले रे हो बो मारे बे का बामले दी बो या डोले लौ बे नी या दिया मो हो ला अखु ण्य ने फ्यु ने पत्तत बे बवा हाउ का लौ सिया टान गे रे अलौ रे ओ मे ला लौ बे नी या रा ता मे अचांग शी ये लो ण्या थे नी लो ला उबन का प्यो लाई डो नी मा प्या मे प्यो रो बे नाउ डो तसान या असांग शा पोगो रे ओ ख्वें टाउ मी टाउ मो को सा दे जाए नी मा नो ले या का टाउ म्ये नी को टक खे पु रा जा मा चांग यो मे मे ऐ लो मैं सौ टाउ म्यो को मटक पु दे रे ण्या ने फ्यु रो तों या मा अटो ले चांग यो नी जा हन शी ये निमा का ज्ञाने फ्यू गो सोठी का ये मे गो नमे आउ गा माला गो अतिथि ट्वे का अपो गो टे जाए तसे मे तसे तनिया भी तनिया ना भी तया जाओ नीले भला मारो टाउठे पो गो याद आ जा ले रे टाउठे पो मा नी आउ जी रे शी निया निमा का ज्ञाने फ्यू गो ब्रह्म या शी या अने या अलेने ने फ्या ठ्वे ने निया भा गो खोलाए चाउ टाउ ये उगाउ ठे ने टू रे निया मा ब्रह्म या टलों शी ने रे अये सा का कोंदी लों ये खान शी भी अये दे काउ ला जाओ लियाओ ने ठी रे खा अने याउ ने का टाउ ये ब्यान तकु लों ब्यान ने ले रे ज्ञाने फ्यू दी ब्रह्म या ने ने तसाई ने ब्रह्म या बे तिसा दे ठान प्यो भी यू भी यो निमा प्यो लाई जे ज्ञाने फ्यू का ब्रह्म या जी तेन था रे चौकले अनी को टोका था का अटो चा आउ ची ने रे
Nhà vốn mà lên nhà gì thì cả chơi quen này đấy. Với quả là bị phết đấy, ở đây bỏ đấy mà bông gì thì cả, ai dùng đấy mà bây giờ lại thêm hàng này đấy. Anh ấy nghe lão già đó, đã ở chỉ cả tết xa đây thêm nhiều đấy. Ibrahim nhá thì, phía anh được biết rồi này, ta xài này Ibrahim nhá phía bà cả, anh luôn được cô gia dùng này mà chơi đấy. Ibrahim này, ta biết rồi mà ta đang biểu lộ ngay này biểu lộ phô trương này, ta xài nhà bố cô đấy cả, quên biểu rõ mu cha bà. Ai lỡ quên trao này? Bây giờ mà Ibrahim nhá chỉ có yêu lại nhà, anh luôn được cô bà lại. Bố vợ hàng ngã bánh sang cái Ibrahim nhá mà, à cứ bố vợ thì mà về, từ mà là thấy cô đã cho bạn lấy nhau là cái gì vậy mi? Nhà này chủ nhà nào bà mà, nhà gì để xây nhà này đấy? Ibrahim nhá mà phải thuê này, anh lấy ông này cả lấy, từ mà được cô lâu mà phải nhà này đấy. Nào đó, ta sang nhà bố cô đi nơi tuyệt bộ, đang thấy bà mà về sắc hàng nhà này trái. Nhà trên nhau đó, Ibrahim nhá thì vì sao mẹ chỉ yêu là vì nhà này chủ cô biểu đấy. Nên nhớ thằng lục khỏi đấy, nên mi ông đang thấy mà xây được số tiền bì bà. Xây đi ở bên đó cô, Ibrahim nhá xây cái lục anh đi bì bà. Tăng mà bi, bên nhà mà tê bi xây chân nào bà lê. Chắc nhớ nào thì vậy, u gang thấy tê để mà tê bì bà. Xây đi tê bi nhà lê, thì Ibrahim nhá ở tháp bên nào tê bì bà. Tăng mà bi, nào được số à, xuân đang thấy mà tê bì bà. Bên đó cô, cần chú ý xây đó lục, bên nhà mẹ bì bà. Ai lục biểu đi đấy, nào được số cả. Dream chỉ nhớ học chuyện nhà mà tao để bà, bây giờ cả với dream chỉ xây nhà luôn nhà mẹ bà, cảm mà bi, phi anh để cả tông nhà mẹ người đều bây giờ mà bà lên, xem mà buồn nè, mình đang lấy nhé, cháu cứ lấy bà mà ngã tiền bê tham ấy, nên tao yêu bà, ai lừa biểu cả biểu quay tao lấy rồi, nhà nên biểu cả, nhưng mà nên u bạn cao nó có biểu cho biểu nhà, u bạn cao cả, xây đi để nhà mẹ nhà này bây giờ để cô ở đây xây nhà thay lại đấy, xây đi để nào đó học bà bi. Lũ ở đây biết gì đều, đi làm như này đang thấy bầu, và lũ này nhà ở tây tiền trạm này. Sau thì à, sẽ bù giao quên mi lại đấy. Đi làm sẽ bù này trạm lũ bao sau thì ấy. Bị bán con đường cho như này đang ở đâu, đi gặp là đã bị mà rồi. Sẽ đi đây rồi này, ngã rồi lũ ở đây là phải lũ bị trạm mà. À lông, tụi rồi phải lũ trạm mà ba. Bất tử đi lấy ba. Bây giờ xem cô suy đi này phải bỏ qua. U bạn khảo biểu rồi, à lông anh ở đâu trả lời đấy. Nào tên mình lên này cả, cháu cứ lấy bò mà, ở bên này thâu thay yên áp giấy đồ của tôi ấy. Nào nhà đi mà rồi, trong thấy bò mà, cháu thu tiền về trả nhà đi. Nào tên mà, cháu bây giờ chạy về xăm nhiều chồng của tôi ấy. Nào nhà đi mà lên, cháu thu tiền về thu tiền, anh người đi phía sau để tiền về của cha cha ấy. Chuyện thì chắc có gì cho bị miếng nhà thế chứ, đã mà cha sẽ khai khai mày. Ai lừa trên trên phía tiền về của lấy cha ấy, giờ đó là cha rồi, cô suy đi vào là bị thằng nào thấy bố phía ra cha, bên nhà chỉ có thằng bên nào thấy bị lại đấy. Ấy khả mà, ở lâu lâu này đấy, bây giờ là tầm mà rì gô bà tùy ái. Ấy tạm mà xe y tế bí đó, xôn tạm ngô gô gà xe y tế cháy. Ở tuyến tiền nhỏ hàng ngô tòa gà xe y tế đó, gô xuyên tùy đồ mà bà này nô ra chá, để tạ gần bây giờ này là tầm mà rì khó gà tế cháy. Xe y tông xử tế bí, bí lô bè kết xa rì bí ạ khá, thì án nà ra, anh ấy cơ xa tên à, khi xa chá ám nhà vui nhà rì gô bí lô bê cháy. Nè mì ảnh tạm mà bí lô tế khá, tà rù khó tên này gô chá chá yái. Nhi màu nèm nhá nèm chú rô gà, bà hóa hào mà bà là rè, bí lô bí bó chân nè kê xà rè gò xàm yà bí khe chà bí phía bí. Ở đây yà tì mà, yà tòa chà, ở tù tù nì khe yà chà, sò tì nè yà mì ngà mì ảo nè mà là rô mà lè, ạ xem bí tên tà lạ, ạ xem bí khe chà bí. Kê xà rì ả lông bí yà gà, nì màu nèm nhá nèm chú rô gò lè thà bí bó kê xà tà chà nò rì. Cú rô, bà hóa ngà chít tù phía khe bí mà, mà bà hóa khe yà rè tù yên bố à, chấm áp cả tất cả bây giờ làm hậu bài về luyện khai ai. Nào tôi cua, chấm áp trong cổ bài tất khai ai đối với xem các phiên niệm gì à? Thì bố mà lên, ai luyện phiên số này này, thay cho mà số này niệm gì? Tại đây đối với niệm này rồi, chấm nhiều lần phiên sẽ chấm chỉ ở bài. À, cứ bố mà bị bài này đã bỏ đủ rồi, mà cha cái mà lát thay bây giờ mà số rồi, sẽ bù giảm chỉ ở bài miếng này. Ai luyện bây giờ niệm mà cả, nhà niệm chủ yếu có lấy cái thuê phải trả lại nhà niệm chủ cái này tiền phải trả lại đấy. Từ rồi nhiều chuyện, à cứ bố mà phụ sa cái mà công lộ biến sang khai trái à, xuất khí mà rồi bây giờ chuyển ra công này bố khí lang của ta phải tan nhà rồi mà phải bể đấy. Nào bây mà, nếu mấy ông đang thấy mà, nếu ông chỉ thuê là ba cái, nếu ông này phải thuê là ra chơi mới xíu bể, là bị là quê nhà nhà mà ta, xí cho mà ông chỉ để phải thuê này bị, à lý ông đang là để bên nhà chỉ để làm biến quê nhà cô, thay đồ để chuyển nhà trái nhà bể rồi. Chú bảy tên nhà chứ. A cú nắng nghe là sân lan lê gỗ bred them yang alo lê chân nít tale mail lu chung chimi bay. Naya de male blum yo sèmuin sao bay gong nè chong yali đi. Sân lan lê gỗ tin sape yong lê sura sam yon nasin bay tà bao no. A story entertainment chân nè gắn nít tin sape yên ari gỗ mía nasin chân nè suy no. Chân nè lê gỗ like em subscribe lê lô tà bibule mami tà bay nè no.